အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ KGK2 channel ကနေပြန်လည်ပြီးကြိုဆိုလိုက်ပါတယ်ခင်ဗျာဒီကနေ့တင်ဆက်ပေးမယ့်ဝိတုဇ္ဇလန်ကလေးကတော့စာရေးဆရာမောင်ပေါထွန်းဘာသာပြန်ရေးသားထားတဲ့သံကောင်းရလွတ်လပ်ရေးဆိုတဲ့ဝိတုဇ္ဇအုပ်လေးကိုအပိုင်းနှစ်အနေနဲ့တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဒီကနေ့ဝိတုဇ္ဇလန်အပိုင်းနှစ်ကလေးကိုနားမစင်ခင်ကျွန်တော်တို့ရဲ့ channel လေးကိုအရင်ဦးဆုံး like and subscribe လုပ်ပေးထားပါအောင်ခင်ဗျာဘေးနားမှာရှိတဲ့ notification bell လေးကိုလည်းနှိပ်ပေးထားပါဦးအိန္ဒိယပြည်နိုအာခါလီခိုင်အာယန္ဒာခီတဲ့ခီးစဉ်တက်မဟာတမဂန္ဒီကတရားဝင်တရားထွက်ခီးဆက်နေပါတယ်သူရဲ့ခီးစဉ်ကဘယ်တော့မှမပြောင်းအတူတူပါပဲရွာတရာရောက်ရင်ရှွန်တဲအင်္ဂလိပ်ရှိကိုဝင်ရက်တယ်အဲ့ဒီအင်ကမွတ်စလင်အင်ဖြစ်ခြင်းဖြစ်မယ်ဟိန္ဒူအင်လည်းဖြစ်ခြင်းဖြစ်မှာပေါ့ဒါမဲ့သူ့ဘုကတော့မထူးခြားဘူးအားလုံးကလူသားကြီးပါသူကအင်ရှင်စီမှာတဲကိုဝင်တောင်းတယ်လူလက်ကူရတဲ့အခါလည်းရှိတယ်ရရန်ဆန်ဆန်နေထုတ်ခံရတဲ့အခါလည်းရှိတယ်မကြာခဏလည်းနေထုတ်ခံခဲ့ရတယ်ဒါမဲ့သူကစိတ်မဆိုးစိတ်မပြတ်ဘူးနောက်တဲကိုခီးဆက်တယ်ငါ့ကိုဘယ်သူမှလက်မခံလဲကိစ္စမရှိဘူးအခြေကောင်းတဲ့တပင်အောင်သွားပြီးတဲကိုဝင်ရရင်ဝမ်းသာလာပြီအဲ့ဒါလို့သူကပြောလို့ရှိတယ်အင်းဒီမှာတဲကိုခွင့်ရရင်သူကအင်ရှင်စီကတဲခင်ကျွေးမွေးတဲ့အစားအစာတိုင်းကိုသူမစားဘူး။တဲ့ရတိနဲ့ကြာဟင်းဒီဟင်းရွက်ဒီစိတ်နှိုးခြင်းနဲ့အုံနှုတ်တွေကသာစားသုံးတယ်။သူကရောက်လေရာမှာအချိန်ကိုအတိအကျသုံးချတယ်။သူ့ဘုအချိန်ကတန်ဖိုးရှိလာတယ်။မိနစ်တိုင်းမိနစ်တိုင်းကသူ့ဘုဖျားပေးတဲ့လက်ဆောင်ဖြစ်တယ်။လူသားတို့ကျိုးဆောင်ရရာမှာအချိန်ကတန်ဖိုးမဖြတ်နိုင်တဲ့အရာဖြစ်တယ်။သူကမှရှစ်ရှီလင်တန်နဲ့ကပိုက်ဆောင်တိုင်းတလုံးကိုအမြဲတမ်းချိတ်ထားပါတယ်။အဲ့ဒီနိုင်ကဆက်ချောင်းနဲ့တန်တန်သူ့စီမှာအမှုတော်ထမ်းခဲ့ပြီးဖြစ်ပါတယ်။အဘိုးတလာတဲ့သူ့အချိန်တွေကိုအဲ့ဒီနိုင်ကပဲစီမံခန့်ခွဲညွှန်ကြားပေးနေပါတယ်။ဂန္ဒီကနေ့စဉ်မနက်နာရီမှာအိယာကထလို့သူ့ရဲ့လက်ဆွဲတော်ဘဂဝဂီတာကိုရွတ်တယ်၊ဆုတောင်းမြတ်တာပို့တယ်။ပြီးတော့တဲထဲမှာထိုင်လို့အယုံတက်တဲ့အထိပြန်ချစာတွေရေးတယ်။အဲ့ဒီစာတွေကနိုင်ငံတော်ကသူ့စီကိုပေးပို့ချတဲ့စာတွေဖြစ်ပါတယ်။အဲ့ဒီစာတွေကိုသူအမြဲဆောင်လေးရှိတဲ့ခဲရန်တို့ကလေးနဲ့စိတ်ရှိလက်ရှိတစောင်းချင်းပြန်ချတယ်။သူကခဲရန်တစ်ချောင်းကိုလက်နဲ့ကန်ရေးပြီးရနေတဲ့မြတ်အသုံးပြုတယ်။ခဲရန်ကလူသားတို့ရဲ့လှုပ်အားနဲ့ထုတ်လုပ်လိုက်တဲ့လှုပ်အားရဲ့အသီးအပွင့်ပေါ့။ဒါကြောင့်အသုံးပြုလို့ရနိုင်သေးတဲ့ခဲတံတို့တပိုင်းတစကိုပဲအချင်းကြီးဖြုံးပြီးပြတာကလူသားတွေရဲ့လောအတံမို့ကိုမတိရရောက်တယ်အလုတ်ကုံကိုစော်ကရောက်တယ်လို့သူကလက်ခံထားပါတယ်သူကမနေ့ပိုင်းမှာတတ်မှတ်ထားတဲ့အချင်းရောက်တိုင်းစားရည်ကြီးကိုတောက်လိရှိတယ်တဘာဝအရာဆေးဝါးကုသတာကိုစွမျက်လက်ခံထားသူဖြစ်ပြီးတော့မှစားရည်ကြီးကဝန်တက်ကိုစင်ကြယ်စေတယ်လို့ယုံကြည်တယ်ဒါကြောင့်လွန်ခဲ့တဲ့နှစ်ပေါင်းအတော်ကြာကလေးကစားရည်ကြီးကိုသူအမြဲတမ်းတောက်သုံးခဲ့ပါတယ်နေထွက်တဲ့ကဂန္ဒီကရာရွေးလျှောက်လို့တိန်တဲ့တိန်စင်းစုတောင်းမြတ်တာပို့တယ်အိမ်သားတွေနဲ့ရင်းနှီးတွေးဆုံလို့အလာဘတ်တလာဘဆွေးနွေးတယ်သူရဲ့အဟိန္ဒတရားတွေကိုလည်းဆွေးနွေးဟောပြောတယ်ဟိန္ဒူနဲ့မွတ်စလင်ခေါင်းဆောင်တွေကိုတွေ့ဆုံဆွေးနွေးပြီးတော့မှအချင်းချင်းချစ်ခင်စွာနဲ့အဟိန္ဒတရားကိုရှင်းသုံးကြဖို့တိုက်တွန်းတယ်မွတ်စလင်တွေကဟိန္ဒူရွာတွေကိုဖျက်ဆီးနှိပ်စက်ရင်ဟိန္ဒူတွေကတည်တဲ့အထိအစာငတ်ခံကြဖို့ဟိန္ဒူတွေကနှိပ်စက်ရင်လည်းမွတ်စလင်တွေကအဲ့ဒီအတိုင်းရှင်းသုံးကြဖို့လှုံ့ဆော်စည်းရုံးပါတယ်ဒီလိုနဲ့နိုအာခါလီခရိုင်မှာတော့အထူးကယုံနဲ့အေးချမ်းမှုရရှိလာခဲ့ပါတယ်ကျေးရွာတွေကနိုင်ငံတကာနိုင်ငံရဲ့အခြေခံအုံမြစ်တွေဖြစ်ပြီးတော့မှကျေးရွာစီပင်တာယာမနိုင်ငံထိုးတက်မယ်လို့သူကယုံကြည်တယ်။ဒါကြောင့်ကျေးရွာတန်ရှင်းမှုအထွတ်အစွမ်းကိုဆောင်ရွက်ကြဖို့လေရွာသားတွေကိုစည်းရုံးတယ်။ရေရင်းရေကန်းနဲ့အိမ်သားတွေတန်ရှင်းရေးအထွတ်သူကိုယ်တိုင်ဦးဆောင်ပြီးစူပေါင်းလုပ်ကင်ကြတယ်။စီမံကမ်းမဲ့နှံ့ညစ်တာဒရွေးထွေးတာတွေရဲ့ဆိုးကျုပ်ကိုရွာသူရွာသားတွေသဘောပေါက်အောင်ပြောပြတယ်။ကျမ်းမာရေးကအသက်ပြည့်ပြီးကျမ်းမာရေးနဲ့ပြည့်စုံတဲ့လူမျိုးတွေသာလင်နိုင်ငံကြီးပေါင်းအောင်ဆောင်ရွက်နိုင်မယ်။ဒါကြောင့်စီနေကမ်းနဲ့ဇရွေးထွေးကြဖို့သူကတိုက်တွန်းပါတယ်။တို့အိန္ဒိယအမျိုးသားအားလုံးသာစီကံတကြနဲ့ညီညီညွညွတနေရာထဲမှာဇရွေးထွေးကြမယ်ဆိုရင်အိန္ဒိယလူမျိုး3သိန်းလောက်တခါတည်းနှစ်သိန်းနဲ့တွင်းညီတွင်ရနိုင်လိမ့်မယ်လို့ခန္ဒီကပြောပါတယ်။အဲလိုကြီးရကအခြေခံပြီးတော့မှလုံနိုင်တာတွေကိုစီစီလုံးလုံးလုံနိုင်သွားရင်နိုင်ငံတစ်နိုင်ငံပြဿနာကိုသာမကဘူး။တစ်ကမ္ဘာလုံးရဲ့ပြဿနာတွေကိုလည်းဖြေရှင်းလို့ရနိုင်တယ်လို့သူကပြောပြပါတယ်။ညနေပိုင်းရောက်တော့လာဟာပြန်ဆူတောင်းပွဲတွေပြုလုပ်တယ်။အဲဒီပွဲတွေကိုဟိန္ဒူမွတ်စလင်မွေလူတိုင်းကိုဖိတ်ကြတယ်။ဟိန္ဒူဓမ္မဂီတတွေကိုစူပေါင်းရွတ်ဆိုကြတယ်လို့မွတ်စလင်တို့ရဲ့ကုရန်ကျမ်းမြတ်ကဓမ္မလင်္ကာတွေကိုလည်းစူပေါင်းရွတ်ဆိုကြတယ်။စူပေါင်းရွတ်ဆိုကြပြီးတဲ့အခါဘယ်သူမှမဆိုသူ့ကိုမေးခွန်းနဲ့မေးမြန်းခွင့်ပြုတ်တယ်။တက္ကမရွာသားတို့ကသူ့ကိုဆရာကြီးကဒီမှာလာပြီးတော့မှအလကားအချိန်ဖြုံးနေတာပဲ။ဒီမှာလာပြီးအချိန်ဖြုံးနေမဲ့အစားနယူးဒေလီကိုသွားပြီးတော့မှဂျင်းသားနဲ့မွတ်စလင်အဖွဲ့ချုပ်ခေါင်းဆောင်တွေကိုစီယုံဆွေးနွေးရင်ပို့ပြီးအကျိုးရှိလိမ့်မယ်။အဲ့ဒီအဆိုတရက်ကိုတင်လိုက်တယ်။ဒီတော့ဂန္ဒီကခေါင်းဆောင်ဆိုတာကသူ့နောက်မှာရှိနေတဲ့ပြည်သူတွေရဲ့ရောင်းပြန်ဟတ်ခြင်းပဲ။ပြည်သူတွေစီစီလုံးလုံးနဲ့ချစ်ချစ်ခင်ခင်ရှိဖို့အတွက်ခေါင်းဆောင်တွေမှာတာဝန်ရှိပါတယ်အဲ့ဒါလိုပြန်ပြေးလိုက်ပါတယ်ရွာတရာမှာဟိန္ဒူမွတ်စလင်ချစ်ကြည်ညီညွတ်ရပြီလို့သူယူဆရင်နောက်တရာကိုခီးဆက်တယ်အဲ့ဒီရွာက9မိုင်10မိုင်15မိုင်လဲဝေးချင်ဝေးမယ်သူကအဲ့ဒီရွာကိုချင်းချင်းရှောက်သွားတယ်တတ်မှတ်ထားတဲ့အစီအစဉ်အတိုင်းမနက်9နာရီခွဲမှာသူ့အဖွဲ့ဝင်တွေကိုဦးဆောင်လို့သူ့ရဲ့အဟိန္ဒခီးကိုဆက်ပြီးခြိတက်တယ်သူတို့ကရှွန်းဖွက်တွေကိုဖြတ်တန်းရတယ်အင်းအိုင်ချောင်းမြောင်းတွေကိုလည်းကျော်ဖြတ်ရတယ်ကြောက်တော့ကြောက်ထူထက်တဲ့ခီးလန်းတွေကိုလည်းရှောက်သွားရတယ်နောက်တရာကိုရောက်တဲ့အခါအသက်89နှစ်အရွယ်အဖိုးရဲ့ခြေထောက်တွေကရောင်ခိုင်းနေကြပြီ။သူ့ရဲ့လာရေးခီးစဉ်ကိုမဆတမီတော့ဂန္ဒီကသူ့ရဲ့ခြေထောက်တွေကိုရှည်နှင်းနဲ့ဆေးကြောတန့်စင်ပါလေ။
အဲဒီနောက်မှာစကုန်းရဲ့အရွယ်သူ့ရဲ့ဒူမငယ်မာနုကသူ့ခြေထောက်တွေကိုကြောက်တုံးနဲ့အသာအရာနှိမ့်နေပြီးပါတယ်။အိုကြီးအိုမဇေယဒုပလအရှင်မှာကျန်းနေတဲ့ဘဝတာကိုအေးလူလူနေထိုင်ရင်းကကွန်လွန်ဇင်နိုင်တဲ့အခြေအနေတွေတပုံတပင်ရှိပေမဲ့ကန်ဒီကတော့အစိမ်းနဲ့မနေချင်ဘူး။သူ့ဤမန်းနဲ့ပန်းတိုင်ကိုမရောက်မချင်းသူ့အခြေအနေကိုသူ့အခြေအနေမှာမဟုတ်ပါဘူး။သူ့ရဲ့ဤမန်းဆက်ကအိန္ဒိယပြည်သူအားလုံးကိုလိုနီကျွန်းသောဘဘဝကလွတ်မြောက်ရေးပဲဖြစ်ပါတယ်။အိန္ဒိယနိုင်ငံကြီးလွတ်မြောက်ရေးအတွက်သူကနှစ်ပေါင်း30လုံးလုံးမယက်မနာခီးသွားခဲ့တဲ့တရားဟောခဲ့တယ်။တကယ်တော့သူ့ဘဝသူ့အသက်ကသူ့အတွက်မဟုတ်ဘူး။အိန္ဒိယနိုင်ငံအတွက်ဟိန္ဒူမွတ်စလင်အမျိုးသားတွေဖြစ်ကြတဲ့အိန္ဒိယပြည်သူတွေအတွက်ပဲဖြစ်ပါတယ်။ဗကင်နန်းတော်ဧကမ်းမဆောင်မှာလက်ဖိတ်သုံးဆောင်ရင်းနဲ့စကားပြောနေကြတဲ့ညီနောင်နှစ်ဦးရဲ့ဘွားတော်ဝီတိုရီယာဘုရင်မကြီးကအိန္ဒိယနိုင်ငံရဲ့အေဂရီဘုရင်မကြီးဖြစ်တယ်လို့ကြေညာချက်ထုတ်ပြန်တဲ့အချိန်မှာမိုဟန်ဒတ်စ်ဂန်ဒီကတော့ရှစ်နှစ်သားအရွယ်ကျောင်းသားကလေးသာရှိပါသေးတယ်။အဲဒီနေ့ကညူဒေလီမြို့တော်ကမိုင်ပေါင်း900လောက်ဝေးကွာတဲ့သူ့ရဲ့ဇာတိဌာနီပေါ်ပန်တာမြို့မှာကျောင်းသားဖော်ရီနဲ့တီဆူမြူတူပြီးတော့မှအေဂရီဘုရင်မကြီးကိုဂုဏ်ပြုပွဲကျင်းပခဲ့ကြတာကိုသူ့အဖို့တသက်တာမှမေ့နိုင်စရာမရှိပါဘူး။အင်္ဂလိပ်ကြီးတို့မြင်ရလား။ကလားလေးတွေကိုအုပ်ချုပ်တာ။သူတို့ကအမဲသားကအလွန်စားသားကြောင့်လဲ9,000လောက်ရှိသည်ဗျာအဲ့ဒီအချိန်ကဒီကဗျာကဂန်ဒီတို့ကျောင်းသားကလေးတွေပါဇက်ဖျားထဲမှာဆွဲနေတယ်အဲ့ဒီကဗျာကိုဂန်ဒီတို့တို့တံပြန်ရွှင်ရင်ကဝီတိုရီယာဘုရင်မကြီးရဲ့နန်းတပ်ဖွဲ့ကိုခုံပြခဲ့ကြတယ်အရက်9,000လောက်ရှိတဲ့အင်္ဂလိပ်တို့ကိုသူ့ရဲ့စိတ်ဓာတ်ကြီးလက်နက်နဲ့တိုက်ပွဲဝင်ပြီးတော့မှကဘာပေါ်မှာအကြီးကျယ်ဆုံးအင်ပါယာကြီးကိုတနေ့တော့ကပြုတ်ခွဲပြစ်မဲ့ဂန်ဒီကလေးကအဲ့ဒီနေ့ကအဲ့ဒီကဗျာကိုအချောင်းပြုတ်လို့တသက်မမေ့နိုင်တဲ့အတွေ့အကြုံတစ်ခုကိုရရှိခဲ့တယ်အဲ့ဒီနေ့ကဂန်ဒီနဲ့အဖော်ကျောင်းသားကလေးတယောက်ကအင်္ဂလိပ်တို့လိုအရက်9,000လောက်ရှိလို့စိတ်ပြင်းပြလာတာကြောင့်ဘာသာရေးရတားမြစ်ထားတဲ့စိတ်သားကိုချက်ဆားခဲ့ကြတယ်။အင်္ဂလိပ်တို့လိုထွားချိုင်းတမာလိုစိတ်ပြင်းပြလာလို့ဒါစားရပေမဲ့ဂန်ဒီလေးကစိတ်သားကိုလုံးဝမတည်ဘူး။ဒါကြောင့်လဲစားပြီးရင်စားပြီးချင်းစိတ်သားတွေအားလုံးပြုတ်အံထွက်ကုန်တယ်။အဲဒီညမှာတော့သူကအိမ်မက်ဆန်းတစ်ခုကိုမှတ်တယ်။အိမ်မက်ထဲမှာစိတ်ကောင်ရောက်လာပြီးတော့မှသူ့ပိုက်ထဲဝင်လို့ရှောက်ပြေးနေတော့အခမ်းရခက်လို့အိယာကကြောင်အားလန့်အားနဲ့နိုးလာခဲ့ပူပါတယ်။ဂန်ဒီရဲ့ဖခင်ကဘုံပေမျိုးအနီးကတိယဝါကျောင်းဆင်မှာရှိတဲ့ပြည်နယ်လေးတစ်ခုကဒေဝွန်လို့ခေါ်တဲ့အမတ်ချုပ်မျိုးရိုးဝင်သူဖြစ်ပါတယ်။မိခင်ပြည်သူကဘာသာရေးကိုလွန်ကမ်းရှိုင်းသူဖြစ်တယ်လို့ရပ်ပေါင်းမြောက်စွာထမင်းမစားဘဲနဲ့ဥပုပ်ဆောက်တည်လေးရှိတယ်။ဒူးဆန်နာကခေတ်သစ်တမိုင်းမှာအကြီးကျယ်ဆုံးနိုင်ငံခေါင်းဆောင်သူဖြစ်လာမဲ့ခန်ဒီကဟိန္ဒူဇက်စနစ်အရအမြင့်မြတ်ဆုံးလူထမ်းစားဖြစ်တဲ့ပြမနာလူထမ်းစားကပေါက်ဖွားလာသူတူမဟုတ်တာပါ။သူ့ရဲ့ဖခင်ကဈေးတဲ့ကုံတဲ့လူထမ်းစားဖြစ်တဲ့ဝိသလူထမ်းစားကပေါက်ဖွားလာသူဖြစ်တယ်။ဝိသလူထမ်းစားကလက်မှုပညာတဲ့လူထမ်းစားဖြစ်တဲ့တုတ်တာလူထမ်းစားနဲ့ဇန်းနေလူထမ်းစားတို့ထက်အမျိုးမြတ်ပေမဲ့ပြမနာနဲ့ခတ္တိယလူတန်းစားမျိုးထက်နှိမ့်ကြပါလေ။ဒါကြောင့်ဂန်ဒီကလူမှုရေးအရာအလဲလက်တန်းစားမျိုးကဆင်းသက်လာသူဖြစ်ပါလေ။ဂန်ဒီ73နှစ်ပြည့်မှာမတိုင်မီလွတ်လပ်တဲ့ဟိန္ဒူထုံးစံအရာကက်စတာဘိုင်မီရှိတဲ့မင်းကလေးတူနဲ့အိမ်အောင်ပြုပါလေ။နောက်ပိုင်းမှာတော့ကာမဂုဏ်ခံစားမှုကိုဆွန့်ပယ်ပြီးသူတော်စင်ကျင့်စဉ်တဲ့တရားဟောချားလို့ကဘာကျော်ခေါင်းဆောင်ကြီးတူဦးဖြစ်လာမဲ့ဂန်ဒီရဲ့ဘဝတက္ကနာကအိမ်အောင်ကာလမှာစတင်ခဲ့လို့ဆိုနိုင်စရာရှိပါလေ။အိမ်အောင်ပြုပြီးလို့၄နှစ်ကြာကာလတနည်းမှာတော့ဂန်ဒီကသူဇနီးနဲ့အချစ်ဘလူးနေတော့အင်တော်စီကခန္ဓာကကိုလာခောက်တယ်။ကမန်းကလေးတကားဖွင့်လို့အချိုးချောင်းပြီးတော့သူ့ဘာခင်ကွဲလွန်သွားတယ်ဆိုပြီးအင်တော်စီကသတင်းပေးပါတယ်။အဲဒီခါမှာခန္ဓာရဲ့တကူလုံးကတိမ့်တိမ့်တုံသွားတယ်လို့ခံစားလိုက်ရတယ်။အားငယ်ခြင်းဝမ်းနေခြင်းပူဆွေးခြင်းဝေဒနာတွေကသူ့ရဲ့တကူလုံးကိုလက်စစ်ထပ်လိုက်တယ်လို့တုံအောင်ချုပ်ခိုင်းလိုက်တယ်။ပြင်းပြတဲ့ကာမဆန္ဒနဲ့ဘာခင်ကြီးအတွက်ပူဆွေးသောကကိုတပြိုင်တည်းခံစားလိုက်ရတော့ခန္ဓာရဲ့စိတ်အစဉ်မှာတသက်တာမပြောင်းပြင်းနေတဲ့ခံစားမှုတရက်ကအမတ်တနေဆွဲချန်နေရခဲ့တယ်။ဒီဆွဲလန်းကြောင်မဲ့နောင်ကာမခန္ဓာကလေမှုကိစ္စကိုလုံးဝပြစ်ပယ်ပြီးသူတော်စင်ဘွားနဲ့သာတတ်တလုံးနေထိုင်သွားခဲ့တာဖြစ်တယ်ဆိုပြီးစိတ်ပညာရှုထောင့်ကကောက်ချက်ချနိုင်စရာရှိနေပါတယ်။ဖခင်ကြီးကွယ်လွန်သွားပြီးတဲ့နောက်ဂန်ဒီကဥပဒေပညာကိုလေ့လာဖို့အင်္ဂလန်နိုင်ငံကိုထွက်လာခဲ့ပါတယ်။ဒီနေ့မှသူကလည်းသူ့ဖခင်လိုပဲမဟာရာဇာဆော့ဘားတူဦးရဲ့နိုင်ငံမှာအမတ်ချုပ်ကြီးဖြစ်လာနေတာကြောင့်ပညာဆောင်ရည်ရချက်နဲ့ထွက်လာခဲ့တာဖြစ်ပါတယ်။အင်္ဂလန်ကိုထွက်လာခဲ့တာကဂန်ဒီတို့ဟိန္ဒူမိသားစုအတွက်အစဉ်လာကိုချိုးဖောက်တဲ့စွန့်စားမှုကြီးတစ်ရဖြစ်ပါတယ်။သူတို့မိသားစုမှာအရင်ကဘယ်သူမှနိုင်ငံခြားကိုမသွားခဲ့စဘူး။ပင်လယ်ပြင်ကိုကျော်ဖြတ်ပြီးနိုင်ငံရဲ့ခြားကိုခီးထွက်တာကမျိုးရိုးဇာတိကိုမတန်အောင်လုပ်ခြင်းဖြစ်တယ်ဆိုပြီးဟိန္ဒူလူကြီးသူမတွေကယုံကြည်တာကြောင့်ဂန်ဒီကသူ့ရဲ့မျိုးရိုးဖြစ်တဲ့ဈေးတဲ့ကုန်တဲ့လူထမ်းစားတွေရဲ့ဝိုင်းပေတာကိုခံရပါတယ်။လန်ဒန်မြို့ကိုရောက်လာတဲ့အခါစိတ်မချမ်းသာမှုနဲ့ရင်ဆိုင်ရတယ်။သူကအသားမဲ့ကလားလူမျိုးပြီးတော့အရှောက်ရှောက်ကြီးတဲ့ဟိန္ဒူဘာသာဝင်လူငယ်တူအဆအဆရရဘာမှမဆိုအားနဲ့မနဲ့လောက်ကင်နေတဲ့19နှစ်သားအရွယ်ဖြစ်ပြီးမယ်လေ။လူပြိုတွေရဲ့ကြားမှာလူရမွေမဲနဲ့ကုတ်နေရရှားတယ်။လန်ဒန်ဆိုတာကကမ္ဘာမြို့တော်ကြီးဖြစ်လို့အဆအဆရရသူများတဲ့ကြော်တိုင်မှတော့ကကြမှာပဲအခုတော့သူ့မှာကြွားစရာဆိုလို့ရုပ်ရည်ကလည်းမရှိပူပူညံ့ညံ့တည်တည်ကွီကွီအတမဲကလားကလေးတာပါအဘွယ်စားဆိုပြန်တော့လေဘုံမီမျိုးကကမန်းကနန်းချုပ်လာတဲ့ပုံပြက်ပန်းပြက်အပေါ်စားဝတ်စုံနေတာရှိတယ်ဒါကြောင့်ကျောင်းနေပဲလူပြူတွေကသူ့ကိုစီးပေါ်ချုပ်ပဲမလုပ်ကြဘူးကျောင်းသားအများစုကသူ့ပုံမှန်ကိုကြည့်လို့ကျောင်းသားဆိုပြီးတော့မှမထင်ကြဘူးအခိုင်းစေလူငယ်ကလေးတူဦးလို့သာထင်မှတ်တတ်ကြတယ်ဒါကြောင့်အကန်ဒီခင်ဗျာမှာ
ဟင်းသာငါတည်းရဲ့လေရောက်နေတဲ့ကြီးကန်းလိုမျက်နှာငယ်နေရရှာတယ်။ဒီအတွက်သူကအဆက်ကြီးစွာရခဲ့ရတယ်။အကြီးကျယ်စိတ်ပြက်ခဲ့ရတယ်။ဒီအခက်ခဲကိုကြိုလာဖို့သူနေ့စဉ်စိတ်ကူးတယ်အကြံထုတ်တယ်။တနည်းသာရှိတော့တယ်တခြားမဟုတ်ဘူး။သူ့ကိုယ်သူကလားလို့ဝတ်စားနေတာချင်းမပြုတ်ဘဲနဲ့အင်္ဂလိပ်လိုဝတ်စားနေတယ်မို့နီလံပဲဖြစ်ပါလေ။ဒီလိုနဲ့သူကပုံမေးကချုပ်လာတဲ့ဝတ်စားတွေကိုအားလုံးချုပ်ပလိုက်တယ်။အဝတ်ဖီရိုကြီးတစ်လုံးဝယ်ပြီးတော့အင်္ဂလိပ်ဝတ်စုံတွေကိုတထည်ပြီးတထည်ဝယ်ထည့်တယ်။ပို့တော်မြင့်ရှုပ်နယ်ကောင်းစားလက်ရည်ပြူစသဖြင့်မွေစိုးလက်ကင်ပါတဲ့လမ်းလျှောက်ထိုးထချောင်းမှာဝဲလိုက်သေးတယ်။ခေါင်းလင်းစီမွေခေါင်းစားနဲ့ပေါင်တာရင်မွေအစုံဝဲတယ်။မှန်ရှိမှကြာကြီးထိုင်လို့နောက်တိုင်းလဲစည်းစီးနီးကိုလေ့ကျင့်တယ်။လန်ဒန်မြို့လူမွေးလောကမှာအစင်နှမ်းမိမိနဲ့ဝင်ဆက်နိုင်မှုအထွတ်တရော်တလက်ဝဲလိုက်သေးတယ်။အဆိုးကသင်တန်းလဲတက်တယ်။ပြင်းထန်ဘာသာစကားသင်တဲ့ဆရာတဦးသာမကအင်္ဂလိပ်စကားကိုပြီးပြီးသက်သက်ပြောတတ်အောင်သင်ပြဖို့နှားလိုက်ပါသေးတယ်။လန်ဒန်မြို့ကိုရောက်တဲ့အခါမှာတော့စိတ်မချမ်းသာမှုနဲ့သာရင်ဆိုင်ရတယ်။သူ့ရဲ့တရော်လက်သံကနဝင်ပြန်ထွက်မလာဘူး။သူရဲ့ခြေထောက်တွေကကောက်ကွက်ကိုမလိုက်နိုင်ရှာဘူး။သူ့ရှာကပြင်းပြစကားနဲ့တားဆာတာမဖြစ်။အဆက်ကြီးလို့စကားနဲ့တဲ့သူ့အဖို့အင်္ဂလိပ်စကားတန်းကလည်းထူးထူးခြားခြားတိုးတက်မှုမရှိဘူး။အဆက်ကြီးလို့တဲ့နေရာမှာသူ့အပြင်နှစ်ယောက်မရှိဘူးလို့စိုးနေတယ်။ဘလောက်ဒီအဆက်ယောက်ကြီးတယ်လဲဆိုရင်ပြည်စာအင်ရှိဦးတော်မှဖြတ်သွားဖို့တော့မဟုတ်ပါဘူး။ဒါကြောင့်ခန်ဒီကအင်္ဂလန်မှာအင်္ဂလိပ်လိုနေထိုင်ဖို့သူ့ရဲ့ချိုးပန်းမှုဟူသည်မဟုတ်ဘူး။လုံးဝဆုံးလွတ်လိုက်တယ်။အဲဒီနောက်ရိုးချင်းမြင့်မြင့်ကြံပြီးစားကူတာပြီးကျူးစားတယ်။ဥပဒေတန်းပြီးဆုံးတော့သူကအမိနိုင်ငံကိုမထင်မရှားပြန်လာခဲ့ပါတယ်။အမိနိုင်ငံကိုရောက်တဲ့အခါဘုံမင်းမျိုးတရားရုံးနေမှာတရားဝင်တရုံးထွက်နဲ့ရှင်းနေလိုက်ပြီးအမှုတွေတွေကိုလာပေါင်းအတော်ကြာကြာရှာခဲ့ရတယ်။ဒါပေမဲ့တဏီတော့အခါအိန္ဒိယတပီလုံးကလေးလေးဆဆနားဆွင့်ကြမဲ့သူ့အထံကအခုတော့တရားသူကြီးတွေလေးစားလောက်တဲ့ဥပဒေစကားတွေကိုမပေါ်ထုတ်နိုင်ရှာခဲ့ဘူး။ဒီအချက်ကြောင့်အင်္ဂလန်ပြန်ရှင်းနေပေါက်စားခံနေဖို့အလွန်မင်းအဆက်ရခဲ့တယ်။အဲ့ဒီဆုံးရှုံးမှုကပဲဂန္ဒီကိုဘဝတည်းပြောင်းလဲဆိုတော့ပြောင်းလဲမှုကိုဖန်တီးပေးနိုင်လိုက်တာဖြစ်ပါတယ်။သူကဘုံမင်းမျိုးရှင်းနေလောကမှာမအောင်မြင်တော့စိတ်အပြက်ကြီးပြက်ပြီးတော့မှတောင်အာဖရိကနိုင်ငံကိုထွက်ခွာလာခဲ့တယ်။တောင်အာဖရိကမှာရှိတဲ့ဘဝသူလူမဲသားချင်းတွေအကျိုးကိုဆောင်ရွက်ရင်းနဲ့သူ့ဘဝကိုတပီတူရာမှာဇက်မြုပ်ဖို့ထွက်လာခဲ့တာပါ။တကယ်တော့တောင်အာဖရိကနိုင်ငံကိုလာခဲ့တာကဂန္ဒီအဖို့လူမဲနေရာမှာကိုရောက်လာခဲ့တာပါ။အဲဒီနိုင်ငံကိုရောက်လာတဲ့အခါမှာသူကသူ့ဘဝနဲ့အိန္ဒိယသမိုင်းတစ်ခုလုံးကိုပြောင်းလဲပြင်မဲ့အတွေ့အကြုံသဘောတရားတွေကိုဖော်ထုတ်နိုင်ခဲ့တယ်။1893ခုနှစ်မေလထဲမှာရှေ့နေကလေးဂန္ဒီကဒါဗန်စိတ်ကန်းကတက်ပြီးတောင်အာဖရိကနိုင်ငံကိုရောက်ရှိလာခဲ့ပါတယ်။ရောက်ပြီးတော့တပတ်လောက်အကြာမှာပဲတောင်အာဖရိကနိုင်ငံတကယ်ရုပ်ပုံလွှာကိုဂန္ဒီမြင်တွေ့ရတယ်။တနေ့မှသူကဒါဗန်မြို့ကပရီတိုရီယာမြို့ကိုညာယထာစီးလာခဲ့ပါတယ်။အဲဒီညာကကြုံတွေ့ခဲ့တဲ့ဖြစ်ရပ်ကသူ့ဘဝတစ်ခုလုံးကိုပြောင်းလဲစေတဲ့အခြေခံဖြစ်ရပ်တစ်ခုပါ။ခရီးတစ်ဝက်လောက်ရောက်တဲ့အခါလူမျိုးတစ်ဦးကဂန္ဒီစီးလာတဲ့အထက်တန်းတွဲကိုဝင်လာပါတယ်။အဲဒီလူကအသမဲလူမျိုးဂန္ဒီကိုမြင်တော့အထက်တန်းတွဲကချက်ချင်းထွက်သွားပြီးတော့ဂုံတွဲမှာပြောင်းစီဖို့မောင်းထုတ်တယ်။ဂန္ဒီကအထက်တန်းလက်မှတ်ကိုထုတ်ပြလိုက်တယ်။သဘောကတော့အလကားတက်တာမဟုတ်ဘူး။ပတ်စံပေးစီးလာတာချင်းအတူတူဘာကြောင့်ထွက်သွားရမလို့ဆိုပြီးတော့မှညှင်းဆန်လိုက်တာပါ။နောက်မှာတော့ဘူရာတခုကိုရောက်တဲ့အခါအဲ့ဒီလူပြူကပလိတ်ကိုခေါ်ပြီးတော့ဂန္ဒီနဲ့အတူသူ့ရဲ့အထုပ်အပိုးတွေကိုပါယထာဘော်ကဆွဲချခိုင်းတော့တယ်။အချင်းကသကောင်းချင်းဖြစ်နေပြီ။ဘူရာရုံမှာမီးမရှိတော့မောင်းတဲ့မဲမဲကြီးတွေမှာတယောက်တည်းခက်ခက်တုံပြီးအေးတံကိုအလူးလေးခန်းစားနေရတယ်။ရုံပိုင်သိမ့်ထားတဲ့သူ့တိတာတွေကကိုအင်းကြီးကိုရှက်ပြီးမတောင်းဝန်ဘူး။သူ့အဖိုးကအေးတံထက်လူပြူလူမဲခွဲခြားရေးတံကိုပို့ပြီးခန်းစားနေရတယ်။သူကမောင်းထဲမှာသကောဂီတာကဓမ္မလင်္ကာတွေကိုရွတ်ဖက်ရင်ကဘုရားသခင်စီမာကွန်ကြီးဆောင်မမှုနဲ့တတ္တိကိုတောင်းခံနေမိတယ်။အယုံရောင်နေလာတော့ဂန္ဒီရဲ့ဘဝကလုံးဝပြောင်းလဲသွားခဲ့ပြီ။သူကရှက်တတ်တဲ့ကြောက်တတ်တဲ့လူစားမျိုးမဟုတ်တော့ဘူး။တတ်သိရှိတယ်။ဘာကုမဆိုရင်ဆိုင်ရတဲ့လူတယောက်ဖြစ်နေခဲ့ပါပြီ။နောက်ရသဘက်ကြားတဲ့ကဂန္ဒီကပရီတိုရီယာမြို့ကအိန္ဒိယမြို့သားတွေကိုမိန့်ခွန်းပြောကြပါတယ်။သူ့အမှုရာကရှက်ကြောက်နေတဲ့အမှုရာတွေလုံးဝမဟုတ်တော့ဘူး။သူ့အတန်ကမပွင့်ပွင့်အတန်မျိုးမဟုတ်တော့ဘူး။ဂျာဟင်းတန်လိုတခဲနဲ့အတန်မျိုးဖြစ်လာခဲ့ပါပြီ။အိန္ဒိယမြို့သားချင်းချင်းသွေးစည်းညီညွတ်ချင်းမြင့်လူသားတို့ရာပိုင်ခွင့်ရှိတဲ့အခွင့်အရေးတွေအတွက်တိုက်ပွဲဝင်ကြဖို့ဂန္ဒီကတက်လက်နှိုးဆော်တယ်။ပထမဆုံးအနေနဲ့လူတိုင်းအင်္ဂလိပ်ဘာသာစကားကိုသင်ကြားပြီးတော့အင်္ဂလိပ်လက်အောက်ကရုံထွက်ကြဖို့တိုက်တွန်းတယ်။မကြာမီအတွင်းမှာတောင်အာဖရိကမှာဂန္ဒီရဲ့နာမည်ကထင်ရှားလာပါတော့တယ်။သူကစင်းစားလူမဲတွေဘက်ကမမမမရက်တီးပြီးတော့လူမွေးရေးမှာပဲဖြစ်ဖြစ်တရားဥပဒေရေးမှာပဲဖြစ်ဖြစ်တိုက်ပွဲဝင်ခဲ့တယ်။လူစင်းမိမိဝတ်စားလာတဲ့အိန္ဒိယလူမျိုးတွေကိုအထက်တန်းတွဲနဲ့ဒုတိယတန်းတွဲတွေမှာစီးနှင်လိုက်ပါခွင့်ပြုဖို့မြေထအာနာပိုင်နေစီကိုဂန္ဒီကတောင်းဆိုပေးခဲ့တယ်။ဒီလိုနဲ့သူကလူမဲတွေရဲ့ခေါင်းဆောင်ဖြစ်လကောင်းအောင်မြင်တဲ့ရှင်နေတူဖြစ်လကောင်းချော်ချလာခဲ့ပါတယ်။သူကလူမျိုးခွဲခြားရေးဝါဒကြောင့်လူပြည်တွေကိုမုန်းတီးပေမဲ့ဘဝဆက်အတွင်းမှာတော့အင်္ဂလိပ်တို့အထွတ်သူနာပြတပ်ဖွဲ့တွေကိုဦးဆောင်စီယုံပေးခဲ့တယ်။နောက်ဆနေကြတဲ့ကဂန္ဒီရဲ့ဘဝမှာအကြီးကျယ်ဆုံးသောအပြောင်းလဲကြီးတစ်ခုကိုဒုတိယချင်းဂျွန်ဝါပြန်တယ်။အဲ့ဒီနေ့ညနေကသူကဂျွန်နက်စဘတ်မြို့ကဒါဗတ်မြို့ကိုမြေထားစီးလာခဲ့ပါတယ်။ခရီးရှိဖြစ်တော့လမ်းမှာစာအုပ်ကိုအပြင်းပြင်းဖတ်လာခဲ့ပါတယ်။အဲ့ဒီစာအုပ်ကလူမှုရေးတွေးခေါ်ရှင်အင်္ဂလိပ်စာရေးဆရာကြီးဂျော်ရပ်စကင်းရေးသားတဲ့စုံကန်တိုင်အောင်လို့အမည်ရတဲ့စာအုပ်အဲ့ဒီစာအုပ်ကိုသူ့ကိုအင်္ဂလိပ်မိတ်ဆွေတို့ကလက်ဆောင်ပေးခဲ့တယ်။သူကအဲ့ဒီနေ့တနေ့လုံးလုံးဝမအိပ်ဘဲနဲ့စာအုပ်ကိုသာတဲတဲမဲမဲဖတ်လာခဲ့တယ်။
နောက်တနေ့မနေ့ဓာပါမျိုးကိုရထားဆိုင်ချိန်မှာစာအုပ်ကိုလည်းဖတ်ပြီးသွားတယ်။တချိန်ထဲမှာသူ့ရဲ့တမမွေဆုံးမဲချက်တစ်ခုကိုလည်းချမှတ်လိုက်တယ်။အဲ့ဒီဆုံးမဲချက်ကတခြားမဟုတ်ဘူး။သူကဒီကနေ့ကစာပြီးတော့မှ logi ဥစားဟုသမ ्या ကိုအပြီးပိုင်ဆွတ်လုပ်ပြီးတဲ့နောက် Rapskin ရဲ့သဘောတရားအတိုင်းမိမိကိုယ်ကိုချိုးချံစွာနဲ့ကျင့်ကြံနေထိုင်သွားတော့မယ်ဆိုတဲ့ဆုံးမဲချက်ဖြစ်ပါတယ်။ Rapskin ကစီစဉ်ဥစားဆိုတာကလူကိုလူချင်းအာဏာပြဖို့ဖိနှိပ်ချုပ်ချယ်ဖို့အတွက်တသက်ဖြစ်တဲ့ကရိယာတွေသာဖြစ်ပါတယ်။ပေါ်ပြခံတဲ့လူသမားတွေကလည်းသေအကြီးကိုင်းတဲ့ရှင်နေတယောက်လူပဲလောကကောင်းချီးကိုထမ်းရနိုင်တယ်။ဒါကြောင့်မြေကြီးကိုတူးဆွားတဲ့လူသမားရဲ့ဘဝကမြင့်မြတ်တဲ့ဘဝဖြစ်တယ်ဆိုပြီးရေးသားထားပါတယ်။အဲဒီအချိန်ကဂန္ဒီချမှတ်လိုက်တဲ့ဆုံးမချက်ကအမှတ်တမ်းဝင်ဆုံးမချက်ဖြစ်ပါတယ်။ဒါကြောင့်လဲဆိုတော့သူကအဲဒီအချိန်မှာသတိရှိတဲ့သူဖြစ်နေပြီ။သူ့ရဲ့တနစ်တာဝင်ငွေကစတာလင်ပေါင်း 9,000 တိဖြစ်နေပြီ။အဲဒီဝင်ငွေကအဲဒီအချိန်ကတောင်အာဖရိကမှာအမြင့်ဆုံးဝင်ငွေပဲဖြစ်ပါတယ်။သူကလွန်ခဲ့တဲ့နှစ်နှစ်လောက်ကစပြီးတော့မှဘဂဝဂီတာအတွေ့ခေါ်တွေကိုအလေးနဲ့စဉ်းစားနေခဲ့တယ်။ဘဂဝဂီတာကျမ်းမှာလူဆန္ဒကိုချိုးနှိမ်ခြင်းနဲ့လောကီဥစ္စာယရနာအရာဒီကိုဆုံးပယ်ခြင်းတွေကစိတ်တည်းရမြန်မာကြီးအထွတ်အဓိကအခြေခံစစ်နေဖြစ်တယ်ဆိုတာကိုအထူးတလည်ရေးသားထားပါတယ်။ဒါကြောင့်လည်းဂန္ဒီကသူ့စပင်သူ့ညက်ပြီးသူ့ဝတ်သူ့လျှော်လို့ချိုးချန်တဲ့ဘဝကိုလက်တွေ့ကျင့်သုံးခဲ့တာပါ။သူတစ်ပါးကိုခိုင်းခြင်းကလူလူချင်းကောင်းမှုဖြစ်ခြင်းဖိနှိပ်ခြင်းမဖြစ်တယ်လို့သူကခံယူတယ်။ဒီခံယူချက်ကြောင့်ပဲသူ့ရဲ့နောက်ဆုံးရင်သေးကလေးကိုတောင်သူကိုယ်နဲ့လက်သက်လုပ်ပြီးမိဖွားပေးခဲ့တယ်။ဘဂဝဂီတာသဘောတရားတွေခင်းအောင်နေတဲ့ဂန္ဒီရဲ့အုံနောက်က Rapskin ရဲ့ထောက်ခံမှုကိုရတော့သူ့ဘဝတစ်ခုလုံးအထွတ်မောင်းနေအားကြီးတရဖြစ်လာခဲ့ရတယ်။Rapskin ကိုဖတ်ပြီးတဲ့နောက်တစ်ပတ်လောက်အကြာမှာဂန္ဒီကဒါဘမျိုးကဆလိမ်မဲလောက်ဝေးတဲ့ Phoenix မြို့ပြင်မှာရှိတဲ့အေကတရားလောက်ကျဲဝဲနဲ့ဥယျာဉ်ချမ်းမြေမှာမိသားစုနဲ့မိတ်ဆွေတွေစုယုံလို့သူ့ရဲ့ဆုံးမဲချက်ကိုလူသိရှင်ကြားကြီးညာပါတော့တယ်။သူကလော်ဂီဥစ္စာကိုသူများကိုဆွန့်လွတ်လို့တာမန်လူစင်းရဲ့တူအသွင်နဲ့ပဲဒေတာဘတ်တရဆုံးဝတ်စားနေထိုင်သွားတော့မှဖြစ်တယ်ဆိုပြီးဂန္ဒီကပရိသတ်ရှိမှာထုတ်ပေါ်ကြီးညာလိုက်တယ်။သူ့ရဲ့ပစ္စည်းဥစ္စာဥယျာဉ်ချမ်းမြေတွေကိုလည်းပဲသူတို့ဦးထဲမပိုင်ဆိုင်တော့ပဲနဲ့အများပိုင်လုပ်ပြီးတော့မှအားလုံးကစုပေါင်းနေတိုင်းစုပေါင်းပြီးအလုပ်လုပ်ကြဖို့ဆုံးဖြတ်ခဲ့ပါတယ်။နောက်နှစ်နှစ်အကြာ1906ခုနှစ်မှာတော့ဗိမာစရိယအကျင့်ကိုတစ်သလုံးကျင့်သုံးဖို့ဆုံးဖြတ်လိုက်ပါတယ်။အဲဒီအချိန်မှာသူ့အသက်က38နှစ်သာရှိပါသေးတယ်။ဂန္ဒီအဖို့ကဗိမာစရိယအကျင့်ကမေတ္တာတန်ဝါသပြုခြင်းကိုရှောင်ကျဉ်သက်သက်မဟုတ်ဘူး။အားလုံးသောအာယုံခံစားမှုတွေကိုဆုံးပယ်ခြင်းမှာအကြံပတ်ခြင်းဒေါသထွက်ခြင်းမုန်းတီးခြင်းစတဲ့စိတ်ဆိုးစိတ်ရောက်ဟူသမျှကိုဖြတ်တောက်ခြင်းပဲဖြစ်ပါတယ်။တောင်အာဖရိကမှာလူမျိုးခွဲခြားရေးစနစ်ကိုတိုက်ခိုက်ရမှာဂန္ဒီကအဲ့ဒီသဘောတရားကိုအခြေခံပြီးတော့သူ့ကိုကဘာကျော်စီမဲ့သဘောတရားကြီးနှစ်ရပ်ကိုဖော်ထုတ်ခဲ့တယ်။အဲ့ဒါတွေကအကြမ်းမဖက်ကြီးအဟိန္ဒတရားနဲ့ပြည်သူအာဏာပိဆိုင်သဘောတရားတို့ဖြစ်ပါတယ်။ဂန္ဒီကအကြမ်းမဖက်ကြီးတရားကိုခရီးယန်သမားကျန်းစာကရရှိခဲ့တယ်။သူ့ကိုနှိပ်စက်လာသူတွေကပါရဘတ်ကိုရိုက်နိုင်ရင်အခြားပါရဘတ်ကိုထိုးပေးခြင်းနဲ့ပြန်ပြီးခုခံပါဆိုပြီးတော့မှခရစ်တော်ကသူ့ရဲ့တပည့်သားတာဝကတွေကိုဆုံးမခဲ့ပါတယ်။ခရစ်တော်ရဲ့သဘောတရားကိုဂန္ဒီကအထူးနှစ်ချိုက်မိခဲ့တယ်။ဒါကြောင့်လေသူကတောင်အာဖရိကမှာလူပြိုတွေရဲ့ဖိနှိပ်ညှဉ်းဆဲမှုတွေကိုဒီခံခြင်းဖြင့်ပြန်လည်ခုခံခဲ့တာဖြစ်ပါတယ်။ကိုယ်မျက်စိတစ်လုံးဖောက်ရင်ကိုကလည်းသူ့မျက်စိတစ်လုံးပြန်ဖောက်မယ်ဆိုတဲ့သဘောတရားတွေကတကဘာလုံးကိုမျက်မမြင်ရိပ်သာအဖြစ်သာဖန်တီးနိုင်မယ်လို့ဂန္ဒီကခံယူတယ်။လူတယောက်ရဲ့ဥကောင်းကိုဖျက်ပြစ်ခြင်းဖြင့်အဲ့ဒီလူရဲ့ခံယူချက်ကိုမချေဖျက်နိုင်။သူ့ရင်ဘက်ကိုကြည်စံနေပြစ်သွင်းခြင်းဖြင့်သူ့နှလုံးသားယုံကြည်ချက်ကိုမပြောင်းလဲနိုင်။အကြမ်းဖက်ခြင်းသည်အကြမ်းဖက်ခြင်းကိုသာတိုးပွားစေနိုင်သည်။ခံရသူတွေဒေါသစိတ်ကိုသာတိုးပွားစေနိုင်သည်လို့သူကယုံကြည်ပါတယ်။ကန်ဒီယာအဲ့ဒီယုံကြည်ချက်အဲ့ဒီသဘောတရားတွေကို1906ခုနှစ်မှာလက်တွေ့အသုံးချခွင့်ရခဲ့ပါတယ်။အသက်ရှင်နေပြည်တဲ့အိန္ဒိယအမျိုးသားတိုင်းအစိုးရစီမှာမှတ်ပုံတင်ကြရမယ်ဆိုပြီးတောင်အာဖရိကအစိုးရကဥပဒေတည်းရဲ့ထုတ်ပြန်လိုက်ပါတယ်။အဲ့ဒီခါမှာဒီဥပဒေကိုမချေနှက်တဲ့အိန္ဒိယအမျိုးသားတွေကိုဦးဆောင်လို့1906ခုနှစ်စက်တင်ဘာလ17ရက်နေ့မှာဂျိုဟန်နက်စဘတ်မြို့မှာရှိတဲ့အင်ပါယာဇိုင်းဝန်ထဲမှာစုယုံပြီးငြင်းငြင်းစွာဆန္ဒပြကြတယ်။ဒီဥပဒေကလူမဲအိန္ဒိယအမျိုးသားတွေကိုဖိနှိပ်လိုလို့ပြဋ္ဌာန်းတဲ့ဥပဒေသားဖြစ်ပြီးတော့အိန္ဒိယအမျိုးသားတိုင်းအကြမ်းမဖက်ပဲနဲ့စန့်ကျင်တိုက်ခိုက်ချဖို့ဂန္ဒီကအလုံးစုံတိုက်တွန်းတယ်။တရားမျှတမှုမရှိတဲ့ဒီဥပဒေကိုစန့်ကျင်တာကြောင့်တပ်ချင်းကတတ်နိုင်တယ်။အဲ့ဒီတော့သူ့ရဲ့အသက်ကိုဘုရားသခင်စီကိုလူထားပြီးဖြစ်တယ်လို့သူကပြောတယ်။ဒါမှသူကသူ့လူတွေကိုဘယ်ပုံပန်ကြီးစန့်ကျင်ကြပါလို့အသေးစိတ်မညွန်ကြဘူး။အကြမ်းမဖက်ပဲနဲ့စန့်ကျင်ကြဖို့သာတိုက်တွန်းတယ်။ဒီလိုနဲ့အင်ပါယာဇိုင်းဝန်ကပေါက်ဖွားတဲ့ဒီနိုင်ငံကြီးနဲ့လူမျိုးရေးတပ်ခွဲသဘောတရားတွေကသစ္စာဂရဟသစ္စာတရားအင်အားစုဆိုတဲ့နာမည်နဲ့တမိုင်းဝင်ဘာသာတရားတွေဖြစ်လာခဲ့ပါတယ်။ဒီသဘောတရားတိုက်ပွဲကြောင့်ဂန္ဒီကသူ့ဘဝမှာပထမဆုံးအချိန်ထောင်နှံဆံခဲ့ရတယ်။ထောင်ကျခံရတဲ့ဂန္ဒီကစာအုပ်တအုပ်ကိုဖတ်ရှုရပြန်တယ်။အဲဒီစာအုပ်ကြောင့်သူ့အတွေ့အခေါ်တွေတစ်မျိုးတစ်မီပြောင်းလဲခဲ့ရပြန်တယ်။အဲဒီစာအုပ်ကအခြားမဟုတ်ဘူး။ American စာရေးဆရာကြီး Henry Thoreau ရဲ့ပြည်သူအာဏာဖိစိုင်ရေးစာအုပ်။ American ဆိုးရရဲ့ငွေဝေကျွန်းစနစ်ကိုအတိအမှန်ပြုထားခြင်းနဲ့ Mexico နိုင်ငံမှာမတရားသောစစ်ပွဲကိုတိုက်ခိုက်နေခြင်းတို့နဲ့ပတ်သက်တဲ့ Thoreau ကတော့အဲဒီစာအုပ်မှာတိုက်ခိုက်ဝေဖန်ထားတယ်။မတရားသောဥပဒေတွေကိုမလိုက်နာဘူးဖိနေသောအစိုးရကအာဏာပိဆိုင်မှုကလူသားတွေရဲ့အခွင့်အရေးတွေဖြစ်တယ်ဒါကြောင့်အမှန်တရားကိုကျင့်သုံးခြင်းက
ဥပဒေကိုလိုက်နာခြင်းနဲ့ပို့ပြီးမြင့်မြတ်တယ်ဆိုပြီးသူကရေးသားထားတယ်။ကန်ရီယာထောင်းကလွတ်တဲ့အခါအဲ့ဒီသဘောတရားကိုအသုံးချပြီးအကွက်ဆိုင်လာပါတယ်။ Transverse ဆိုရာကအိန္ဒိယမြို့သားတွေကိုဝင်ခွင့်မပြုဆိုတဲ့ဥပဒေပြဋ္ဌာန်းလိုက်တာကြောင့်အဲ့ဒီဥပဒေကိုတိုက်ဖို့ခန္ဒီကဆုံးဖြတ်လိုက်တယ်။ဒါကြောင့်2013ခုနှစ်နိုဝင်ဘာ6ရက်နေ့မှာခန္ဒီခေါင်းဆောင်တဲ့အိန္ဒိယအမျိုးသား2019ခုနှစ်ဦးအမျိုးသမီးက129ဦးနဲ့ခလေး59ဦးကအကြမ်းမဖက်ရေးလမ်းစဉ်အတိုင်း Transverse နယ်စပ်ကိုချီတက်ဆန္ဒပြကြတယ်။သူတို့ရဲ့ထင်ရှားတဲ့ဆုလက်ကတော့ထောင်ချခံရခြင်း၊ရိုင်းနှက်ခံရခြင်းနဲ့စီးပွားရေးပြင်ခံရခြင်းတို့ပဲဖြစ်ပါတယ်။ဒါမှမဟုတ်သူတို့ကလက်မလျှော့ဘူး။ ဆက်လက်တိုက်ပွဲဝင်ကြတယ်။ဒီလိုနဲ့ဂန်ဒီရဲ့တောင်အာဖရိကတိုက်ပွဲကထောင်ကတဆက်၄ခုနှစ်မှာအောင်ပွဲခံနိုင်ခဲ့တယ်။ဒါကြောင့်လည်းဂန်ဒီအခုအိမ်ပြန်လှခဲ့တာဖြစ်ပါတယ်။ထောင်ကတဆက်၄ခုနှစ်ဆိုလည်းလာမှာဂန်ဒီကမွေးရထားနေအိန္ဒိယပြည်ကိုပြန်လာခဲ့ပါတယ်။အဲဒီအချိန်မှာဘုံဘီမြို့ကိုဆုံးခွာပြီးတောင်အာဖရိကနိုင်ငံဒါဘယ်စစ်ကမ်းကိုရောက်ခါလာစဂန်ဒီလိုလူအလူ
တောင်အာဖရိကနေပြည်မှာသူ့ဘွားနဲ့သူ့အတွေ့အကြုံကိုပြောင်းလဲစေတဲ့ဆရာသုံးဦးနဲ့အမှတ်မတင်ကြုံဆုံခဲ့ရတာကသူ့အဖို့တန်ဖိုးမဖြတ်နိုင်တဲ့အဆုလက်ပါအဲဒီဆရာသုံးဦးကတဦးကအင်္ဂလိပ်ဆရာရက်စကင်သူကရုရှားဆရာဒေါစထိုင်းနဲ့ကျန်တို့ကအမေရိကန်ဆရာတော်ရိုးတို့ဖြစ်ကြတယ်အဲဒီဆရာတွေကချောင်းပြုတ်လို့အချမ်းမဖိုင်ရင်လည်းပြည်သူအနာဖီဆန်ရေးသဘောတရားနှစ်ယောက်ကိုသူကချက်ထွင်ဖော်ထုတ်ခဲ့တယ်ဒီသဘောတရားလက်နက်နှစ်မျိုးနဲ့ပဲသူကကမ္ဘာမှာအကြီးအကျယ်ဆုံးအင်ပါနိုင်ငံကြီးကိုအန်တုဖက်ပြန်အနိုင်ယူခဲ့တယ်1925ခုနှစ်ဇန်နဝါရီ6ရက်နေ့မှာတော့ဂန္ဒီကဗိုလ်မှူးကိုဆက်ရောက်လာခဲ့ပါတယ်သူကဗြိတိရှ်နေဂျေရာဇာတို့ရဲ့အောင်ပွဲခံအထိမ်းအမှတ်ဖြစ်တဲ့ဗိုလ်မှူးခေတ္တကားကြီးအောက်ကရှောက်ဝင်လာတဲ့အခါထောင်ပေါင်းများစွာသောအိန္ဒိယပြည်သူတွေကသူ့ကိုတိုက်ပွဲပြန်သူရဲကောင်းကြီးလိုပဲတခဲနဲ့ကြိုးဆူခဲ့ကြတယ်ဒါပေမဲ့နေဂျေမုတ်တကားကြီးအောက်ကဖျက်လျှောက်လာတော့သူ့ရဲ့လက်စွဲအိတ်ထဲမှာဗြိတိရှ်တို့ရဲ့နေဂျေမုတ်တကားကိုရိုက်ချိုးမဲ့ထူးခြားတဲ့ပြည်စည်းတခုပါလာတာကိုတော့ဘသူမှသိကြနိုင်မှာမဟုတ်ပါဘူးအဲ့ဒီပြည်စည်းကသူ့လက်ရေးနဲ့ရေးသားထားတဲ့စာရွက်ထက်ကြီးပဲဖြစ်ပါတယ်အဲ့ဒီစာရွက်ထက်ကြီးအပေါ်စာရွက်မှာအိန္ဒိယနိုင်ငံကို Home Rule ပေးဆိုပြီးတော့မှရေးသားထားပါတယ်တကယ်တော့ဂန္ဒီကအမီနိုင်ငံရဲ့အကြီးကျယ်တဲ့အနာဂတ်တိုက်ပွဲအတွက်တောင်အာဖရိကဆင့်မြေပြင်မှာလေ့ကျင့်ခန်းယူခဲ့တာဖြစ်ပါတယ်ဂန္ဒီကစပါမတိမြေကမ်းမှာရှိတဲ့ဆမ်မူလမ်မှုမြို့ဖြစ်တဲ့အမရဘတ်မြို့အနီးမှာစတဲချပြီးတော့မှတောင်အာဖရိကမှာသူတည်ထောင်ခဲ့တဲ့စူပေါင်းဥယျာဉ်ချမ်းမြေလိုမျိုးအများပိုင်းစူပေါင်းရေးသားတခုကိုတည်ထောင်လိုက်တယ်သူ့ဘဝတစ်လျှောက်လုံးရည်မှန်းခဲ့တဲ့အတိုင်းသူ့ရဲ့အဓိကရည်မှန်းချက်ကစင်ရသားတွေရဲ့အကျိုးကိုဆောင်ရွက်ရေးဖြစ်ပါတယ်ထားချောင်းသူကဘီယာနေကစင်ရသားမင်းနေဆက်လုပ်သားတွေကိုဖိလိရှမြေပိုင်ရှင်တို့ရဲ့ခေါင်းပုံဖြတ်မှုကိုစန့်ကျင်တိုက်ခိုက်ဖို့စီးအောင်ပါတယ်။မိုးကောင်ပြီးဒုက္ခရောက်နေကြတဲ့ဘုံပင်မျိုးကလယ်သမားတွေကိုအခွန်မပေးကြဖို့လှုံ့ဆော်တယ်။အမရဘတ်မျိုးကအထက်ဆက်ရုံလုပ်သားတွေကိုသူ့ရဲ့စူပေါင်းရေးသားအတွက်ငွေကြေးထောက်ပံ့နေတဲ့အလုပ်ရုံပိုင်ရှင်တွေကိုစန့်ကျင်တိုက်ခိုက်ကြဖို့မြှောက်ပေးတယ်။သူဟာအိန္ဒိယရင်းရှင်လူနည်းစုအဖို့ရွှေငွေယတနာတွေတောင်းလို့ပုံနေချိန်မှာလူများစုကြီးဖြစ်တဲ့စင်သားလုပ်သားပြည်သူတွေကအငန့်ငန့်အပြည့်ပြည့်နဲ့ဖုတ်ဖိုးဘဝဆက်ရောက်နေတာကိုမြင်ရတော့အကြီးကျယ်ရင်ထုမနာခံစားရတယ်။သူကစင်ရသားလှူသားပြည်သူတွေအကျိုးအတွက်ကိုကျိုးကိုရရရရဆွန့်လို့ဆောင်ရတယ်။ဒါကြောင့်လည်းကမ္ဘာစာပေ Novel ဆုရဘင်္ဂလီစာဆိုတော်ကြီး Ravindra Nath Tagore ကဂန္ဓီကိုရာစကအသွင်နဲ့ကြီးမားသောစိတ်ဆွမ်းအားရှင်မဟာလူသားမဟာဓမ္မဆိုပြီးတော့မှဂုဏ်ပြုမဲ့ခေါ်လိုက်ပါတယ်။အဲဒီချိန်ကစပြီးသူ့နာမည်ကမဟာဓမ္မဂန္ဓီဆိုပြီးထင်ရှားလာခဲ့ပါတယ်။ပထမကမ္ဘာစစ်ကြီးဖြစ်ပေါ်တော့ဂန္ဓီကတခြားအိန္ဒိယအမျိုးသားအများစုလိုပဲဗြိတိရှ်အစိုးရကိုတက်ဆာဆောင်တည်ခဲ့တယ်။ဒါကြောင့်ဗြိတိရှ်တို့အိန္ဒိယတိုင်းရင်းသားတို့ရဲ့အမျိုးသားရေးလှုပ်ရှားမှုကိုစာနာထောက်ထားလာလိမ့်မယ်လို့ယူဆတာကြောင့်ဖြစ်ပါတယ်။ဒါပေမဲ့ဂန္ဓီရဲ့ယူဆချက်ကလွဲမှားခဲ့တယ်။စစ်ကြီးပြီးတော့ဗြိတိရှ်တို့ကအိန္ဒိယမျိုးသားရေးလှုပ်ရှားမှုကိုလုံးဝထောက်ထားဆန္ဒခြင်းမရှိုံသာမကလွတ်လပ်ရေးလှုပ်ရှားမှုကိုထပ်မံပြေးနေဖို့အတွက်1919ခုနှစ်မှာရိုးလက်ဥပဒေကိုထပ်မံပြဋ္ဌာန်းလိုက်ပါသေးတယ်။ကိုယ်ပိုင်လွတ်လပ်ရေးအတွက်အာယူဆပြုနေတဲ့အိန္ဒိယလူမျိုးတွေရဲ့မျှော်လင့်ချက်ကဒီဥပဒေကြောင့်အနောက်တွန်သွားခဲ့ရတယ်။ဒါကြောင့်ဂန္ဒီကဗြိတိရှ်တို့ရဲ့အဲ့ဒီဖိနှိပ်မှုကိုတုံ့ပြန်မှုတင်းလျော်တဲ့နိပရိယတရားကိုအချင်းချင်းချန်ဆခဲ့ပါတယ်။အဲ့ဒီနီလန်းကိုသူကအိမ်မက်ထဲမှာရရှိခဲ့တယ်။အဲ့ဒီနီလန်းကတော့အခြားမဟုတ်ပါဘူး။အင်္ဂလိပ်တို့ကိုလက်နက်ဆွဲကမ်းပြီးထွန်းလန်းခြင်းမပြုဘဲနဲ့လုံးဝငြိမ်းသက်နေခြင်းဖြင့်သာတုံ့ပြန်တိုက်ခိုက်မှုဖြစ်ပါတယ်။သူကဒီကမ္ဘာမှာဘယ်သူမှအသုံးမပြုတဲ့လက်နက်နဲ့သာအိန္ဒိယလွတ်လပ်ရေးကိုအရယူမယ်လို့တန်တဲ့တန်ချလိုက်တယ်။အိန္ဒိယတပြည်လုံးဓာတ်တက်လက်မကိုင်းတနက်တက်လက်မဆွဲဘဲနဲ့ဝမ်းနဲ့ချေခွဲတဲ့အသွင်နဲ့ပြပသားငြိမ်းသက်တိတ်ဆိတ်နေခြင်းဖြင့်သာတိုက်ပွဲဝင်စေဖို့အဆုံးဖြတ်လိုက်တယ်။သူနီးကိုလိုက်နာကျင့်သုံးမှုကဘာမှမခက်ခဲ့ဘူးအလွယ်လေးပါဒီနီးကိုကျင့်သုံးရင်ဘယ်သူမှအစိုးရဥပဒေကိုဖောက်ပြဖို့မလိုပလေးတွေကိုရိုက်နှက်ဖို့မလိုလိုအပ်တာကဘာမှမလုပ်ဘဲနေဖို့ပါအလုံးမလုပ်ဘဲနေဖို့ပဲဖြစ်ပါတယ်ကျောင်းသားတွေကကျောင်းမတက်ဘဲနေဖို့သာလိုတယ်ဈေးတဲ့ကုန်တွေကဈေးဆိုင်ကနာတွေပိတ်ထားဖို့လိုတယ်အလုံသမားတွေကအလုံးမသွားဘဲနေဖို့သာလိုတယ်လူတိုင်းကိုယ်လုံးကိုရန်နာပြီးဖျားကြောင်းနေဗလီဘွတ်ကျောင်းတွေကိုသွားပြီးဆူတောင်းခြင်းကဆူတောင်းနိုင်တယ်အိမ်မှာပဲနေလို့ကလည်းနေနိုင်တယ်
Tilona Gandiga Tangwan the Sakugune, Abila Konyanigu. India the Nangalo Chigwe one and DP Uichelide. Tilo Yagaro India Asuyabu, Singo Lide, to Yabrama Uzon Lo Shamuba. India Bidurigas Gama Biobe, Pama Maluben and Yin Nibiruma, Tonkan Jabazi. India Bidurigo, Pine Duriga, Piduri at the Matra Tonsujabu, Nasin Jabazi, Subi, Tuga Taito Mane. Tabi may Biduriga do Taitondo, Ninimini Jabu, Nia Anam Yama, Sugumuri, Adigioni, Popo Lagibare. Adutami Panjabine, Amarestra Muroma, Subumu Abientanzoma. Ebila Satoyanima, Muro Taniama, Tom Bom Yazo da Biduri, Siunyare, Taime Ledruga. Suzubu Mashijabu, Yenyans on a Sui Jaraba. A Siwe Sign Sajin, Amresta Muro, Siburi Uzimu, Pumujo, R.E. Taya Council and Setari Yala Bidina. Akawe made India Bidurigu, Liba Lida Pinyabi, Tanadin at Rezep Jacabarore. Abime Biduriga, Muyo Tama Nida Jaga, Setariga Mayamana Picajari. Semenela, Chizamuja Bideka, they sold to Netan Yaduba, Tonga and the Sacha Ushibare. Arinama Pumujo Tayaga, Lotin at Lotugu. Kamuzaru like Bide Lutiapoma, Sedarigo Usami Eriniaga, Coinsuan Pietrawari. Pomujo Taya Loyajao, India the Maima, Ajija Kia Yakatwari. Longere Charles at Doni Loga Bobokere, India that way a Jirobon created Homa, Bobby Bimintin and Yakakere. Tipiago a Jambulu Ganiga, Pirisha Asuyaboma, Loma Saint Nabi, Loma Yonji Melare. Tipiago Meduga, India the Mutan Lay Lo Shamu Asheongu, Pomo Bientalao, Adon Samaka Pibari. Tuga India Muda Congra Badigu, Chigo Ubidena, Pirisha Sanji, Loyadigu, Abienta, Logan Gibari. Diloa Jam, Bumujo Taya, Yaruga, Notuari, Tabime, Sharu Ale, Yarede, Benzin Lazanguine, Tacha, a Queen Yigu, Abiwa Yashidi. Tu Loya Dua, India Mashida, Pirisha, Tempurima, Taya Tama Yamuni Cocano, Pound Starling Webong, Nadon Taranti, Shashi Gibari. Congra Badigu, Tonshia, Shisang Agunima, Pingan Joya Tokan Jaya. Ogre Vian Homsu to Bidisha Yashit Uga Usambi, Titan Gemare. Mula Yuechaga. India Muda Binare Lurenzari, Asuyabo, Machin Namurigu, Swiss Pishin people Hidami, Titan Gerava. Candiga Tangwan as a Biniga Sabi, Congra Padigo Luru Lurenza Nangi, Padi Jipiku, Atomian Possum Lighty. Everything has a big Candiga Congrae Uzi Council on Pielagon. India Muda Lu Shamu a Council on Pielagon. India Nangi Zakumate Shalagere. Candia Lula Eta Bolanaga, Mabubang Lena Pipare. India Mudariga, Mabubang Lenago Swegalu, Bidisha Suyabu, Tabi Mauchabu, Tuga Sio Nuzore. Bidisha was sorry, Bidisha Chowni, Bidisha Borisidi, Bidisha Lodi Sadbi, Bidisha Suyan and Batamiagu, India Mudaruga, Tabi Mauchabu, Tuga Titone. Tugurangale, Buase, Tunga, Tunabutane, Kunibi Jagere, Bidisha, Suruze Naku, Pianga Josigu, Pia Achimbi, Sheuza, Sanumna Pialebare. Kane Yuezaga, Bidisha Suyagu, Buban Kunjima Buene, Tilo Tabi Mauchimbi, Asuya Panay Manangu. Yang Taika Lucian Chipare. Pidisha Ruga, India Tre, Waji Kong Janigu, Matanzas, he shall be well jabby now. England Angan, Langashire, Nema Shidi, a test seven good Timbulu, a tejori, yellow jarry. Every tejori would India would be a duella be now. Sitting me, young Chachabare. Tilunang a jensi dang a champion chobi, India bidri aboma, Sibai, twist so jarry. Taga, Nature, Yenisani, Luyu Losin, Jensima. Tisanego Taga bought to a candy richel at Lenaga, a charmo bow. Elanaga Samu Tola Yiju, Tanita Lampin, Mito Biggit, Chinginze, Panginze, Pipare. Tilune Ganiga, India Mudan and Angazabi, Wotadibu, Tabi Mabiroma, Pirimbi at Chani with a Wosin Jabu, a Pieta Sion Longsogate. Ina in Emma, Panging only Tashi Biroma, Enu Yagans in Ritan Jabu, Taitomare. India Biduri de Law, Senegoga Yangi Jaraga, Enu Lamu Longanigu, Pipe Talu Pietu to Gapiore. Tugurangal and Sanamuna Pien at Nigu, Naiwasi, a Chaman Pangimare. Two who banging and got the man Lumumobu. Padaita Moya Loyare, a low mule the botari. Two year Dilungangu, Sudami da Buddha Chene. Come at Amba Wana Sibian and Lodi Jama, a chimenta on Pian and Logaine. Two banging in room, Payetanga, the Jiji at Tan 20 Lu, Tuba Zagale, Payapiasu be, Turuta, Yusu Nivari. Tanguan in the Satagun Satin Balama, Kenny and Mudailu Shamuga, a totegu Yala Kiri. Tuga Bidimi Pianjan is yellow day, Tudi Tene, Choluba Tega Luelu. Tata was out with me with son like it. Tilone Birimbi Pinyantega. India Lule Lo Shamu Atwe, Saint Bosom, Chilla Gede. Can ye banging Hunga Jibingale, 2 year at Chamber, Dolay Atwe, Tamamu think it up Chilla Gede. India the Bilo, Saint Chanamaji, Luji Lunga Mui, Birimbi Ate Guda, Wose Lajare. Tashinema Ganiga, Nibu Muya Mashang, Hangadong Lelu. 2 year at Chamber Payi, Anna Bizay,
မပူပေါင်းရင်းနဲ့ပြည်တွင်းပြည်ကိုသာဝတ်ဆင်ရေးတရားတွေကိုမနာမနေဟောပြောပါတယ်သူကတော့ကျုံအောင်ကြာစိတ်ခေါင်းတောင်ပြားစန္ဒပုတ်တွေတောင်ဖဏမပါခြေပလာနဲ့ခီးထွက်ပြီးတနေ့ကို၅ချိန်၆ချိန်အထိမမောနိုင်မပန်းနိုင်ဟောပြောပါတယ်သူ့ရဲ့တပ်ဘက်ကရောက်လျာမှာအောင်ပန်းဆင်ရတာကြီးဖြစ်ပါတယ်ရွာတရွာကိုခန်းဒီရောက်သွားရင်လူလူကြီးကဝိုင်းအောင်လာကြတယ်သူ့ရဲ့ယူသားတဲ့အသွင်နှိမ်ချတဲ့အမူအရာနဲ့အင်းကြီးညင်သားတဲ့စကားတွေကြောင့်သူ့ကိုပြည်သူတွေကသူတော်စင်လိုပဲကြီးညိုလေးစားကြတယ်ကိုလိုရီနေချက်လက်အောက်ကအိန္ဒိယပြည်သူကိုခွဲထုတ်ပေါ်ဆောင်ပေးဖို့အမိမတိရဲဝေးကရောက်လာတဲ့တဘိုးရှင်ပမာအားကိုယုံကြည်ကြတယ်အမိအိန္ဒိယနိုင်ငံကြီးလွတ်လပ်ခြင်းနိုင်ငံခြားအဝတ်ထည်တွေကိုဆွန့်ပစ်ကြပါနိုင်ငံချစ်တဲ့သူတွေအိန္ဒိယအင်ဂျီဘောင်းမွေတွေချုပ်ပြီးတော့မှမိပုံရှိုးကြပါခရီးလည်ရင်မြို့ကြီးတွေကိုရောက်တဲ့အခါခန္ဒီကပြည်သူတွေကိုဒီလိုနဲ့တိုက်တွန်းတယ်မကြခင်မှာပဲသူ့ခြေရင်းကိုရှူဖက်တဲ့ဘောင်းမွေတွေခြေအိတ်တွေအုတ်ထုတ်တွေကောက်အင်ဂျီတွေနဲ့ရှက်အင်ဂျီတွေစုပုံရောက်ရှိလာတယ်အဲဒီကခန္ဒီကခြေထဲနှစ်သိမ့်လာဆိုတော့အပြုံးနဲ့အဲ့ဒီအဝတ်ပုံကြီးကိုမိတင်ရှူပလိုက်တယ်အင်္ဂလန်ပြည်မှာလှုပ်တည်မိဘုံဘွဲကြီးကိုကြည့်ပြီးတော့မှဂန္ဒီရဲ့ရင်ထဲမှာပီတိလိုင်းတွေအတော်မတတဖြက်ဖြက်ရိုက်ခတ်နေပါတော့တယ်။တစ်ချိန်ထဲမှာဂန္ဒီကလူလူပရိသတ်ကြီးကိုဗြိတိရှအစိုးရနဲ့မပူးပေါင်းမှုအခွန်ဘဏ္ဍာလေးမပေးဆောင်မှုဗြိတိရှဥပဒေကိုမလိုက်နာဖို့တရားဟောတယ်။ဒီလိုတရားဟောရင်းကဒေလီမျိုးအနီးကရွာကလေးတွေရမှာလူစုပမှုဖြစ်ပွားတဲ့အတွက်အိန္ဒိယမျိုးသားတွေထောင်ထဲချီပြီးအဖမ်းခံကြရတယ်။ဂန္ဒီကိုယ်တိုင်လည်းပူနာမျိုးအနီးကရာဗရာထောင်မှာထောင်ထဲချောင်းနဲ့အပြည့်ပြည့်ခံရတယ်။ဒါပေမဲ့လည်းသူကမကြောက်ဘူးနှောင့်နှမရဘူး။လလရေးဆိုတာကိုထောင်ထဲမှာဒါမှမဟုတ်စက်တိုင်မှာပဲတွေ့နိုင်တယ်။ဇီဝေခမကြီးမှာတရားရုံးနေတဲ့ကျောင်းကားတွေထဲမှာဘရော့မှမတွေ့နိုင်ဘူးဆိုပြီးသူကပြောလိုက်သေးတယ်။ဒါမဲ့ဂန္ဒီကထောင်ထဲမှာချမ်းမရချွင်ရင်းလာတော့ပြစ်ဒဏ်မရှိဘဲနဲ့ပြန်လွတ်လာခဲ့တယ်။ထောင်ကလွတ်ပြီးတဲ့နောက်သူကနေလှတရားဟောပြန်တယ်။သူ့ရဲ့သဘောတရားတွေကိုရေးသားပြုစုတယ်။ဒီကာလအတွင်းမှာသူ့ရဲ့အကြမ်းမဖက်ရဲ့သဘောတရားကိုပြည်သူတွေသဘောပေါက်နားလည်အောင်စိတ်ရှိရှိနဲ့ဟောပြောစည်းရုံးနေခဲ့တယ်။1929ခုနှစ်ဒီဇင်ဘာလရောက်တဲ့အခါဂန္ဒီကသူ့ရဲ့လှုပ်ရှားမှုကိုပြန်လည်အသက်သွင်းပြန်တယ်။အဲ့ဒီလမှာတော့သူကကွန်ကရစ်ပါတီကိုစီယုံလို့အိန္ဒိယနိုင်ငံလုံးဝလွတ်လပ်ရေးမရမချင်းတိုက်ပွဲဝင်မှုတစ္ဆာဒိဋ္ဌံပြုတယ်။1930ပြည့်နှစ်ဇန်နဝါရီလမှာအိန္ဒိယနိုင်ငံအနှံ့လူထုပရိသတ်တန်းပေါင်းများစွာတို့ကလည်းဂန္ဒီရဲ့လမ်းစဉ်တိုင်းလိုက်နာမှုတညီတညွတ်တဲ့ဆန္ဒပြကြတယ်။ဒီလိုနဲ့ဂန္ဒီနဲ့ဗြိတိရှအစိုးရတို့ကမလွဲမသွေထိတိုက်တွေးကြရတော့မှဖြစ်တယ်။ဗြိတိရှတို့ကိုဘယ်နည်းနဲ့ထိတိုက်တွေးမလဲ။ဂန္ဒီကသူ့ဝါဒအတိုင်းအကြမ်းကြီးကိုတော့တစ်သလုံးသုံးမှမဟုတ်ဘူး။အကြမ်းမဖက်ရေးနည်းဥသာသုံးမှဖြစ်တယ်။ဒါပေမဲ့အချမ်းမဖိုင်နီလန်ကိုဘယ်လိုပုံစံနဲ့သုံးမလဲဒီအချက်ကိုဂန္ဒီကအချိန်ယူပြီးတော့မှလေးလေးနက်နက်စဉ်းစားပါတယ်မှန်ကန်တဲ့နီလန်ကိုကြံစားတယ်ဂန္ဒီကြံစားတဲ့နီလန်ကဘာမှမထူးဆန်းဘူးအလွန်ရိုးစင်းတဲ့နီလန်သာဖြစ်ပါတယ်ဒါပေမဲ့အဲ့ဒီနီလန်ကြောင့်ပဲသူ့ကိုတစ်ကဘာလုံးကတီးသွားကြတယ်သူကဒီနီလန်ကြောင့်ကဘာကျော်သွားခဲ့တယ်အဲ့ဒီနီလန်ကတော့အချားမဟုတ်ဘူးစားချီချက်ပွဲဖြစ်ပါတယ်စားကအိန္ဒိယမျိုးသားတွေအတွက်မရှိမဖြစ်စားကုန်ပစ္စည်းတစ်ခုစားကိုဘယ်လေကထုတ်လုပ်တယ်ဒီလုပ်ငန်းကိုဆိုးကလက်ဝကြီးအုပ်ချုပ်ကန်ထားတဲ့အပြင်ဝေယူရောင်းချသူပြည်သူတွေစီကစားကုန်ကိုလည်းကောက်ခံတယ်။ဒီအချက်ကိုပြည်သူတွေကမချေနှက်ကြဘူး။ဒါကြောင့်ဒီအချက်ကိုအခွင့်ကောင်းယူလို့ဂန္ဒီကဗြိတိရှအစိုးရကိုစန့်ကျင်ဆန္ဒပြပွဲလုပ်ဖို့ဆုံးဖြတ်လိုက်ပါတယ်။1930ပြည့်နှစ်မတ်လ12ရက်နေ့အဲ့ဒီနေ့မနက်6:00ခွဲအချိန်မှာတော့ဂန္ဒီကဖြင်ကျန်းထူတီနဲ့ချုပ်တပတ်တို့ကိုသာဝတ်ဆင်ပြီးတော့မှလက်ထက်မှာဝါတောင်ဝေးကိုခိုင်လို့သူ့ရဲ့စုပေါင်းရဲသားကနေမိုင်ပေါင်း240ဝေးတဲ့ပင်လယ်ကမ်းစပ်ကိုခြေချင်းကြီးခြေတက်ပါတယ်။သူ့နောက်ကတပည့်ပရိသတ်88ယောက်ကလည်းလိုက်ပါခြေတက်ကြတယ်။အမရဘမျိုးကထောင်ပေါင်းများစွာသောလူလူပရိသတ်ကြီးကလမ်းလျှောက်စီတမ်းပြီးကျူးစွာအားပေးကြတယ်။လမ်းပေါ်မှာသေရွက်စိမ့်တွေဖြန့်ခင်းပေးကြတယ်။ကမ္ဘာနိုင်ငံစုံကသတင်းတောက်တွေရောက်ရှိလာပြီးတော့ဂန္ဒီနောက်ကဘဝခြေတက်လိုက်ပြီးသတင်းယူကြတယ်။ခြေတက်ကလမ်းလျှောက်မှာရှိတဲ့ရွာတိုင်းရွာတိုင်းကပြည်သူတွေကဂန္ဒီကြီးကိုဒုထောက်ဦးညွတ်အလေးပြုကြတယ်။အေဗီလာ9ရက်နေ့ညနေ6:00မှာဂန္ဒီနဲ့အဖွဲ့ဝင်တို့ကဂန္ဒီမြို့နီးမှာရှိတဲ့အိန္ဒိယသမုဒ္ဒရာဂန်းဂျီကိုရောက်ရှိလာကြတယ်။အဲ့ဒီညမှာလူလူစုထောင်ပွဲကျင်းပပြီးတဲ့နောက်နောက်တနေ့မနက်မှာခြေတပွဲပရိသတ်ကပင်လယ်ထဲကိုဆင်းပြီးရေတန့်စင်ပွဲကျင်းပါတယ်။အဲဒီနောက်ဂန္ဒီကကားမုတ်ကိုပြန်တက်လာပြီးကမ်းစပ်ကစားကတ်ခဲကိုကောက်ယူလိုက်တယ်။ပင်လယ်ကမ်းစပ်မှာထောင်ပေါင်းများစွာသောလူထုပရိသတ်ကြီးကဂန္ဒီကြီးရဲ့ထူးခြားတဲ့အပြုမူကိုမျက်တော်မခက်ကြည့်နေကြပါလေ။ဂန္ဒီကစားကတ်ဆုပ်ကင်ထားတဲ့ညာဘက်လက်ကိုအပေါ်ကိုမြောက်တင်မြောက်ပြီးတော့မှပရိသတ်ကိုအချင်းချင်းပြသနေတယ်။ဖြူစွနေတဲ့ဒီစားကတ်ကြီးကအိန္ဒိယနိုင်ငံလွတ်လပ်ရေးကြိုးပမ်းမှုတိုက်ပွဲရဲ့သင်္ကေတပဲဖြစ်ပါတော့တယ်။ဒီလုံရှားမှုကတပတ်အတွင်းအိန္ဒိယတပီလုံးကိုခရက်ရိုက်သွားခဲ့တယ်။အိန္ဒိယတိုင်းငယ်တစ်ခုလုံးမှာစားကောက်ပွဲတွေပြန့်နှံ့သွားခဲ့ပါလေ။ပင်လယ်ကစားချက်နီးဆောင်ရွက်စားတဲ့နေကိုပလူပြန်ကမ်းလန်းဖြန့်ချီကြတယ်။တစ်ချိန်တည်းမှာဗြိတိရှဝတ်ထည်နဲ့အသုံးဆောင်ပစ္စည်းတွေကိုစုပုံမီးရှို့ပွဲတွေအနှံ့အပြားပြုလုပ်ကြပါလေ။ဒီလုံရှားမှုကြောင့်ဗြိတိရှအစိုးရကအယူမီဝိုင်းဖြစ်သွားရတယ်။မကြံတတ်တဲ့အစုံထောင်ပေါင်းများစွာသောအိန္ဒိယမျိုးသားတွေကိုဖမ်းဆီးလို့ထောင်ထဲသွင်းလိုက်တယ်။အဲ့ဒီထဲမှာဂန္ဒီကြီးလက်ပါဝင်တယ်။ဒီလိုနဲ့ဂန္ဒီကရာဗရာထောင်ကိုဒုတိယကျင်းဝင်ခဲ့ရပြန်တယ်။ထောင်ဘူးအကုန်မဝင်မီဂန္ဒီကသူ့ပြည်သူတွေကိုစကားတခွန်းပြောပြအောင်ပြောသွားခဲ့သေးတယ်။
အမေအိန္ဒိယနိုင်ငံတော်ရဲ့ဂုံသိခါကိုအကြမ်းဖက်ရဲ့တမားတယောက်ရဲ့လက်ထက်ကစားတဆုံနဲ့တတ်သိထူခဲ့ပါတယ်။စားကိုဆုပ်ထားတဲ့လက်ကိုသာရိုက်ချိုးလို့ရခြင်းရလိမ့်မယ်။ဒါပေမဲ့စားကိုတော့ဘတော်မှလက်လွတ်မှာမဟုတ်ဘူး။လန်ဒန်မြို့1948ခုနှစ်ဖေဖော်ဝါရီလ18ရက်နေ့နေရာကတော့ဗြိတိသျှပါလီမန်ရဲ့အောက်လွှတ်တော်အစည်းအဝေးခန်းမဆောင်။အဲဒီခန်းမဆောင်ထဲမှာရှိတဲ့လက်တဆုပ်စာလူစုကပဲဗြိတိသျှအင်ပါယာကြီးအတွက်နှစ်ပေါင်း300တန်းတိုင်းစီမံကိန်းချမှတ်ခဲ့တယ်။အင်ပါယာကြီးအတွက်ရှိရေးအတွက်နီလန်းနေချန်ဆခဲ့ကြတယ်။ကဘာမြေပေါ်ကလူသားတန်းပေါင်းများစွာတဲ့ကံကြမ္မာကိုဆုံးဖြတ်ချက်ချခဲ့ကြတယ်။အမျိုးမြတ်သည့်ဆိုတဲ့လူမျိုးတွေကအမျိုးနိုင်တယ်ဆိုတဲ့လူမဲတွေကိုနယ်ချက်ကျူးကျော်သိမ်းပိုက်အုပ်ချုပ်ဖို့ညနေညနေအမျိုးမျိုးကိုအဲ့ဒီခမ်းမဆောင်ထဲမှာပဲအကြံထုတ်ခဲ့ကြတယ်။ကနေဒါနိုင်ငံကိုကျူးကျော်ခြင်း၊စီဒီဂေါနိုင်ငံကိုသိမ်းယူခြင်း၊အနောက်အိန္ဒိယကျွန်းစုမှာရှိတဲ့အင်တိုင်းဒေသကိုကျုံ့ပြုခြင်း၊ဩစတြေးလျနိုင်ငံကိုသိမ်းပိုက်ခြင်းနဲ့ဂျိမ်းကော့ကကဘာပတ်ပြီးနယ်ချက်ခီးထွက်ခြင်းစတာတွေကိုဗြိတိသျှနိုင်ငံဝီလျံပစ်ကအဲ့ဒီလွတ်တော်ခမ်းမဆောင်မှာပဲခွေယူဝင်ကျွမ်းစွာနဲ့ကြီးညာခဲ့ပါတယ်။အိန္ဒိယအင်ပါယာကိုထူထောင်ခြင်း၊ဆူရတူးမြောင်ကိုကျူးကျော်ခြင်း၊ Transvaal နယ်ကိုသိမ်းပိုက်ခြင်း၊အာဖဂန်နစ္စတန်ကိုတိုက်ခိုက်ခြင်း၊ဇူလူတို့ကိုတိုက်ခိုက်ခြင်း၊ဝီတိုရီယာဘုရင်မကြီးကိုအိန္ဒိယနိုင်ငံရဲ့ဧကရီဘုရင်မအဖြစ်ဖိတ်သိမ်းသွင်းခြင်းစတာတွေကိုလည်းအဲ့ဒီခမ်းမဆောင်ကြီးမှာပဲနိုင်ယင်ဝန်ဘန်ဂျမင်ဒစ်စရီလီကအထုပ်ပေါ်ကြီးညာခဲ့ပါတယ်။ပြီးတော့ကာရိုမြို့ကကိတ်တောင်းအထိမီရာလန်ဖောက်ပြီးတော့မှအာဖရိကတိုက်ကိုနေချဲ့ဖို့စီမံကိန်းကိုလည်းအဲ့ဒီခမ်းမဆောင်ထဲမှာပဲကိုလိုနီနိုင်ငံများဆိုင်ရာဝန်ကြီးဂျိုးဆက်ချိမ်မလင်းကအကြီးညာခဲ့တာပါဒီကနေ့တော့အလိုတော်အမတ်တွေကသူတို့ရဲ့ခေါင်းဆောင်နိုင်ငံဝန်ကြီးအကြီးညာချက်ကိုမရှင်သောမျက်နှာမသာသောနှလုံးဖြင့်အေးနဲ့လွန်ခဲ့တဲ့အလိုတော်ခမ်းမထဲမှာညင်ညင်ကြီးထိုင်ပြီးစောင့်စားနေကြတယ်အခုအချိန်မှာဗြိတိသျှအင်ပါယာကြီးကအနေဆက်သဘောနဲ့ဇီဝင်လျှောခဲ့ပြီဒါကြောင့်လည်းတော်တော်အမတ်မင်းတွေကနိုင်ငံဝန်ကြီးရဲ့မိန့်ခွန်းကိုညှိုးနှိုင်းတဲ့မျက်နှာနဲ့စောင့်စားနေကြတာဖြစ်တယ်အမတ်မင်းများထဲမှာအနောက်ရောင်ကိုအင်ကြီးများဝတ်ဆင်ပြီးတော့မှစင်မေးလေးကိုလက်ကြားညှပ်ထားတဲ့လူဝါကြီးတူကနမေကျော်ဗြိတိသျှနိုင်ငံရဲ့ဒုက္ခမင်းကြီးဆာဝင်းစတန်ချာချီဖြစ်ပါတယ်။အခုတော့ချာချီကနိုင်ငံဝန်ယာတုအလှည့်အကုန်ဆုံးပြီးကွန်ဆာဗေးတစ်ပါတီခေါင်းဆောင်အမတ်အနေနဲ့တက်ရောက်လာတာပါ။ချာချီကလွန်ခဲ့တဲ့နှစ်ပေါင်း40လောက်ကစပြီးတော့နိုင်ငံရေးလောကထဲဝင်ရောက်လာခဲ့တဲ့စစ်ဘူးသတင်းစာဆရာဖြစ်ပါတယ်။တချင်းကဒီခမ်းမဆောင်မှာသူ့အတန်းကိုမုန်းမောင်းချခဲ့ကြရတယ်။သူကလည်းချင်းအင်ပါယာတီထောင်သူတွေအနက်ထိတ်တန့်ကပါဝင်ခဲ့တယ်။သူကစစ်ဘူးကလေးဘဝနဲ့အိန္ဒိယနိုင်ငံကိုရောက်ရှိခဲ့တယ်။နေချက်စာဆိုရူတယတ်ကစ်ပလေလိုပဲသူကလည်းအိန္ဒိယနိုင်ငံကိုဗြိတိသျှလူမျိုးတွေရဲ့အပြင်းပြင်းစကန်းအဖြစ်ယူဆခဲ့သူဖြစ်ပါတယ်။သူကအိန္ဒိယမှာပိုလိုကစားခဲ့တယ်၊အမေးလိုက်ခဲ့တယ်။ခိုင်ဘာတောင်ကျမ်းလမ်းကိုဖျက်ပြီးတော့မှပထမမျိုးချစ်တွေကိုတိုက်ခတ်ခဲ့တယ်။သူကအိန္ဒိယပြည်မှာဗြိတိသျှတို့ရဲ့နေချက်ဝါဒကိုအကျွမ်းမဲ့လက်ခံတယ်။အိန္ဒိယနိုင်ငံကဗြိတိသျှအုပ်ချုပ်ရေးကြောင့်တိုးတက်ခဲ့ရတယ်လို့သူကယုံကြည်ပါတယ်။ဗြိတိသျှတို့ကအိန္ဒိယမျိုးသားတွေရဲ့အကျိုးစီးပွားကိုရှေ့ရှုပြီးတရားသဖြင့်အုပ်ချုပ်ခဲ့တယ်လို့သူကယူဆပါတယ်။အိန္ဒိယနိုင်ငံကိုဖျက်ဆီးနေသူတွေကတော့မတော်တကောက်ပညာထက်နိုင်ငံရေးသမားတွေသာဖြစ်တယ်လို့သူကစွပ်စွဲပါတယ်။အဲ့ဒါကြောင့်1910ပြည်နှစ်ကစပြီးသူကအိန္ဒိယလွတ်လပ်ရေးပေးရေးကိုအပြင်းထန်ပဲကန့်ကွက်လာခဲ့တယ်။ဂန္ဒီနဲ့ကုန်းတဲ့ခေါင်းဆောင်တွေကိုလည်းအာမတန်ပဲမြင်းမို့တောင်ဖြိုချခြင်းနဲ့ခါချင်းကောင်တွေဆိုပြီးသမုတ်ခဲ့ပါတယ်။အခုတော့သူ့ကိုစက်ခံတဲ့ဆိုရှယ်လစ်ဝါဒီနိုင်ရင်ဝန်တဲ့အတလီကသူနဲ့တကွဗြိတိသျှတမျိုးသားလုံးချစ်မြတ်နိုးတဲ့နယ်ချင်းအင်ပါယာကြီးကိုဖျက်သိမ်းတော့မှဖြစ်ပါတယ်။ဒါကြောင့်ဒီကနေ့လွတ်တော်ခမ်းမထဲမှာရှိတဲ့အမတ်မင်းတွေကဗြိတိသျှအင်ပါယာကြီးအတွက်ကြီးကွေးရဆုံးပုဂ္ဂိုလ်ကချာချီကလွဲလို့တပါးသူမဖြစ်နိုင်။သူရဲ့ conservative party က1945ခုနှစ်ရွေးကောက်ပွဲမှာရှုံးနေသွားတော့တသက်လုံးရှက်ရှက်တော့အောင်ပွဲခံလာခဲ့တဲ့ချာချီအတွက်တကဘာလုံးကအံ့ဩခဲ့ကြရတယ်။ဒါပေမဲ့အထက်လွှတ်တော်မှာသူ့ပါတီကအမတ်နေရာအများစုရရှိခဲ့လို့အိန္ဒိယနိုင်ငံကိုလွတ်လပ်ရေးပေးရေးကိုအခုချိန်ထိနှစ်နှစ်တာလောက်သူကအချိန်ဆွဲထားနိုင်ခဲ့တာဖြစ်ပါတယ်။အာနာလီဘာရီပါတီခေါင်းဆောင်နိုင်ယွန်အတလီကမိန့်ခွန်းပြောဖို့ထားရကထားတဲ့အခါမှာချာချီကမကြည်သားတဲ့မျက်နှာနဲ့နိုင်ယွန်ကိုစိုက်ကြည့်နေပါတယ်။အတလီရဲ့လက်ထက်ကချင်ချာချက်ကရည်ရွယ်ပို့ချုပ်ကလေးမောင်ပတန်ရဲ့ရည်သားချက်တွေအများစုပါဝင်ပါတယ်။မောင်ပတန်ကမဇာမီတွင်းမှာအိန္ဒိယနိုင်ငံရဲ့နောက်ဆုံးဘုရင်ကချုပ်အနေနဲ့သွားတော်မှာဖြစ်ပါတယ်။အတ္တီကမောင်ပတန်ရဲ့အမိကိုအခုအချိန်မှမှလွတ်တော်မှာပထမဆုံးညတရားဝင်ထုတ်ပေါ်ကြေညာပါတယ်။မောင်ပတန်ကအတ္တီပြုစုတဲ့ကြေညာချက်မူချမ်းကိုရေဝုန်းနဲ့ပြင်ဆင်ပြည့်စွက်ခဲ့တယ်။ဒီကိစ္စအတွက်သူကအတ္တီနဲ့တလာခွဲလောက်ကြာအပြန်အလှန်အချိန်နဲ့ဆွေးနွေးညှိနှိုင်းခဲ့ရတယ်။နိုင်ယွန်ဝန်ရဲ့ဆန္ဒလည်းပြည့်အောင်သူလိုချင်တဲ့အချက်တွေလည်းပေါင်းသတိရှိရှိဇွဲရှိရှိနဲ့ဆောင်ရွက်ခဲ့ပါတယ်။အတ္တိကကျင်ညာချက်ကိုစတင်ဖတ်ကြားတဲ့အခါလွှတ်တော်ခမ်းမဆောင်တစ်ခုလုံးလှုပ်လို့ရရဖြစ်သွားပါတယ်။အိန္ဒိယနိုင်ငံအုပ်ချုပ်ရေးတာဝန်ကို1948ခုနှစ်ဇွန်လထက်နောက်မကျတဲ့အချိန်ပိုင်းတွင်တာဝန်ရှိတဲ့အိန္ဒိယမျိုးသားတွေရဲ့လက်ကိုပြောင်းလဲပေးရေးကိစ္စနဲ့ပတ်သက်လို့လိုအပ်တဲ့အစီအစဉ်တွေကိုအချိန်မီအရေးယူဆောင်ရွက်ဖို့အင်္ဂလန်ဘီမင်းမြတ်ရဲ့အစိုးရအဖွဲ့ကသဘောတူဆုံးဖြတ်ပြီးဖြစ်သည်။လွှတ်တော်ခမ်းမဆောင်တစ်ခုလုံးကတိတ်ဆိတ်သွားတယ်။အကြမ်းတမ်းအောင်ချားလောင်ငြိမ်သက်နေတယ်။ဗြိတိသျှရာဇာတို့ရဲ့ရွှေကြီးတစ်ခေတ်ကအဲ့ဒီခါမှာနှိမ်ကုံချုပ်ခဲ့ပါပြီ။ Conservative Party ခေါင်းဆောင်ကြီးချာချီကထိုင်ရကထားလိုက်တယ်သူကဆိတ်လို့ရှာမှုကြောင့်၎င်းလွန်ခဲ့တဲ့အေးအေးတန်ကြောင့်၎င်းအနေငယ်တုံ့ပြန်သလိုထင်ရတယ်ဒ
ဒီစီမံကိန်းတစ်ခုလုံးကသမိုင်းပြောင်းခဲ့တဲ့စစ်တီတော်တွေကိုတစားကန်လုပ်ဖို့ရည်ရွယ်တဲ့အစိုးရအဖွဲ့ရဲ့လုပ်ရည်ပဲဖြစ်တယ်။အိန္ဒိယလွတ်လပ်ရေးအတွက်ရည်သက်မှတ်ခြင်းကလည်းစင်ကြင်လုံးတရားမပါဘဲနဲ့ဒဇူတို့လွတ်လပ်ခြင်းပဲဖြစ်တယ်။ဂန္ဓီကသွေးယူသွေးတဲ့နဲ့ပြောသလိုအိန္ဒိယနိုင်ငံကိုဘုရားသခင်လက်ထဲထိုးအပ်လိုက်ခြင်းပဲဖြစ်တယ်။ချာဂျီအတန်ကနည်းနည်းလေးတုံ့နေတယ်။နည်းနည်းလေးလည်းမာနေတယ်။ဒါပေမဲ့သူ့အမူအရာကခြေကွင်းဟန်ပေါ်လွင်နေတယ်။သူကဆက်ပြောတယ်။ဗြိတိရှ်အင်ပါယာကြီးကလူလောကကောင်းကျိုးအတွက်အများကြီးဆောင်ရွက်ခဲ့တယ်။အဲ့ဒါလိုဆောင်ရွက်ခဲ့တဲ့အတွက်လေဂုံတိတ်ခါတွေအများကြီးတက်ခဲ့ရတယ်။အခုတော့အဲ့ဒီလောကကောင်းကျိုးဆောင်ရွက်ချက်တွေအဲ့ဒီနိုင်ငံဂုံတိတ်ခါတွေကတဲတဲ့ရေသွန်ဖြစ်ခဲ့ရပြီ။အင်မတန်ဝမ်းနည်းစရာကောင်းတဲ့ဖြစ်ရပဲ။ဂျီဒီနိုင်ငံကရန်သူတွေကိုတိုက်ခိုက်ခဲ့တဲ့အုံကနိုင်ငံပေါင်းများစွာကဂျီဒီနိုင်ငံဘက်ကကူညီတိုက်ခိုက်ခဲ့တယ်။အခုဂျီဒီနိုင်ငံကကိုကိုကိုပြန်တိုက်ရတော့မယ့်အချိန်မှာဂျီဒီနိုင်ငံကိုဘယ်သူကမှမကယ်နိုင်တော့ဘူး။အချိန်မြောက်ရင်အခုလိုသွေးရည်သွေးတန်းထွက်ပြေးရခြင်းအတွက်ကျောက်တို့တွေအဆက်ကွဲကြရမှာလား။ကျောက်တို့တွေခြေကွဲဝမ်းနည်းကြရမှာလား။ဒါတွေကအာဝဇွန်ရွှင်လာတဲ့ကဘာကျော်စီးရေးနိုင်ငံကြီးသူခမင်ကြီးရဲ့နှုတ်ပြကထွက်လာတဲ့စကားတွေပါ။တနည်းအားဖြင့်ဝင်လူစဲနေမင်းကိုအာတမီနောက်ဆုံးဆွဲငင်ဟန်ထားလိုက်တဲ့အလုပ်ရပဲဖြစ်ပါတယ်။အချိန်ကြပြီးစန္ဒမေခွေခေါင်းလောင်တီးတဲ့အခါခြာချီအပါဝင်လွတ်တော်အမမင်းအားလုံးကတမိုင်းရဲ့စီရင်ချက်ကိုအားလုံးကလည်းစင်ခံလိုက်ကြရတယ်။1948ခုနှစ်ဇွန်လထက်နောက်မကျတဲ့အခါလာကစလို့အိန္ဒိယနိုင်ငံမှာဗြိတိရှ်အုပ်ချုပ်ရုပ်သိမ်းမှုအစိုးကိုအများစုကပဲမဲပေးထောက်ခံလိုက်ကြရတယ်။ကန္ဒီကသူ့ရဲ့အဟိန္ဒခရီးကိုမေမနာဆက်သွားလျက်ပါခရီးဥမာအောင်မြင်မှုရခဲ့သလောက်ခရီးအလဲကိုရောက်တဲ့အခါအခက်ခဲတွေကိုတစားတစားရင်ဆိုင်လာရတယ်အထူးသဖြင့်သူကမွတ်စလင်ရွာတွေကိုခီးလှည့်ရမှာမွတ်စလင်ခေါင်းဆောင်တွေနဲ့ရင်ဆိုင်ရတယ်မွတ်စလင်ခေါင်းဆောင်တွေကကန္ဒီယာသူ့ရဲ့ခေါင်းဆောင်မှုကိုဖြုတ်ခွဲဖို့လာတယ်လို့ထင်မှားပြီးတော့ရွာသူရွာသားတွေကိုကန္ဒီရဲ့လုပ်ရက်ကိုဆန့်ကျင်တိုက်ခိုက်ကြဖို့လှုံ့ဆော်ပေးကြတယ်ဖေဖော်ဝါရီ16ရက်နေ့မှာကန္ဒီနဲ့အဖိုးမင်းကြီးကမွတ်စလင်စာသင်ကျောင်းတစ်ကျောင်းရှိကနေဖြတ်သွားကြပါတယ်ကျောင်းကနေမှာသူတို့ရဲ့ဆရာကိုဝိုင်းပြီးတော့ခုနှစ်နှစ်ရှစ်နှစ်အရွယ်ကျောင်းသူကျောင်းသားကလေးတွေကထိုင်နေကြတယ်။ကလေးတွေကိုမြင်လိုက်တော့ဂန္ဒီကသူ့ရဲ့မြင်းမြစ်တွေကိုတွေ့ရတဲ့အဖိုးအလိုဝမ်းပန်းတသားနဲ့ကျောင်းကနေကိုကမန်းကနေဝင်သွားပါလေ။ဒါပေမဲ့မွတ်စလင်ဆရာကသူ့ရှေ့ကစီးရလိုက်တယ်။ကျောင်းသားကလေးတွေကိုလည်းအထဲကိုဝင်နေကြဖို့မျက်ဤမျက်ချီပြလိုက်တယ်။ဂန္ဒီကအကြီးကြီးစိတ်ပြတ်သွားတယ်။သူကလက်ကိုဝင်ရန်လို့ကလေးတွေကိုနှုတ်ဆက်နေတယ်။ကလေးတွေကအမောင်ထဲမှာဆူယုံလို့သူ့ကိုယ်တိုင်နားမလဲသလိုမူယာတွေနဲ့ကြောင်ကြည့်ပြီးတော့ကြည့်နေကြတယ်။နောက်ဆုံးတော့ဂန္ဒီကသူ့လက်ကိုရင်ပတ်နဲ့တို့ထီလို့ကလေးငယ်တွေကိုမော်စလင်ဒလိအတိုင်းဆလမ်လုပ်လိုက်တယ်။ဒါပေမဲ့သူ့စီရနာကိုဘယ်ကလေးငယ်တယောက်ကမှတုံ့ပြန်ခြင်းမပြုဘူး။ဂန္ဒီလည်းကြည်ကဲစွာနဲ့ပြန်လှည့်ထွက်လာခဲ့ရတယ်။ဂန္ဒီကဒီပြည့်ရတကူရဲတာကျုံရတာမဟုတ်ဘူး။လွန်ခဲ့တဲ့၄ရက်လောက်ကလည်းသူနဲ့အဖွဲ့ဝင်တို့ဖြတ်ချုပ်မဲ့တရားမှာဝါရန်တွေကိုဖြတ်ထားတဲ့ဖြစ်ရက်နဲ့ကြုံတွေ့ခဲ့ရသေးတယ်။တပွဲလုံးရေထဲပြုတ်မွကြခင်ဂျူဒီတိခဲ့လို့သာအသက်နဲ့ကိုဦးစားမကွေးခဲ့ကြတာပါ။တနေ့တုန်းကလည်းခီးစံရဲ့ဝရောနဲ့အုံတော်တွေကိုဖြတ်သွားရမှာအပင်တိုင်းမှာချက်ချင်းထွက်သွားအလေးနဲ့သတိပေးသည်ပါကစ္စတန်နိုင်ငံကိုလက်ခံလက်မခံတင်းထက်တဲ့တင့်ကန်စားတဲ့ကြွေးကြော်တံပေါင်းများစွာချိတ်ဆွဲထားတာကိုအဆက်မပြတ်တွေးခဲ့ကြရတယ်။ဒါမှမဟုတ်ဒီလိုနဲ့ဂန္ဒီကစိတ်ထဲမကြဘူး။ဒီလောက်ဒုက္ခကိုချောခင်းခံနိုင်တဲ့တတိသူ့မှာရှိတယ်။သူ့တတိကအချားမဟုတ်ဘူးအကြမ်းမဖက်ရေးတတိပါ။အကြမ်းမဖက်ရေးဝါဒီတူအပ်ဖို့အကြမ်းမခံခြင်းကမလွဲမသွေကြုံရမယ့်ဒုက္ခဖြစ်တယ်။ဒီဒုက္ခကိုခံနိုင်ဖို့ကအကြမ်းမဖက်ရေးဝါဒီရဲ့အဓိကပန်းနိုင်ဖြစ်ပါတယ်။တချို့လမ်းတွေကပွားထနေကြတယ်တချို့ကခလုတ်ကသင်းသူပြောတယ်တချို့ကအင်းအိုင်ချိုင်းခွက်ပုံများတယ်ဒါပေမဲ့ဂန္ဒီကစိတ်မပြတ်ဘူးစင်းနေမုံချားမှာတခက်ခက်တုံရင်ကဝါတောင်ဝေးကိုအားပြူလို့ဖနှမပါပဲဆက်လို့သာလျှောက်တယ်တချို့လမ်းကြီးကလေးတွေချားမှာအမိမိတိသူတွေကတက်တုံးတွေကြောက်တုံးတွေနဲ့အမိုက်တရက်တွေကိုတမင်ချထားကြတယ်တချို့လမ်းတွေပေါ်မှာပလင်းခွက်တွေနဲ့မစင်ပင်မုတ်တွေဖြန့်ထားကြတယ်ဒါပေမဲ့ဂန္ဒီကစိတ်မပြတ်အုံးလက်တစ်လက်ကိုကောက်ယူလို့လမ်းပေါ်မှာပလင်းခွက်တွေနဲ့အညစ်ကြေးတွေကိုအပြုံးမပြတ်လှည့်ချင်းဖြစ်တယ်အဲ့တော့သူ့ရဲ့အဟိန္ဒခီးစဉ်ကိုဆိတ်ရှိလက်ကြီးဆက်ပြန်တယ်ဂန္ဒီနဲ့ချာကြီးနှစ်ဦးစလုံးကကိုယ်နိုင်ငံကိုကိုချစ်ကြတဲ့မျိုးချစ်ခေါင်းဆောင်ကြီးဖြစ်ကြပါလေဒါပေမဲ့လည်းသူတို့နှစ်ယောက်ကတဆောင်းစင်းနဲ့မျက်ချီလို့တယောက်မျက်နှာတယောက်မကြည့်နိုင်တဲ့ကမ္ဘာရံပတ်တွေဖြစ်ကြတယ်တယောက်ကဖိနေသူနေချစ်ခေါင်းဆောင်တယောက်ကအဖိနေခင်တိုင်းရင်းသားခေါင်းဆောင်ဒါကြောင့်သူတို့နှစ်ယောက်ကဆယ်စုနှစ်ပေါင်းအတော်ကြာကလေးကစံချင်မဲ့ရံသူတွေဖြစ်ခဲ့ကြတယ်ချာကြီးကသူ့ရဲ့ရှေ့လျားတဲ့နိုင်ငံရေးသဏ္ဍာန်တစ်လျှောက်မှာတမိုင်းဝင်မိန်ခွန်းပေါင်းများစွာကိုရှွန်းရှွန်းဝေအောင်ပြောကြခဲ့တယ်ဒါတွေကိုစာအုပ်ပေါင်းထုတ်ရင်အတွေ့ပေါင်းတော်များများရပါလိမ့်မယ်။ဒါပေမဲ့ချာချီပြောကြခဲ့သမျှစကားတွေကလွန်ခဲ့တဲ့16နှစ်လောက်ကဂန္ဒီနဲ့ပတ်သက်တဲ့ပြောကြခဲ့တဲ့စကားတစ်ခွန်းလောက်ကဘာကျော်ကျော်လူသိများတဲ့စကားမျိုးကများများဆဆရှိမှာမဟုတ်ပါဘူး။အဲ့ဒီစကားကအချားမဟုတ်ဘူး။1932ခုနှစ်ဖေဖော်ဝါရီလအတွင်းကသူကဂန္ဒီကိုမလုံတလုံလန်ကွတ်တီနဲ့ဖကီဖုံးကြီးဆိုပြီးတော့မှခင်မွန်းတက်လိုက်တဲ့စကားပါ။ဖကီဖုံးကြီးဆိုတာကလော်ဂီစီစဉ်ဟူသမျှကိုစွန့်ပယ်ပြီးအဘိုးတရက်ကိုတခုနဲ့ခြေသလုံးအိမ်တိုင်းလျှောက်သွားလို့အလူကန်စားတော့ရင်ကျုံရမှာအိတ်တဲ့ယောဂီသူတော်စင်တစ်မျိုး
ဒါပဲချာကြီးကဂန်ဒီကိုဖကီဖုံးကြီးဆိုပြီးခင်မွန်းတက်လိုက်တာကဂွန်တင်လို့လို့မဟုတ်ပဲနဲ့တရောင်းစားသာတယောချင်တာကြောင့်ဖြစ်ပါတယ်။ဒါကြောင့်လဲချာကြီးရဲ့စကားကကဘာကြော်ခဲ့ရတာပါ။ချာချာဒီစကားကိုပြောဆိုနိုင်မှုဖန်တီးခဲ့တဲ့ဖီးယက်ကဗြိတိရှ်အင်ပါယာသမိုင်းမှာပြောင်းလဲမှုကြီးတည်းရဖြစ်ပါတယ်။အဲ့ဒီဖီးယက်က1932ခုနှစ်ဖေဖော်ဝါရီလ19ရက်နေ့မှာပေါ်ပေါက်ခဲ့ပါတယ်။အဲ့ဒီနေ့မနက်မှာဂန်ဒီကဒူးဘော်ပေါင်ပေါ်ပြင်ကျဲလန်ကုတ်တီကိုဝို့လို့ကိုဘမာချုံတစ်ပတ်ကိုပတ်ပြီးဝါတောင်ဝေးတဲ့တထောက်ထောက်နဲ့နယူးဒေလီမြို့မှာရှိတဲ့ဘင်ငန်ချုပ်ကြီးရဲ့အိမ်တော်ကိုအနီရောင်ကြောက်လီကကလှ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 နဲ့တက်လာခဲ့ပါတယ်။သူကထောင်ကလွတ်လာတာကမကြသေးတော့သူ့ရုပ်တွေကမြို့ရုံနွမ်းနေနေစေရှိပါသေးတယ်။ဒါပေမဲ့သူကဘင်ငန်ချုပ်စီမှာဒိုးရှိုးတောင်းပန်မှုလာခဲ့သူမဟုတ်ဘူး။အိန္ဒိယတပီလုံးကိုကိုစားပြုပြီးဘင်ငန်ချုပ်နဲ့မျက်နှာချင်းဆိုင်ဒူးတိုက်ဆွေးနွေးမှုလာခဲ့သူသာဖြစ်ပါတယ်။စားကြည့်တပွဲတုန်းကသူ့လက်ထက်ကစားတဆုနဲ့ဝါတောင်ဝေးတို့ကဂန်ဒီရဲ့အရေးတော်ပုံအတွက်တမိုင်းဝင်တင်ကြတာဖြစ်ခဲ့ကြတယ်။အဲ့ဒီရေးတော်ပုံကြောင့်အိန္ဒိယတပီလုံးအော့အတောင်းနဲ့လှုပ်ရှားသွားခဲ့ကြတယ်။အဲ့ဒီကြီးကရက်တက်မသွားဘဲနဲ့တိုင်းပြည်အနှံ့ဆက်လက်ရိုက်ခတ်နေတဲ့အခါဘင်ကန်ကျုပ်လော့တ်အဝင်ကမနေတာတော့ပဲနဲ့ဂန်ဒီကိုပြန်လွတ်ပေးခဲ့ရတယ်။လွတ်ပေးရုံသာမကအိန္ဒိယပြည်သူတွေရဲ့ခေါင်းဆောင်ဖြစ်တရားဝင်အသိအမှတ်ပြုလို့မိမိနဲ့လာရောက်ဆွေးနွေးဖို့တောင်းမှနယူးဒေလီမြို့တော်ကိုဖိတ်ခေါ်ခဲ့ရတဲ့အထိဖြစ်ခဲ့ရပါတယ်။ဗြိတိရှ်ထောင်ကထွက်ပြီးတော့မှဗြိတိရှ်တို့ရဲ့စီးဝေးခန်းမကိုတိုက်ရိုက်လာရောက်ခွင့်ရခဲ့ကြတဲ့အာရှအာဖရိကနဲ့အာရဗ်ခေါင်းဆောင်တွေကဂန်ဒီဟာပထမဦးဆုံးသောခေါင်းဆောင်လည်းဖြစ်ပါတယ်။အကြီးအကျယ်ဆုံးခေါင်းဆောင်လည်းဖြစ်ပါတယ်။ချာချီကဂန်ဒီနဲ့ဘင်ကန်ကျုပ်လော့တ်အဝင်တို့ရဲ့ဆွေးနွေးပွဲရလဒ်ကိုချုံနေခံမှန်းမိသိခဲ့တယ်။ဒါကြောင့်လည်းသူကအောက်လော့တ်အစီဝေးခမ်းမဆောင်မှာလက်သီးလမ်းမောင်းတန်းလိုအပြင်းထန်ဝေဖန်တိုက်ခတ်ခဲ့တာပါ။တချိန်တုန်းကအင်တာတင်မန့်ကျောင်းတွေအညာတရရှိနေကလေးအခုတော့မလုံးတလုံးလန်ကော့တီနဲ့အာခန်နဲ့ဖကီဖုံကြီးဒီလိုလူတယောက်ကဘင်ကန်ကျုပ်အိမ်တော်ထဲဝင်လာပြီးတော့ဘရင်အေဂရစ်မင်းမြတ်ကိုကိုစားပြုတဲ့ဘင်ကန်ကျုပ်နဲ့ပခုံးချင်းရှင်လို့ဒန်တို့ရီတို့ဆက်ဆက်ဆွေးနွေးတာဆိုရင်တော်တော်လေးနှလုံးနာစရာကောင်းတယ်။အင်္ဂလန်ဘရင်မင်းမြတ်ရဲ့ဂုဏ်သင်ကိုစော်ကားလည်းရောက်တယ်အိန္ဒိယနိုင်ငံကြီးဆုံးရှုံးခြင်းကကျွတ်တူဗြိတိရှ်လူမျိုးတွေအဖို့နောက်ဆုံးဆုံးရှုံးခြင်းနဲ့အရှုံးကြီးရှုံးခြင်းပဲဖြစ်မယ်။အင်္ဂလန်နိုင်ငံကိုကမ္ဘာအင်အားကြီးနိုင်ငံအဖြစ်ကတာမန်နိုင်ငံဘဝမျိုးကိုရောက်သွားအောင်လှုပ်လိုက်တာပဲဖြစ်မယ်။ဒါပေမဲ့ချာချီရဲ့တမိုင်းဝင်စကားကဒေလီမြို့တော်ကဆွေးနွေးပွဲကိုဘလို့မှဩဇာမလွှမ်းမိုးနိုင်ခဲ့ပါဘူး။ဒေလီမြို့မှာရက်တရက်ဘက်၃ဘက်အတွင်းဆွေးနွေးပွဲရှိချိန်လောက်ပြုလုပ်ပြီးတဲ့နောက်ဂန်ဒီအဝင်းသဘောတူညီချက်ပေါ်ထွက်လာပါတယ်။အဲ့ဒီသဘောတူညီချက်ကတာမန်သဘောတူညီချက်မျိုးမဟုတ်ဘဲနဲ့နှစ်နိုင်ငံအာဏာပိုင်အစိုးရတို့အကြားချုပ်ဆိုတဲ့စာချုပ်မျိုးတက်ရောက်နေပါတယ်။ဒါကပဲဂန်ဒီရဲ့အောင်မြင်မှုဖြစ်ပါတယ်။ဒီသဘောတူညီချက်အရဂန်ဒီနဲ့အတူထောင်ထဲလမ်းဝင်ခဲ့ကြတဲ့အိန္ဒိယမျိုးသားထောင်ပေါင်းများစွာတို့ကိုပြန်လုပေးဖို့ဘင်ငန်ချုပ်ကခရီးပြူတယ်။အပြန်လာအပြင်ဂန်ဒီဘက်ကလည်းသူ့ရဲ့အရေးတော်ပုံလှူရှာမှုတွေကိုခေတ္တရပ်ဆိုင်းထားဖို့နဲ့အိန္ဒိယနိုင်ငံရဲ့အနာဂတ်ရေးအတွက်လန်ဒန်မြို့မှာကျင်းပမယ့်ဇပွဲဝိုင်းဆွေးနွေးပွဲကိုတက်ရောက်ဖို့သဘောတူပါတယ်။နောက်၆လအကြာမှာဂန်ဒီကဒူးဘော်ပေါင်းပေါ်လန်ကော့တီကိုဝတ်လို့အင်္ဂလန်ပြည်ရှင်ဘင်မင်းမြတ်နဲ့တကွလက်ဖက်ရည်ပွဲသုံးဆောင်မှုဘကင်ရဲ့နန်းတော်ထဲကိုဝင်ရောက်လာခဲ့တဲ့အခါအင်္ဂလန်နိုင်ငံလုံးကတိကအောင်ဖြစ်ကြရတယ်။အံ့ဩမဆုံးဖြစ်ကြရတယ်။နောင်ကမာဂန်ဒီကိုနေရာဌာနနဲ့သင်းလျော်လျှောက်ပတ်တဲ့အဝတ်အစားတွေကိုဘယ်အတွက်ကြောင့်မဝတ်ခဲ့ရသလဲလို့မေးမြန်းကြတော့သူကဂျင်းနဲ့စွာပြုံးပြီးကြုတ်ဝတ်စရာမလိုတော့ဘူး။ဘင်မင်းမြတ်ကကျတို့နှစ်ယောက်စာဝတ်ထားပြီပဲလို့ပြန်ပြောခဲ့ပါတယ်။ဂန်ဒီနဲ့အင်္ဂလန်ဘင်မင်းမြတ်တို့ရဲ့တွေ့ဆုံပွဲကဂန်ဒီရဲ့လန်ဒန်ခီးအောင်မြင်မှုပဲဖြစ်ပါတယ်။ဒါပေမဲ့သူတို့ရဲ့ဇပွဲဝိုင်းဆွေးနွေးပွဲကအိန္ဒိယနိုင်ငံအတွက်အကျိုးသက်မှုမရှိခဲ့ပါဘူး။အင်္ဂလန်နိုင်ငံကအိန္ဒိယကိုလွတ်လပ်ပေးရမှာကိုလက်ကပ်နေတာကြောင့်မလို့ဆွေးနွေးပွဲမှာအောင်မြင်ခဲ့တာပါ။ဒါကြောင့်လည်းတကယ်လို့ရကဆွေးနွေးပွဲအပြင်းပတ်မှာပဲရှိတယ်ဆိုပြီးဂန်ဒီကပြောခဲ့တာဖြစ်ပါလေ။မိတို့ပဲဖြစ်စီဂန်ဒီရဲ့လန်ဒန်ခီးကတော့အချင်းကြီးမဖြစ်ပါဘူး။ဘားတစ်ဖက်အရိုက်ခံရတဲ့တိုင်အောင်ဂျန်နေတစ်ဖက်ကိုထိုးပေးခြင်းဖြင့်မိမိတို့ရဲ့ Empire ကိုဖျက်ပြက်ခြင်းနဲ့ပူပူညံ့ညံ့အဖို့လူဖလန်ကလေးကိုဗြိတိရှ်ပြည်သူတရက်လုံးကအထူးတလဲစိတ်ဝင်စားကြတယ်။သတင်းစာတွေကလည်းသူ့အကြောင်းကိုဝေဝေးဆဆဖော်ပြကြတယ်။ကန်ဒီကဒူဘောပေါင်ပေါ်ဖြင့်ချက်လန်ကုတ်တီကိုဝို့လို့ဝါတောင်ဝေးကိုကန်ပြီးတင်မောပေါ်ကဆင်းလာတယ်။သူ့နောက်ကအစီကန်ဒီမပါပါဘူး။ကိုရန်တော်တွေလည်းမပါပါဘူး။သူတပည့်သားမြေ၄၅ယောက်နဲ့စိတ်မကလေးတစ်ကောင်သာပါလာတယ်။စိတ်မလေးကတဲအဲနဲ့အော်မြီလို့ကန်ဒီရဲ့နောက်ကခုံဆွားခုံဆွားနဲ့လိုက်ပါလာတယ်။သူကအဲ့ဒီစိတ်မကလေးကထွက်တဲ့နှုတ်ကိုနေတိုင်းတောက်တယ်။သူကကြီးကျယ်ခမ်းနားတဲ့ဟိုတယ်ကြီးဒီမှာမတည်ဘူး။လန်ဒန်မြို့အရှိဆုံးမှာရှိတဲ့စင်စားရက်ကွက်ကတဲကွက်ကတစ်ခုမှသာစရေချတယ်။ဥပဒေပညာသင်ဖို့လန်ဒန်ဝင်လာရောက်တုန်းကထုံထိုင်းတိုင်းနဲ့အရှက်ချောက်ကြီးခဲ့တဲ့ဂန်ဒီကအခုတော့စကားပြောမရက်တော့ဘူး။သူပြောချင်ဖို့ကြရည်လို့ပြောနိုင်နေပြီ။သူကအင်္ဂလိပ်လူရှင်တော်မင်းသားကြီး Charlie Chaplin တောင်အာဖရိကနိုင်ငံခေါင်းဆောင် James Smith အင်္ဂလိပ်စာရေးဆရာကြီး John Bernard Shaw အင်္ဂလိပ်နိုင်ငံရေးနဲ့စီးပွားရေးပညာရှင် Harold Lesky အီတလီအမျိုးသမီးခေါင်းဆောင် Maria Montessori နဲ့ကင်တာဘာရီဂိုင်းအောင်ဘုန်းတော်ကြီးစတဲ့နာမည်ကျော်ပုဂ္ဂိုလ်များနဲ့လည်းတွေ့ဆုံစကားပြောတယ်။ကြောင်မီးတဲ့လူသားတွေကလေးငယ်တွေအပြင်အိန္ဒိယပြည်မှာသူစတင်ခဲ့တဲ့ပြည်တွင်းပြည်ဝှစင်တိုက်ပွဲကြောင့်အလုပြုတ်နေကြတဲ့လန်ကရှိုင်းယားအထက်ဆက်ရုံလူသားတွေနဲ့လည်းတရင်တနေတွေ့ဆုံပြီးအကျိုးသိအကြောင်းသိစကားပြောပါတယ်။လန်ဒန်မြို့မှာရှိနေစဉ်တွင်ဂန်ဒီကချာချီကလွဲလို့
တခြားအရေးပါတဲ့ပုဂ္ဂိုလ်မှန်သမျှနဲ့တွေ့ဆုံစကားပြောခဲ့တယ်။ဆာကြီးကတော့ဂန်ဒီကိုလုံးဝမတွေ့လိုဘူးဆိုပြီးခါခါတီးတီးညှင်းဆန်ခဲ့ပါတယ်။လန်ဒန်ခီမာဂန်ဒီကမျော်လင့်တဲ့ထက်ပူပြီးတော့မှအောင်ပန်းဆင်ခဲ့တယ်။သူ့ရဲ့ဆာကြီးတိုက်ပွဲအကြောင်းကိုကမ္ဘာစာနယ်ဇင်းပေါင်းစုံကဝဝေးဆဆအသားပြီးဖော်ပြခဲ့ကြတော့သူ့နာမည်နဲ့သူ့သဘောတရားကလည်းကမ္ဘာကျော်သွားခဲ့တယ်။မငြိမ်သက်တဲ့စက်မှုစီးပွားရေးတနေ့တနေ့ကြီးမားလာတဲ့အလုလတ်မဲ့ပြဿနာနဲ့စိုးရတဲ့လူမျိုးရေးမတရားမှုတွေကိုအလူလဲခံနေကြရတဲ့အင်္ဂလန်လုံသားပြည်သူတွေအများစုအဖို့ခရစ်တော်သွင်းတဲ့ပြညာတဲ့ကိုဝတ်ဆင်ပြီးလေးလံတဲ့အာရှတိုက်ကနေရောက်လာတဲ့ဂန္ဒီကိုအထူးတလည်းပဲစိတ်ဝင်စားကြတယ်။အထူးသဖြင့်ခရစ်တော်လိုမြတ်တော်တရားကိုအဓိကထားဟောပြောဆုံးမကြတော့ဂန္ဒီကသူ့တို့အဖို့တမန်တော်တို့ဥပမာရှိနေပါတော့တယ်။ဂန္ဒီကရေဒီယိုကအသံလွှင့်ပြောကြရမှာတော့အိန္ဒိယနိုင်ငံလွတ်လပ်ရေးကိုဒီကမ္ဘာလုံးကစိတ်ဝင်စားနေကြပြီ။ဘာဖြစ်လို့လဲဆိုရင်လွတ်လပ်ရေးအတွက်ကျုပ်တို့ဆွဲကန်တဲ့လက်နက်ကဘာလက်နက်နဲ့မှမတူဘဲနဲ့တမှုထူးခြားလိုပဲဖြစ်တယ်။ပြိုင်ဆန်ခင်းလိုပဲဖြစ်တယ်။သွေးကြောင်းစီးတဲ့လူသက်ပွဲတွေကိုတကဘာလုံးကညှင်းဝင်နေကြပြီ။ရွှေရှာမုန်းတီးနေကြပြီ။အခုနေကမှာတကဘာလုံးကဒီကဆိုးကြီးကလွံ့မြောက်နိုင်မဲ့ထွက်ပေါက်ကိုအငမ်းမရရှာဖွေနေကြတယ်။အဲ့ဒီနီလန်းကိုကဘာသမိုင်းဝင်ရှေးအောင်အိန္ဒိယနိုင်ငံကရှာဖွေတွေ့ရှိတဲ့အတွက်ကျုပ်အနေနဲ့ဝမ်းသာမဆုံးခိုယူမဆုံးဖြစ်မိပါတယ်ဆိုပြီးကဘာကိုကြီးညာလိုက်ပါတယ်။ဒါပေမဲ့အနောက်နိုင်ငံတိုင်းပြည်တွေကတနတ်မပါစိတ်တကောင်နဲ့သာခီးလက်နေတဲ့ဒီတော်လိုင်းသမားကြီးအဆိုပြုတဲ့နီလန်းအတွက်အသင့်မဖြစ်သေးပါဘူး။ဥရောပမျိုးကြီးတဲ့လမ်းမတွေမှာစစ်ဖက်တန်တွေနဲ့ရဲရဲတောက်နိုင်ငံကြီးကျွေးကျော်တန်တွေနဲ့သာပဲ့တင်ထက်နေကြတယ်။ဒါပေမဲ့ထောင်ပေါင်းများစွာသောပြင်သစ်ဆွစ်နဲ့အီတလီလူမျိုးတွေကတတိယနဲ့ယထာတွေတကားပေါ်မှာပြုံးပြီးတော့မှနှုတ်ဆက်နေတဲ့သွားမရှိတဲ့အဖိုးအိုကိုသူထံကတိုးဝေးပြီးလူထုလူစားပမာလာရောက်ကြည့်ရှုကြတယ်။ဖရစ်မြေမှာဘူဒာယုံကိုလူအုပ်ကြီးတက်ချီပြီးလာရောက်နှုတ်ဆက်ကြတော့ဂန္ဒီကကုံတွဲခေါင်းမိုးပေါ်ကနေတက်ပြီးတော့မှမိန့်ခွန်းပြောခဲ့ရတယ်။သူ့ရဲ့မိတ်ဆွေနိုဗယ်ဆုရကမ္ဘာကျော်ပြင်သစ်ဆိုင်ရေးဆရာကြီးရိုမေရိုလင်ရှိရာဆော့ဆော်နိုင်ငံကိုရောက်တဲ့အခါမီလန်မျိုးကနိုချက်ဆိုင်ရုပ်လုပ်သားတွေကအိန္ဒိယနိုင်ငံရဲ့တရက်ဖို့မဆောင်သောဘရင်ကိုတောင်းတောင်းပြပြအော်ဟစ်ပြီးတော့မှဂုဏ်ပြုကျူးဆူကြတယ်။ရောမမျိုးကိုရောက်တဲ့အခါဖက်ဆစ်စနစ်ကခေါယူမီလူခဏသာခံမဲဆိုပြီးအီတလီအာနာရှင်မူဆိုလင်နီကိုသတိပေးတယ်။ဘောလုံးပွဲလည်းကြည့်တယ်။လက်ဝါးကတိုင်ပေါ်မှာကားစစ်တင်အသက်ခံရတဲ့ခရစ်တော်ယုဒုကိုကြည့်ပြီးငိုပါတယ်။ဥရောပခီးပြန်လာပြီးတဲ့နောက်မကြခင်မှာပဲဂန်ဒီကယာဗရာထောင်ကိုဝင်ရပြန်တယ်။နောက်သုံးနေတွင်သူကထောင်ထဲဝင်လိုက်ပြန်ထွက်လိုက်တဲ့ထောင်တန်းတရားလည်နေခဲ့ရတယ်။အဲဒီအချိန်မှာလန်ဒန်မြို့တော်မှာခြာကြီးကဂန္ဒီနဲ့သူ့လူရဲတွေအားလုံးကိုဖြိုဖျက်ပြရမယ်ဆိုပြီးချိန်ဝါနေပါတယ်။အိန္ဒိယကိုလက်လက်မပေးဘူးခြာကြီးကအဲဒီလိုပြင်းပြင်းထန်ထန်ခန့်ကွက်နေပြီးမြဲဗြိတိရှ်အစိုးရကအရင်ကတည်းကအနေငယ်လျှော့ပြီးအုပ်ချုပ်လာတယ်။1935ခုနှစ်အိန္ဒိယအစိုးရဥပဒေနဲ့အချို့ပြည်နယ်များကိုဒေသန္တရအုပ်ချုပ်ရေးပေးလိုက်ပါတယ်။နောက်ဆုံးထောင်ကလွတ်တဲ့အခါဂန္ဒီကနိုင်ငံလုံးရှာမှုတွေကို၃နှစ်လောက်ရပ်ဆိုင်းထားပြီးတဲ့နောက်အိန္ဒိယနိုင်ငံရဲ့ဇနိုင်စင်ရင်သားတွေနဲ့ကြည့်ရများလူမှုရေးအစင်တန်ထူးတဲ့လုပ်ငန်းတွေကိုသာစောင့်ချဆောင်ရွက်နေခဲ့တယ်။နိုင်ငံတကာပြည်အဓိကတပြည်ပြည်နဲ့ဒုတိယကမ္ဘာစစ်မဟုတ်ဦးကိုချင်းကပ်လာတယ်။ဂန္ဒီကသူ့ရဲ့အချမ်းမဖက်ရေးသဘောတရားကိုပို့ပြီးယုံကြည်လာတယ်။အချမ်းမဖက်ရေးသဘောတရားကအိန္ဒိယနိုင်ငံလွတ်လပ်ရေးလှုပ်ရှားမှုရဲ့လမ်းညွန်သဘောတရားဖြစ်ပါတယ်။ဒီသဘောတရားဒီပင်လူမျိုးနွယ်တရားလုံးကိုကကြီးသုံးပါးကကယ်တင်နိုင်မယ်ဆိုပြီးသူကအလေးနဲ့ယုံကြည်ပါတယ်။မူဆိုလီနီကအီသီယိုးပီးယားနိုင်ငံကိုကျူးကျော်တိုက်ခိုက်တော့သူသက်ရှင်သလောက်တတ်ပါစီပြန်ပြီးခုခံမနေချမ်းနဲ့ပြန်တိုက်တာတဲ့ငြိနေလိုက်တာကပူပြီးတော့မှအကျိုးရှိပါတယ်။မူဆိုလီနီရဲ့လူသားတွေတရားမှမရှိတော့တဲ့သဲခန္ဓာရာကြီးကိုမလိုချင်ပါဘူးဆိုပြီးအီသီယိုးပီးယားပြည်သူတွေကိုဂန္ဒီကတိုက်တွန်းခဲ့ပါတယ်။နာဇီအာဏာရှင်ဟစ်တလာကဂျူးလူမျိုးများကိုအစုလိုက်အပြုံလိုက်တပ်ဖြတ်တဲ့အခါမှာလဲဂန္ဒီကအကြီးအကျယ်တလုံးခြောက်ချခဲ့ရတယ်။ဒါကြောင့်လဲလူသားတို့ကောင်းကျိုးအတွက်ဆိုတဲ့အဆိုကိုထောက်ခံမယ်ဆိုရင်ဂျူးလူမျိုးတစ်မျိုးလုံးမျိုးပြောင်းတပ်ပြစ်နေတဲ့နာဇီဂျာမနီနိုင်ငံကိုတိုက်ခိုက်တဲ့စစ်ပွဲကတရားအမျှတဆုံးစစ်ပွဲဖြစ်လိမ့်မယ်ဆိုပြီးစစ်ကိုမယုံကြည်တဲ့ဂန္ဒီကစိတ်နှံနှံနဲ့ပြောခဲ့ပါတယ်။သူကဆက်ပြီးတော့ကျုပ်ကစစ်ကိုအခုချိန်ထိအယုံကြည်မရှိသေးဘူးဂျေဟောဝါဘုရားရှင်ရဲ့အလိုတော်အရာတော့ဒုက္ခကိုကျဉ်းကျဉ်းခံနေတဲ့ဂျူးအမျိုးသားအမျိုးသမီးတွေကသာလက်နက်မဆွဲဘဲနဲ့တည်တည်ငြိမ်ငြိမ်ပြည့်ပြည့်စုံစုံနဲ့အချမ်းမဖက်တိုက်ပွဲဝင်ကြပါဂျာမနီနိုင်ငံကလူတံမှုနဲ့လူကုန်သိက္ခာကိုနားလည်လာပါလိမ့်မယ်လို့သူကအဆိုပြုခဲ့ပါတယ်အင်္ဂလန်နိုင်ငံမှာခြာကြီးကသူ့လူမျိုးတွေကိုအမိနိုင်ငံအတွက်သွေးချွေးမျက်ရည်နဲ့တိုက်ပွဲဝင်ကြဖို့တက်လက်နှိုးဆော်လိုက်တော့ဟစ်တလာနဲ့မူဆိုလီနီကိုသင်တို့နိုင်ငံတို့ဖိတ်ခေါ်လိုက်ပါသင်တို့ရဲ့လှပတဲ့ဂျွန်နိုင်ငံနဲ့လှပတဲ့အဆောက်အဦတွေကိုသူတို့စိတ်ကြယူကြပါစေ။ဒါပေမဲ့သူတို့ရဲ့ရေရင်တဲ့စိတ်ထဲနဲ့သင်တို့ရဲ့မြင့်မြတ်တဲ့စိတ်စည်စနာတွေကိုတော့သူတို့မယူနိုင်ပါဘူးဆိုပြီးဂန္ဒီကအင်္ဂလိပ်လူမျိုးတွေစီကိုတောင်းလွှာပေးပို့ခဲ့ပါတယ်။ဒီလမ်းစဉ်ကဂန္ဒီအတွက်မှန်ပေမဲ့အင်္ဂလိပ်လူမျိုးတွေအတွက်အထူးသဖြင့်သူတို့ရဲ့ခေါင်းဆောင်ချာချီအတွက်အထိပယ်မရှိတဲ့အုံမတ်တကစကားသာဖြစ်ပါလိမ့်မယ်။ဂန္ဒီရဲ့အကြံဖတ်ရေးလမ်းစဉ်ကိုအင်္ဂလိပ်လူမျိုးတွေသာမကသူ့ရဲ့ကွန်ကရစ်အဖွဲ့ဝင်များကကောင်းကောင်းနားလည်ကြတဲ့မတူပါဘူး။သူတို့ပဲများစွာတို့ကဖက်ဆစ်ဆန့်ကျင်ရေးကိုလက်ခံကြပြီးတော့လွတ်လပ်သောအိန္ဒိယနိုင်ငံအနေနဲ့ကမ္ဘာစစ်ကြီးရဲ့ဝင်ရောက်တိုက်ခိုက်လို့ကြတယ်။ဒီလိုနဲ့ဂန္ဒီနဲ့သူ့ရဲ့ကွန်ကရစ်အဖွဲ့ဝင်တွေကနောက်ဆုံးမဟုတ်တဲ့ပထမအကြိမ်သဘောကွဲလွဲခဲ့ကြရတယ်။ဒ
ဒါပေမဲ့ခြားချက်လောက်ရက်ကကွန်ကရစ်အဖွဲ့ဝင်တွေရဲ့ညီညွတ်ရေးကိုမပြိုခွင့်အောင်ဖန်တီးပေးသလိုဖြစ်ခဲ့ရတယ်။အိန္ဒိယရင်းနှီးပတ်သက်လို့ခြားချက်သဘောထားကအရင်အတိုင်းပါပဲ။စစ်တွေအိန္ဒိယနိုင်ငံအနေနဲ့ပါဝင်ကူညီရေးကိစ္စကိုခြားချက်ကလုံးဝသဘောမတူပါဘူး။ Atlantic စာချုပ်ချုပ်ဆိုနိုင်ရေးအတွက် American သမ္မတ Franklin Roosevelt နဲ့ညှိနှိုင်းဆွေးနွေးတဲ့အခါမှလည်းပဲအိန္ဒိယနိုင်ငံရဲ့ခွင့်အရေးတွေကိုလုံးဝထည့်သွင်းမစင်းစားခဲ့ပါဘူး။မဟာမိတ်နိုင်ငံတွေသည်ခေါင်းဆောင်များရဲ့အဆိုပါဆွေးနွေးပွဲမှာခြားချက်ကအိန္ဒိယနိုင်ငံရေးနှီးပတ်သက်လို့တမိုင်းဝင်စကားတစ်ခုကိုတော့မှထပ်ပြီးပြောဆိုလိုက်သေးတယ်။ချာချီရဲ့စကားကချုပ်ကဗြိတိရှ်အင်ပါယာကိုဖြုတ်ခွဲဖို့အတွက်ဘင်ယမင်ရဲ့နိုင်ငံဝင်ချုပ်ဖြစ်လာတာမဟုတ်ဘူးဆိုပြီးဖြစ်ပါတယ်1942ခုနှစ်မတ်လမှာတော့ဂျပန်တပ်မတော်ကအိန္ဒိယနိုင်ငံနေဆက်ကိုရောက်ရှိလာတယ်အဲဒီကသူ့ရဲ့လို့ဘော်ကံပတ်တွေနဲ့အမေရိကန်နိုင်ငံတို့ကအချက်ကန်တိုက်တွန်းမှုကြောင့်ချာချီရမနေတာတော့ပဲနဲ့အိန္ဒိယနိုင်ငံကိုဆတ်စတဖိုဂရစ်ကိုအရေးပေါ်ဆီလို့ရတော့တယ်ဆတ်စတဖိုဂရစ်ကတော့ဆိုရှယ်လစ်ဝါဒတူဖြစ်တယ်လို့အိန္ဒိယကွန်ကရစ်ခေါင်းဆောင်များနဲ့အရှင်ကလေးကယင်းနည်းကျွမ်းဝင်မှုရှိခဲ့သူပါအိန္ဒိယနိုင်ငံအတွက်အရေးကြီးတဲ့အဆိုပြုလာတဲ့ဆောင်ကိုချာချီကစာကရစ်ကိုပေးလိုက်တယ်။အဲဒီဆောင်မှာစစ်ကာလအတွင်းဗြိတိရှ်နိုင်ငံကပေးသင့်ပေးထားတဲ့အခွင့်အရေးတရက်ကိုအပြည့်အဝပေးထားတယ်။အဲဒါကအခြားမဟုတ်ဘူး။ဂျပန်စစ်ရှုံးရင်အိန္ဒိယနိုင်ငံကိုဒိုမီနီယံအဆင့်နဲ့ကိုပိုင်လွတ်လပ်ရေးပေးမယ်ဆိုတဲ့ခရီးပါ။ဒါပေမဲ့မော်စလင်ဖွဲ့ချုပ်ကပြင်းပြင်းထန်ထန်တောင်းဆိုနေတဲ့ပါကစ္စတန်နိုင်ငံထူထောင်ရေးကိုလည်းအလေးထားပြီးစဉ်းစားရမယ်ဆိုတဲ့အချက်တစ်ချက်လည်းအဲဒီဆောင်မှာပါဝင်ပါတယ်။အိန္ဒိယကိုစာကရစ်ရောက်ရှိပြီးတဲ့နောက်48နှစ်အတွင်းမှာပဲဂန္ဒီကချာချီရဲ့ကမ်းလှမ်းချက်ကိုလုံးဝလက်မခံနိုင်ဘူးလို့ပြပြသားသားညင်းလိုက်ပါတယ်။အဲဒီကျန်ကအိန္ဒိယနိုင်ငံကိုရာသပန်ခွဲခြားပြစ်ဖို့အကြံဖြစ်တယ်လို့ဂန္ဒီကယုံကြည်တာကြောင့်ဖြစ်ပါတယ်။ပြီးတော့ဆက်အတွင်းမှာအိန္ဒိယမျိုးသားတွေရဲ့ပူပေါင်းကူညီမှုကိုရဖို့ဗြိတိရှ်အိန္ဒိယနိုင်ငံကိုမျိုးဆွေးချင်းဖြစ်တယ်လို့ယူဆတယ်။ဒါကြောင့်ချာချီရဲ့ကမ်းလှမ်းချက်ကဂန္ဒီအတွက်မက်ဆီယာတို့ကမှမပါတဲ့ကမ်းလှမ်းချက်သာဖြစ်ပါတယ်။ဂန္ဒီရဲ့နှလုံးသားထဲမှာရှုပ်ဝက်စိတ်ကူးတစ်ခုကင်းရောင်းနေတယ်။အဲဒါကတခြားမဟုတ်ဘူး။သူကအကြမ်းဖက်ရေးဝါဒကိုမြင်မြန်စွာနဲ့စုပ်ကင်ထားတဲ့အတိုင်းအောင်အိန္ဒိယနိုင်ငံလွတ်လပ်ရေးအတွက်အမှန်တကယ်လိုအပ်လာရင်သွေးကြောင်းစီးတဲ့လောက်ရက်ကိုတော့မှသူ့အနေနဲ့စန့်ကျင်မှာမဟုတ်ဘူးဆိုတဲ့အချက်ပါအသက်ပေါင်းများစွာကိုစည်းခန့်ခြင်းဖြင့်တမိုင်းလန်းချောင်းပြောင်းလဲမယ်ဆိုရင်အိန္ဒိယနိုင်ငံလွတ်လပ်ရေးရမယ်ဆိုရင်တော့ဂျပန်တို့ရဲ့လမ်းစွပြမှာအသက်ပြောက်ခံကြမဲ့မိမိရဲ့ပြည်သူတွေတိမ်းတန်းချီပြီးတော့မှရှိတာကိုဂန္ဒီကကောင်းကောင်းသိရှိပြီးဖြစ်ပါတယ်ဒါပေမဲ့ခြားချက်စီမံကိန်းကအိန္ဒိယနိုင်ငံအတွက်ထိထိရောက်ရောက်အားထားစရာတစ်ချက်မှပါမလာဘူးဒါကြောင့်အဲ့ဒီစီမံကိန်းကိုဂန္ဒီကငွေထုတ်လို့မရတဲ့ချက်လက်မှတ်ဒီလိုကမွတ်တက်လိုက်ပါတယ်။ဆာကရစ်ကိုလည်းအိန္ဒိယနိုင်ငံအတွက်ပေးစီရဘာမှပါမလာရင်လာမယ့်လေရင်ပတ်နဲ့အင်္ဂလန်ကိုသာတန်းပြန်ပါလို့ဆိုပြီးပြောင်ပြောင်တင်းတင်းနှင်လွှတ်လိုက်တယ်။ဆာကရစ်ပြန်သွားပြီးတဲ့နောက်အိန္ဒိယနိုင်ငံမှာပြည်ရှာအုပ်ချုပ်ရေးအများဆုံးရက်စဲဖို့ဂန္ဒီကတောင်းဆိုလိုက်တယ်။အိန္ဒိယကိုပြည်သူငယ်လက်ထက်ပေးရလိုက်ပါ။မင်းမနိုင်ငံဖြစ်ခြင်းဖြစ်ပါစေလို့သူကပြောတယ်။ပြီးတော့အိန္ဒိယမှာပြည်ရှာတွေရှိနေရင်ဂျပန်ကိုဖိတ်ခေါ်နေတယ်လို့ဖြစ်လိမ့်မယ်။ပြည်ရှာတွေထွက်သွားရင်အိန္ဒိယကိုဂျပန်နဲ့ဝင်တိုက်မယ်မဟုတ်ဘူးဆိုပြီးသူကအကြောင်းပြတယ်။1942ခုနှစ်ဩဂုတ်လ10ရက်နေ့တကောင်ကျော်ချိန်မှာတော့ဘုံပေမြို့မှာကျင်းပတဲ့အိန္ဒိယနိုင်ငံလုံးဆိုင်ရာကွန်ကရစ်အစည်းအဝေးမှာဂန္ဒီကအိန္ဒိယပြည်သူတွေကိုတက်လက်နှိုးဆော်လိုက်တယ်။လွတ်လပ်ရေးအမြန်ဆုံးလိုချင်တယ်ဖြစ်နိုင်ရင်ဒီညမိုးမလင်းခင်ရကျင်တယ်။ခမရတို့ကိုကျုပ်တိုက်ပွဲဝင်မန္တန်တခုပေးမယ်။အဲ့ဒီမန္တန်ကအချားမဟုတ်ဘူးတူတူလေးပါ။အခုချက်ချင်းပေးရင်ပေးမပေးရင်အသေးခံမယ်ဆိုတာပဲဖြစ်တယ်။လွတ်လပ်ရေးအမြန်ကျွတ်တို့အလုံးအသေးခံမယ်။ကျွန်းတပေါပွားကနေအသက်ရှင်နေတာထက်တည်သွားတာကပိုပြီးကောင်းတယ်။သူ့တန်ကတည်းကအေးစေတယ်။ဒါပေမဲ့သူ့အာမန်ကပြင်းထန်နေတယ်။အဲ့ဒီနေ့အာယုံမတက်မီခဏီရရှိတဲ့အရာကအိန္ဒိယလွတ်လပ်ရေးမဟုတ်ပါဘူး။ဗြိတိရှ်အချင်းတော်ကဖိတ်စာပဲဖြစ်ပါတယ်။ဗြိတိရှ်တို့ကကြိုတင်စီစဉ်ထားတဲ့အတိုင်းခဏီနဲ့တကွကွန်ကရစ်ခေါင်းဆောင်တွေအပါအဝင်အိန္ဒိယမျိုးသားတွေကိုထောင်ထောင်ချီပြီးထောင်ထဲသွင်းလိုက်တယ်။စစ်ကာလအတွင်းအနောက်ဆက်မပေးနိုင်မှုရည်ရွယ်ချက်နဲ့ဒီလိုပြစ်မှုလိုက်တာဖြစ်ပါတယ်။မျိုးချစ်ခေါင်းဆောင်များဖန်ခံရတော့နိုင်ငံအနှံ့ပြားမှာစူပူလုံရှားမှုတွေပေါ်ပေါက်လာတယ်။ဒါပေမဲ့ရဲတရဘက်၃ဘက်အတွင်းဗြိတိရှ်တို့ကအခြေအနေကိုထိန်းလိုက်နိုင်တယ်။ကွန်ကရစ်ခေါင်းဆောင်တွေထောင်ထဲရောက်ကုန်တဲ့အခါမော်စလင်အဖွဲ့ချုပ်ဝင်နေအဖို့တနည်းတစ်ပုံလှောက်ရှာခွင့်ရလာတယ်။သူတို့ကစစ်ကာလမှာဗြိတိရှ်တို့ကိုအကူအညီပေးတယ်။ဒီလိုကူညီတဲ့အတွက်လည်းဗြိတိရှ်တို့ရဲ့ဂျေဇူးတင်ခြင်းကိုထပ်ထပ်တန်းတန်းရရှိခဲ့တယ်။အခုအချိန်ထောင်ချခြင်းကဂန္ဒီအဖို့ဗြိတိရှ်အစိုးရထောင်ထဲမှာနောက်ဆုံးအချိန်နေထိုင်ခဲ့ရတာဖြစ်ပါတယ်။သူကနိုင်ငံရေးတရားရှောက်မှာတော့ထောင်ထဲမှာရက်ပေါင်း2338ရက်တိတိနေထိုင်ခဲ့ရတာဖြစ်ပါတယ်။ဆာကရစ်ကအင်္ဂလန်ကိုချက်ချင်းပြန်မတော်ပါဘူး။သူ့ရဲ့စီယုံရေးကြောင့်ကွန်ကရစ်ခေါင်းဆောင်တွေနဲ့ဂန္ဒီတို့ဦးစားကွေးကန်ဒီအခြေကိုရောက်ရှိခဲ့ပါတယ်။ဒုတိယကမ္ဘာစစ်မှာအိန္ဒိယနိုင်ငံပါဝင်ကိစ္စတွေကိုကွန်ကရစ်ခေါင်းဆောင်တွေကစီမံအုပ်ချုပ်ဖို့ဆိုတဲ့သဘောတူညီချက်တည်းရဲ့ရေးဆွဲအောင်မြင်ကဏ္ဍမှာခြားချီကသဘောမတူလို့ပြတ်သွားခဲ့ရပါတယ်။တောင်အာဖရိကမှာ49ရက်နဲ့အိန္ဒိယမှာ2089ရက်ဖြစ်ပါတယ်။အခုနောက်ဆုံးအချိန်မှာတော့ဂန္ဒီကိုရာဗရာထောင်မှာမထားတော့ဘဲနဲ့မနီးမွေးမှာရှိတဲ့အာဂါခန်နန်းတော်ကိုပို့လိုက်တယ်။သူ့ကိုထောင်ချပြီး9လအကြာမှာဂန္ဒီကသူ21ရက်တိတိအစာငတ်ခံတိုက်ပွဲဝင်မှာဖြစ်တယ်လို့ကြေညာလိုက်တယ်။ဒါပေမဲ့ဗြိတိရှ်အစိုးရကလုံးဝအလျှော့မပေးဘူး။နိုင်ယွန်ချာချီကဆိုရင်ဂန္ဒီအစာငတ်သေးလို့ကသူ့ဆန္ဒအတိုင်းကြိုက်သလိုလုပ်ပါစေဆိုပြီး
တင်းမြင့်မှာရှိတဲ့ဘီရင်ကန်ကျုပ်စီကိုအချောင်းချလိုက်တယ်။ဆယ်ရက်လောက်ကြာတဲ့အခါချမ်းမိုင်အလွန်ချဆင်းလာခဲ့တယ်။အာရင်ကုန်ခန်းပြီးလူတို့လူသားအချင်းတွေကိုရောက်ရှိလာတယ်။အဲ့ဒီအချိန်ဒီပြေရှာဆူရကဒင်းခန်နေစေပါ။ဒင်းခန်ယုံနေမှာကခန်းဒီကွယ်လွန်ရင်ဆောင်ရရမယ့်အစီအစဉ်တွေကိုစနစ်တကျပြင်ဆင်ထားပြီးဖြစ်ပါတယ်။ထောင်အာနာပိုင်တွေကပြမနာဘုံကြီးနှစ်ပါးကိုထောင်ထဲကိုပင့်လာခဲ့တယ်။ခန်းဒီရဲ့အလောင်းကိုမိသချို့ဖို့အတွက်နန်သာကရမတ်ထင်းထုံးတွေကိုလော်ရီကားကြီးနဲ့အပြစ်ထည့်ပြီးယူလာတယ်။ခန်းဒီတည်တော့မယ်ဆိုပြီးလူတိုင်းကတွတ်ထားကြတယ်။သေးရင်အတင်းတွေလျောက်ပဲဆိုတဲ့မိသချို့နိုင်ဖို့အစင်းစင်းပြင်ဆင်ထားပြီးဖြစ်ပါတယ်။ဒါပေမဲ့အသက်83နှစ်ရွယ်အဖိုးကန်ဒီကြီးကမတည်သေးပါဘူး။အများပြင်သူ့ရဲ့တဘာဝတက်စာဖြစ်တဲ့စာရေးကြီးကိုတောက်ပြီးတော့တကာတလေရှောက်ဖေးကိုတောက်ချင်းဖြင့်21မြောက်နေ့မှာသူကထူထူထန်ထန်လလန်းဆန်းဆန်းရှိနေစေပါ။တကယ်တော့သူ့ရဲ့ပြင်ထန်လာတဲ့စိတ်ဆွမ်းအားပဲဖြစ်ပါတယ်။ကန်ဒီကမတည်ခဲ့ပါဘူး။ဒါပေမဲ့သူ့ဇနီးတည်ခဲ့တယ်။သူ့အလောင်းကိုမိသချို့ဖို့ယူလာခဲ့တဲ့နန်သာဂရမတ်ထင်းထုံးတွေကသူ့အထက်မဖြစ်ဘဲနဲ့သူ့ဇနီးအတွက်သာဖြစ်ခဲ့ရတယ်။စတုန်းနဲ့သမီးအရွယ်ကလေးကသူနဲ့အိမ်တော်မြှုပ်ခဲ့တဲ့ဇနီးတွေကသူနဲ့အတူထောင်ချခရင်အဆုတ်ပြောင်းရောဂါနဲ့သူ့ပေါင်ပေါ်မှာပဲခေါင်းချသွားခဲ့တယ်။ဇနီးတွေကလည်းသွားပြီးတဲ့နောက်ခန္ဒီရဲ့ချမ်းမကြီးအချင်းကြီးကတနေ့တစ်ခြားဆိုးရွားလာခဲ့တယ်။သူကငါဖျားရောဂါနဲ့ဝန်းကပ်ရောဂါဆွဲကပ်လာတယ်။နောက်ဆုံးသူ့အသက်ကရက်ပိုင်းလပိုင်းလောက်သာရှိတော့မယ့်အချင်းကြီးကိုဆက်ရောက်လာပါတယ်။အဲဒီအခါမှာတခြားလုံးခေါင်းမာနေခဲ့တဲ့ဗြိတိရှ်နိုင်ငံဝန်ချာကြီးကမနေသာတော့ပဲနဲ့ခန္ဒီကိုထောင်ကလွှတ်ပေးလိုက်တော့တယ်။တကယ်တော့ဗြိတိရှ်အစိုးရရဲ့လက်ချက်နဲ့အသေးတယ်လို့ကဘာကဆွဆွမခံရအောင်ဒီကန်ဒီမှာတမင်လှုပ်ပေးလိုက်တာပါ။ထောင်ကလှုပ်ပေးတဲ့နောက်ကန်ဒီကသူ့ကိုကြီးညိုလေးစားတဲ့သတိတူဦးရဲ့ဘုံဝင်မြို့နားမှာရှိတဲ့ပင်လယ်ခန်းကြီးခြံကြီးအထွန်းကတဲအိမ်ကလေးမှာအနားယူနေထိုင်ခဲ့တယ်။သူ့ရဲ့ချမ်းမကြီးကတဖြည်းဖြည်းပြန်ကောင်းလာခဲ့တယ်။အဲဒီအချိန်မှာအိန္ဒိယနိုင်ငံအနှံ့အပြားငတ်မော့ခေါင်းပါကတ်ဆိုင်လာတယ်။အဲဒီအချိန်ကိုဘီရင်ကန်ချုပ်ကခြားကြီးစီကိုအရေးပေါ်တန်ချိုးနဲ့အစင်ခံလိုက်တော့ခြားကြီးကဒေါသနဲ့လွှမ်းတဲ့တန်ချိုးစာတစ်စောင်ကိုဘီရင်ကန်စီကိုပြန်ရဲလိုက်တယ်။အဲဒီတန်ချိုးစာကအခုတတိကန်ဒီမသေးသေးဘူးလားအင်္ဂလန်နိုင်ငံ North Hot League 1948ခုနှစ်မတ်လ20ရက်အဲဒီနေ့မနက်၄ :00 ပေါ်ကစားအချိန်မှာရော့ကဝမ်တို့ဒူးလေရင်ကတော့လေရင်ပြေးလန်းပေါ်မှာအသင်းဆောင်ဆိုင်နေပါတယ်။လူအီမောင့်ဘတ်တာကလွန်ခဲ့တဲ့နှစ်လခွဲလောက်ကနှစ်ဆန်းတရက်နေမှာဆော့စလန်နိုင်ငံကအရေးပေါ်ပြန်လာခဲ့စဉ်ကလည်းအဲဒီလေစိတ်မှာပဲဆက်တက်ခဲ့ပါတယ်။ဘီရင်ကန်ကျောင်းမိသားစုရဲ့ဝန်စီစလဲအထုပ်ကြီးအထုပ်ငယ်ပေါင်း66ထုပ်ကိုလေရင်ပေါ်မှာနေရာတကျအစီအစဉ်ထားရှိကြပြီးပြီ။ဝန်စီစလဲပစ္စည်းတွေအပြင်စာအုပ်စာတမ်းတွေနဲ့မှတ်တမ်းမှတ်ရာဖိုင်တွဲတွေကလည်းတပုံကြီးဖြစ်ပါတယ်။ဘီရင်ကန်ကျောက်တဲ့နဲ့သူ့ရဲ့ရုံးဖွဲ့သားတွေကအဲ့ဒါတွေကိုလက်ခံပြုပြီးတော့အိန္ဒိယမှာအလုပ်လုပ်ကြရမှာဖြစ်ပါတယ်။ထိုင်တဲ့ကရေးကြီးဆုံးကနိုင်ငံဝန်ကြီးအက်ဒလီလက်မှတ်ရေးထိုးထားတဲ့နှစ်မျက်နှာပါတဲ့ဆောင်ရွက်ပါ။အဲ့ဒီဆောင်ရွက်မှာမော့ဘတ်တန်ဆောင်ရွက်မဲ့လုပ်ငန်းစဉ်တွေပါဝင်ပါတယ်။ဘယ်ဘီရင်ကန်မျိုးမှဒီလိုအမိန့်စာချုပ်မျိုးကိုမရခဲ့စဘူး။ဒီစာချုပ်ကိုမော့ဘတ်တန်ကိုယ်တိုင်ကရေးသားပြီးနိုင်ငံဝန်ကြီးကသဘောတူလက်မှတ်ထိုးခဲ့တာပါ။စာချုပ်ပါတဲ့ချက်လက်တွေကရှင်းရှင်းကလေးပါ။တူတူနဲ့လူရင်းကိုသာရေးထားတယ်။မော့ဘတ်တန်ကအိန္ဒိယနိုင်ငံကိုဌာနသာအရာဘုတ်ဝင်နိုင်ငံအဖြစ်နဲ့1948ခုနှစ်ဇွန်လ30ရက်နေ့မှာအချုပ်ချာအာဏာပိုင်လွတ်လပ်ပေးဖို့ကိစ္စအတွက်လိုအပ်တဲ့လုပ်ငန်းအဝဝကိုအစွမ်းကုန်စူးစမ်းဆောင်ရွက်ရမှာဖြစ်ပါတယ်။ဒီလိုဆောင်ရွက်ရမှာလွန်ခဲ့တဲ့၈လလောက်ကအိန္ဒိယကိုသွားရောက်ခဲ့တဲ့ Sustained Progress ခေါင်းဆောင်တဲ့ Cabinet Mission အဖွဲ့ရဲ့အစဉ်ကန်းစားကိုလက်ညှိုးလက်ဆွဲပြုဖို့ဖြစ်ပါတယ်။ယော့ကဝမ်တို့ဒူးလေရင်ကိုခီးစားထုတ်ဖို့အတွက်စစ်ဆေးမှုအားလုံးပြီးဆုံးသွားတဲ့အခါမော့ဘတ်တန်ကစစ်အတွင်းကသူ့ရဲ့ရဲဘော်ရဲဘက်ဟောင်းတွေဖြစ်ခဲ့ကြတဲ့အရာရှိနှစ်ဦးနဲ့အတူလေရင်ကိုလှည့်ပတ်ကြည့်ရှုနေတယ်။သူတို့နှစ်ယောက်တည်းကတယောက်ကတော့သူ့ရဲ့ရုံးဖွဲ့မှုအဖြစ်ဆောင်ရွက်ရမယ့်ရေတပ်ပုံမှုကြီး Ronald Crossman ဖြစ်ပြီးတော့ကျွန်တော်တို့ကတော့သူ့ရဲ့အထက်တန်းကိုကြီးအရာရှိအဖြစ်တာဝန်ထမ်းဆောင်မဲ့ရေတပ်ပုံမူပီတာဟိုးပါမော့ဘတ်တန်ကယော့ချ်102လင်းကိုကြည့်နေကသူ့စိတ်ကူးကအတိတ်ကာလကိုပြန်လည်သွားတယ်ဒီလင်းကိုသူကအထူးတလဲတန်ရုံးစဉ်ကြီးခဲ့ပါတယ်သူကဒီလင်းနဲ့စစ်ကာလအတွင်းကမြန်မာပြည်ရဲ့ဒေါ်ကြီးမြက်မဲတွေကိုအချင်းချင်းပြန်တန်းခဲ့တယ်အရေးကြီးတဲ့စစ်ကောင်စီစီဝေးပေါင်းများစွာကိုသွားခဲ့ရတယ်သူကဘီရင်ကချုပ်ခန့်ရင်ဒီလင်းကိုပေးရဖို့အတွက်နိုင်ငံဝန်ကြီးအက်ဒလီစီမှာသူကအထူးအခွင့်အရေးတစ်ခုအနေနဲ့တောင်းခံခဲ့ပါတယ်အက်ဒလီကလည်းပေးဖို့သဘောတူခဲ့တယ်တိုင်းမဲ့ဒီလင်းပြရရှိအတွက်ကိစ္စလေးတည်းပေါ်ခဲ့ရတယ်။အဲဒီကိစ္စလေးကြောင့်ပဲသူ့ရဲ့အိန္ဒိယခီးစဉ်ကပြက်လူခမန့်ဖြစ်ခဲ့ရတယ်။ဒီနေ့မှာမောင်ဘတ်တန်ကသူ့ရဲ့လန်ဒန်မြို့ရုံးခန်းမှာရှိနေတော့ဘင်းရီလီတက်မတော်ကတာဝန်ခံဘုံမှုကြီးတူကမောင်ဘတ်တန်ရဲ့ကိုယ်ရေးအရာရှိဘုံမှုပီတာဟိုးစီကိုတယ်လီဖုန်းဆက်တယ်။သူကယော့ကဝမ်တို့လေရင်ကိုဘင်းကန်ကျုပ်တဲ့အတွက်ပေးနိုင်မှုချင်းနေမရှိဘူးလို့ပြောတယ်။အဲဒီကမောင်ဘတ်တန်ကကိုယ်ရေးအရာရှိလက်ကတယ်လီဖုန်းကိုလှမ်းယူလိုက်လို့ဒီမှာဘုံမှုကြီးခမရအောင်ကျုပ်ဂျေဇုတင်ရမှာပဲ။ဘုံမှုကြီးကအာအသင့်လို့ကျွန်တော်ဂျေဇုတင်ရမှာလာဖို့ကျုပ်ဟုတ်တယ်ခမရအောင်ဂျေဇုတင်ရမှာဒီမှာဘုံမူကြီးဒီလေးပြန်ရမှဒီအရုကိုကျုပ်လက်ခံမယ်လို့အချက်တစ်ချက်အနေနဲ့ကျုပ်တောင်းဆိုခဲ့တာခမရသိပါတယ်အခုခမရပြောတယ်မပေးနိုင်ဘူးလို့ကျုပ်ခမရကိုယေရှုတင်တယ်ကျုပ်ကအိန္ဒိယဘုရင်ကကျုပ်လှုပ်ချင်ခဲ့တဲ့သူမဟုတ်ဘူးအခုကျုပ်ကိုခမရကဝင်ကယ်လိုက်တာပဲအဲ့ဒါကြောင့်ယေရှုတင်တယ်ဒါပဲမောင်ဘတန်ကတယ်လီဖုန်းကိုပြန်ချလိုက်တယ်တခါလုံးကတိတ်ဆိတ်သွားပါတယ်ဒါပေမဲ့မိနစ်ပိုင်းအတွင်းမှာပဲလင်းပြန်အဆင်သင့်ဖြစ်နေပြီလို့သတင်းကရောက်လာခဲ့တယ်ခါတိုင်းဆိုရင်မောင်ဘတန်ကယီမမောနဲ့ပြပရွှေရွှေနေလေးရှိပြီမဲ့အခုတော့လင်းပြန်ကိုခောက်ထုတ်ခောက်ပြန်လက်ပတ်ကြည့်ရှုရင်သူ့အမူအရာကအတီတီကြီးဖြစ်နေတယ်အတွေ့နဲ့နေတယ်အဲ့ဒီအချိန်မှာလေရင်မူကလေရင်ထွက်ခွာဖို့အစင်းစင်းဖြစ်ပြီးဆိုတဲ့အကြောင်းသတင်းလာပို့ပါတယ်မောင်ဘတန်ကဖြတ်ခနဲ့သတိဝင်လာပြီးတဲ့နောက်တပ်ပြင်းတစ်ချက်မှုတ်ထုတ်လိုက်တယ်ပြီးတဲ့နောက်တော့ခေါင်းမီ
ကျတော့အိန္ဒိယကိုထွက်ခွာကြတော့မယ်တကယ်တော့ကျုပ်ကမသွားချင်ဘူးသူတို့ကလည်းမလွတ်ချင်ပါဘူးဒါမှမလွဲတာမရှောင်တာတဲ့ကိစ္စဖြစ်လို့သွားကိုသွားမှာကျတော့ရှင်ဘက်မှာကြီးစံဖောက်ဝါတွေနဲ့ပြန်လာကြရမလားပဲလို့ပြန်ပြောလိုက်ပါတယ်မမတန်နဲ့သူ့လက်အောက်အရာရှိနဲ့ဦးတို့ကလေမော်တက်ပြီးအတီးတီးနေရာယူလိုက်ကြပါတယ်လင်းဆက်တန်တဝီဝီမြည်လာပါတယ်ယော့ကဝမ်းတို့ဒီလင်းကလင်းပြင်းလန်းတိုင်းတစ်ချိန်လို့ပြင်းနေလိမ့်ပြီထွန်သစ္စာနေမင်းကိုကန့်လန့်ပြတ်ဖြတ်တန်းလို့မိုးရံကိုအာယူပြန်တက်သွားပါတယ်အဲဒီနောက်ရှင်းဘက်မှာရှိတဲ့အိန္ဒိယပြည်ကိုဦးတည်လိုက်တယ်လွန်ခဲ့တဲ့နှစ်ပေါင်း300ကျော်ကဟက်တာရဲ့သင်းမောကြီးနဲ့ကပတန်ဟော့ကင်းစတင်ခဲ့တဲ့သမိုင်းဝင်စွန့်စားကမ်းကြီးကိုအပြီးပိုင်းစခန်းသိမ်းမှုယော့ကဝမ်းတို့ဒီလင်းကအရှိစုစုကိုဦးတည်ပြန်တန်းနေပြီဖြစ်ပါတယ်နယူးဒေးလီမြို့အိန္ဒိယနိုင်ငံ1948ခုနှစ်မတ်လဖိုးဝဲပြူနေတဲ့ရေတပ်ဝတ်စုံနဲ့မောင်ဘတန်ကိုမြင်ရတာကအချက်တည်းရှိလာတယ်ခန်းချားချောမော့တဲ့သူ့ရုပ်တွင်ကမြင်ရသူတန်းဖို့အကြည့်မဝနိုင်စရာဖြစ်တယ်မောင်ဘတန်ကသူ့ဇနီးနဲ့အတူမြင်းလေးကောင်ကားရထားပေါ်မှာဘေးကျင်းရှင်ထိုင်ရင်းကလိုက်ပါလာခဲ့တယ်သူ့မျက်နှာမှာတင်းငင်းနဲ့ပြုံးပန်းနေပွင့်နေတယ်အိန္ဒိယလေကားဦးကိုရောက်လာတဲ့အခါစကော့ကွန်ပျူတာဖွဲ့ကအိန္ဒိယနိုင်ငံနောက်ဆုံးဘေးကင်းချုပ်ကိုအကွဲတဲ့အတိုင်းချဲလန်းစွာအော်ဟစ်အလေးပြုလိုက်တယ်ဘင်ကန်ချိုအလော့ဝေဗာကလေကားဥမှာရက်လို့ဘင်ကန်ချုပ်တဲ့ကိုကျိုးစုံနေတယ်။သူ့အမူအရာကနွမ်းနယ်ဖျော်တော်ရရှိပြီးတော့သူ့မျက်နှာကညှိုးယော်နေတယ်။အခုအချိန်မှာဒေလီမြို့မှာဒီပုဂ္ဂိုလ်နှစ်ဦးလို့စုံတွေးကြတာကသမိုင်းဝင်ဆန္ဒကြီးတစ်ယောက်ကိုဖြိုဖျက်လိုက်တာပါ။ထောင်းစံတိုင်းဆိုရင်တော့ဘင်ကန်ချုပ်ဟောင်းကအိန္ဒိယခေတ်ကကြီးရဲ့မောဝါကထွက်ခွာသွားပြီးတဲ့အခါမှာဘင်ကန်ချုပ်တဲ့ကအဲ့ဒီမောဝါကနေဝင်ရောက်လာမှာဖြစ်ပါတယ်။အခုတော့မောင်ဘတန်ကဘင်ကန်ချုပ်ဟောင်းနဲ့အေးအေးဆေးဆေးတိုင်ပင်ဆွေးနွေးခြင်းနဲ့ဆန္ဒရှိတော့အဲ့ဒီဆင်လာကိုချိုးဖောက်ဖို့သူကပဲလေးနဲ့တောင်းဆိုခဲ့ပါတယ်။ဒါကြောင့်လော့ဝေဗာကအိန္ဒိယကနေထွက်ခွာမသွားဘဲနဲ့မောင်ဘတန်လာကိုဆိုင်းငံ့ကြိုးစုံနေတာဖြစ်ပါတယ်။မောင်ဘတန်ကလော့ဒ်ဝေဗာကိုဥညွတ်ပြီးလေးလေးစားစားအယူအသည်ပြုလိုက်ပါတော့တယ်။အခြေအနေချင်းမတူတဲ့ပုံကုတ်နှစ်ဦးတို့ကတော့အိန္ဒိယလီကောင်းမှာခဏလောက်ရပ်ပြီးပဋိသင်္ဍာစကားတွေပြောဆိုကြပါသေးတယ်။မောင်ဘတန်ကမိမိကိုယ်ကိုယုံကြည်တဲ့အာမန်ပြေးွားတဲ့နမယဆုတေးရဲကောင်းကြီးဖြစ်ပါတယ်။လော့ဒ်ဝေဗာကတော့လောက်ငယ်သားတွေကကြီးညိုသလောက်အထက်အာနာပိုင်နဲ့အညီညီကိုခံရတဲ့မျက်စိတစ်ပတ်လက်စစ်တီတော်ဟောင်းကြီးပါ။ဝေဗာကသူ့ကိုယ်သူအချိုးပေးမလာတာကိုခေါင်းခေါင်းသဘောပေါက်တယ်။ဒီအကြောင်းကိုမကြသေးမီကသူရဲ့နေ့စဉ်မှတ်တမ်းမှာစိတ်မချမ်းသာစွာနဲ့ရိမ့်မှတ်ထားခဲ့ပါတယ်။လွန်ခဲ့တဲ့9နှစ်အတွင်းဆုံးရှုံးမှုတွေနဲ့တက်ဆုပ်ပြေးရခြင်းနဲ့သာရင်ဆိုင်ခဲ့ရတယ်ဆိုပြီးသူ့အဖြစ်ကိုမှတ်ချက်ချခဲ့တယ်။ဝေဗာကထူထဲတဲ့ဂျောနဂါကြီးတွေကိုဖျက်ချော်လို့မဘတန်ကိုဘင်ကန်ကျုပ်ရဲ့ကိုယ်ပိုင်အသီးသက်အခန်းထဲကိုခေါ်လာခဲ့တယ်။ဘိုးချုပ်ကိုဒီကိုပို့ပြီးကျုပ်နေရာမှာခံထားလိုက်တာကိုကျုပ်တကယ်ပဲစိတ်မကောင်းဖြစ်မိတယ်လို့ဝေဗာကစတင်ပြောလိုက်တယ်။ဝေဗာရဲ့စကားကိုကြားရတော့မဘတန်ကအနေငယ်နောက်တွန့်သွားပြီးတော့ဟုတ်ကဲ့ဘာကြောင့်ပါလဲ။ဒီရာထူးနဲ့ကျွန်တော်နဲ့မတန်ဘူးလို့ဘိုးချုပ်ကယူဆပါသလား။ဒီလိုပြန်ပြောင်းပဲပြန်မေးလိုက်တယ်။မဟုတ်ပါဘူးဒီလိုမယူဆပါဘူးတကယ်တော့ဘိုးချုပ်ကိုကျုပ်တကယ်ခင်မင်လေးစားပါတယ်ဒါပေမဲ့ဘိုးချုပ်ကိုမနိုင်တဲ့ဝင်ကိုထမ်းခိုင်းတာပဲဒီပြဿနာအတွက်သင်လျော်တဲ့ဖြေကိုကျုပ်အမျိုးမျိုးကြိုးစားရှာဖွေခဲ့တယ်ထိရောက်တဲ့ဖြေကိုရှာမရခဲ့ဘူးဒီပြဿနာအတွက်အဖြေမရှိသလိုဖြစ်နေတယ်အင်္ဂလန်ဆိုရအဖွဲ့ကလည်းဘာအကူအညီမှအတိအကျရောက်မပေးနိုင်ဘူးအခုဆိုရင်ဒီမှာကျုပ်တို့လမ်းပိတ်နေကြပြီဝေဗာကသူကြိုးကြိုးစားစားလုပ်ကင်ခဲ့တဲ့မြတ်အချင်းနေရက်ကိုဘင်းခံကျုပ်တဲ့ကိုဆက်ရှိလက်ရှိပြောပြတယ်စကားပြောပြတဲ့ကသူကမိကန်တတားကြီးကိုဖွင့်လိုက်တယ်မိကန်တရာထဲမှာဘင်ကန်ချုပ်တစ်ကိုပေးဖို့ပစ္စည်းနှမျိုးပဲရှိတယ်။ပထမပစ္စည်းကဘင်ကန်ချုပ်ဆင်မြန်းရမယ့်အိန္ဒိယတရားဘွဲတစ်စိတ်။အဲ့ဒီဘွဲတစ်စိတ်မှာဖိုးတန်ကြောင်းမြေရတနာတွေစီချေထားပြီးတော့မှအရောင်တွေကပြိုပြိုပြက်ပြက်တောက်ပါနေပါတယ်။နောက်48နာရီကြာရင်တော့မဘတန်ကအဲ့ဒီဆလွဲတစ်စိတ်ကိုလေဘေးမှာဆင်မြန်းပြီးဘင်ကန်ချုပ်ဖြစ်ဖိတ်သိခံရတော့မယ်။အီတလီဆိုရဘွဲကဝေဖယ်ပေါ်မှာထတဲ့တဲ့နဲ့မျက်နှာသာပေးခဲ့ခြင်းမရှိပါဘူး။သူ့နေရာမှာမဘတန်ကိုခန့်တော့ကဝေဖယ်ကလန်ဒန်မြို့မှာရှိနေခဲ့တယ်။ဒါပေမဲ့ဒီကြောင်းကိုသူ့ကိုအသိပေးခြင်းလုံးဝမရှိ။အတလီကတရားဝင်မကြင်ညာမီအချိန်ပိုင်းကလေးမှာမှသူသိရှိခဲ့ရတယ်။ဘင်ကန်ချုပ်ဟောင်းတွေကိုမူးမဲ့ပွဲတစ်ခုခုဖိအပ်ခြင်းကအစင်လာပြစ်ပြီးမြဲအဲ့ဒီယာရုကိုဝေဖယ်ကိုကြီးမြတ်မှုအရေးကိုမဘတန်ကအတလီကိုအတန်တန်တိုက်တွန်းခဲ့ရတယ်လို့ဆိုပါတယ်။ဒုတိယပစ္စည်းကတော့မနီလာစက်ကူဘုံနဲ့ဖိုင်တွေတစ်ခုဖြစ်ပါတယ်။ဖိုင်ထဲမှာအယူထောင်ဆက်စင်ရေးဆိုပြီးရေးသားထားတယ်။အဲ့ဒီဖိုင်ထဲမှာအိန္ဒိယနိုင်ငံရဲ့ပြဿနာကိုဖြေရှင်းမှုနီလန်တရားကိုဝေဖယ်ကတင်ပြထားတဲ့ဆိုင်စရန်နေပါဝင်ပါတယ်။ဝေဖယ်ကမရှင်သောနှလုံးမပြုံးသောမျက်နှာနဲ့အဲ့ဒီဖိုင်တွေကိုမိကန်တရာတွေကထုတ်ယူပြီးတဲ့နောက်ဇပွဲဘော်ကိုတင်လိုက်တယ်။အယူထောင်လို့နာမည်ပေးထားရတာကအခြားကြောင့်မဟုတ်ဘူး။ဝေဖယ်ကသူ့ဖိုင်တွေကြောင့်စတင်ရှင်းပြတယ်။ဒီပြဿနာကအယူထောင်အတွက်အပြေရှာရတာနဲ့တူနေလို့ပဲ။ဒီပြင်တော့ကျုပ်ကဘာမှမတတ်နိုင်တော့ပါဘူး။ဝေဖယ်ကသူ့အဆိုပြုချက်မှာအိန္ဒိယနိုင်ငံကဗြိတိသျှလူမျိုးတွေထွက်ခွာရေးကိုတင်ပြထားပါတယ်။သူ့အစီအစဉ်ရဒေသလိုက်တနေပြီးတနေကထွက်ခွာကြရမယ်။အဲ့ဒီနောက်ရသားတွေနောက်ဆုံးမှမိမှုဓာတ်တွေထွက်ခွာကြရမယ်။ဒီနည်းကခန်းဒီပြောဖို့မျိုးပြောရရင်အိန္ဒိယနိုင်ငံကိုသူ့ထိုင်တဲ့သူကံပြစ်ထားခဲ့မယ်နီး။ဒီနေ့တိုင်းဖြစ်ရှင်အန်ရတော့များမှာပဲ။ဒါပေမဲ့ကျုပ်လည်းဒီနေ့အပြင်ဘယ်နည်းမှမမြင်တော့ဘူး။အဲဒီနောက်ဝေဖယ်ကစပွဲပေါ်ကဖိုင်တွေကိုယူလို့မောင်ဘတန်လက်ထဲကိုထည့်လိုက်တယ်။သူကဆက်ပြီးပြောတယ်။ကျုပ်အလွန်ကျွအထူးတလဲဝမ်းနေမိတယ်။ဒါပေမဲ့ကျုပ်ကဒီအမွေပဲဘိုးချုပ်ကိုပေးနိုင်တယ်။ထောင်ကနေ48ခုနဲ့မလ24ရက်နေ့မနဲ့နောက်မင်းတစ်ပိုင်းအတွင်းမှာပဲသမိုင်းဝင်ဇာလန်ကြီးတစ်ခုရဲ့ညီကိုမိုင်းကအစာချီတော့မှာပါ။အိန္ဒိယနိုင်ငံကိုအုပ်ချုပ်ဖို့ရောက်လာတဲ့နောက်ဆုံးအင်္ဂလိပ်အမျိုးသားကအဖိုးတန်ကြောင်းမြတ်ရတနာတွေနဲ့စီချေထားတဲ့ရွှေဝါရောင်နဲ့အချက်သွေးရောင်ဘင်ကန်ချုပ်ပလင်ပေါ်မှာထိုင်ပြီးတော့အိန္ဒိယတနိုင်ငံလုံးကိုဘင်အေဂရစ်ကိုစားအုပ်ချုပ်တော့မှာဖြစ်ပါတယ်။အင်္ဂလန်နိုင်ငံရဲ့ရှေ့တော့အာရှဇေဝစီချုပ်ဟောင်းနဲ့
ချီတက်ဘူဂျိုလူဝီမောက်ဘတ်တန်ကမကြာမီအချိန်တွင်းမှာပဲအင်္ဂလန်ဘီရင်မင်းမြတ်ရဲ့အိန္ဒိယပြည်ဆိုင်ရာအယောက်နှစ်ဆင်ပြောင်းနောက်ဆုံးဘီရင်ကန်ချုပ်ဖြစ်လာပါတော့မယ်။ဘီရင်ကန်ချုပ်ရာထူးလက်ခံပွဲခန်းနာကျင်းပမဲ့နေရာကကြီးကျယ်ခန်းနာလာတဲ့နန်းတော်ကြီးအလယ်ရှိတဲ့ဒါဘာခမ်းမဆောင်မှာဖြစ်ပါတယ်။ဒေလီမြို့မှာရှိတဲ့ဘီရင်ကန်ချုပ်ရဲ့အိမ်တော်ကဘီရင်အေဂရစ်တပားအတွက်လူသားတွေနောက်ဆုံးဆောက်လုပ်ခဲ့တဲ့ဆန်နန်းတော်ဆိုလောက်ပါတယ်။ဒီနန်းတော်ရဲ့ကြီးကျယ်တဲ့ပမာဏကပြင်သစ်ပြည့်ရှင်ဘီရင်များရဲ့ဗာဆိုင်နန်းတော်နဲ့ရုရှားပြည့်ရှင်ဇာဗရင်အေဂရစ်မင်းမြတ်တို့ရဲ့ပီတာဟော့ဖ်နန်းတော်တွေနဲ့နှိုင်းယှဉ်စရာရှိတယ်။အိမ်တော်မျက်နှာစာမှာမကူပြင်းကြီးရဲ့နန်းတော်တွေလိုအနီအောင်ဖြူရောင်ကြောက်သားတိုင်ကြီးတွေနဲ့ဆောက်လုပ်ထားပြီးတော့ကျမ်းမြင့်တဲ့နန်းရံဒီမှာတော့ကဘာကျော်တက်မဟာဂူဘိတ်မန်လိုမျိုးချောမော့ပြောင်းလဲနေတဲ့အပြူဝါအစိမ်းနဲ့အနက်ရောင်ဆလင်းကြောက်တွေနဲ့မန်ကူကွက်တွေစီချေထားပါတယ်။အိမ်တော်ရဲ့ဆောင်ကုဆင်းကြံတွေကရှေလျားလာတော့အိမ်တော်စီတွေကအိမ်တော်အောက်ချက်တနေရာကတနေရာကိုစပိန်စီလိုသာတွာလာကြရတယ်။နန်းတော်တစ်ဆောင်လုံးမှာအခန်းမဆောင်ကြီးပေါင်း38ခန်းနဲ့ရိုးရိုးအခန်းပေါင်း340တိရှိပြီးတော့ဒီကနေ့မနက်မှာအိမ်တော်စီ9000လောက်ကအဲ့ဒီအခန်းပေါင်းများစွာတို့ကဆလင်းကြောက်ပြားတွေပရိဘောဂတွေနဲ့ကျေးရပစ္စည်းတွေကိုတိုက်ချွတ်စေချောင်းကအထူးပဲလုံများနေကြတယ်။နန်းတော်ပြင်ပတ်မှာတော့ဥယျာဉ်မြက်ခင်းတွေကိုဥယျာဉ်အမှုတန်းပေါင်း418ယောက်တို့ကကော့တာဝန်နဲ့ကိုအလှပြင်မွမ်းမံနေကြတယ်။ဒါလောက်များပြားတဲ့ဥယျာဉ်အမှုတန်းဥယျာဉ်ကိုကမ္ဘာတစ်ပိုင်းမှာကြော်ကြားလာတဲ့ပြည်သစ်ပြည်ရှင်လူဝီ14000မှဗာဆိုင်းနန်းတော်မှာမခံထားနိုင်ခဲ့ပါဘူး။ဘင်းကန်ကျောက်ရဲ့ကိုရံတော်မြင်းတဲ့တပ်ဖွဲ့ဝင်စစ်တီတော်ပေါင်း900တို့ကလည်းပဲမြင်းတွေကိုကာကျိုးတစားဆင်းရဲပြင်လကောင်းမိမိတို့ရဲ့ကြက်သွေးနဲ့ရွှေရောင်ဂျူနစ်ဝတ်စုံတွေကိုအချိုးကျကျဝတ်ဆင်ပြင်လကောင်းလက်မလျောက်အလုပ်များနေကြပါတယ်။မောင်ဘတန်ကအိန္ဒိယတရားဘွဲ့အိန္ဒိယအင်ပါယာဘွဲ့နဲ့ဝစ်တိုရီးယားဘွဲ့စတဲ့ရွှေစိတ်တွေတက်ဆင်ထားတဲ့ဂျူနစ်ဝတ်ဆောင်ကိုခန့်ညားစွာနဲ့ဝတ်ဆင်ပြီးတဲ့အခါသူစိတ်ကူကဒိတ်ကာလစီကိုပြန်လဲရောက်သွားတယ်။သူကလွန်ခဲ့တဲ့26နှစ်လောက်1921ခုနှစ်မှာသူ့ရဲ့ဝန်ခွဲနောင်တော်ဝေလာမင်းသားနဲ့အိန္ဒိယနိုင်ငံကိုရောက်ခဲ့ဘူးတာကိုပြန်ပြီးသတိရမိတယ်။အဲဒီတုန်းကအိန္ဒိယအင်ပါယာကြီးကိုဘေးမင်းမြတ်ကူစားအုပ်ချုပ်ရတဲ့ဘီငန်ချိုးရဲ့စီစဉ်ဂုံတင်ကြီးကျယ်ခန်းသားလာပုံကိုမြင်ရတော့သူတို့အံ့ဩမဆုံးဖြစ်ခဲ့ကြရတယ်။ဒါကြောင့်ပဲဝေလာမင်းသားကကျောင်းအိန္ဒိယဘီရင်ကန်ကျောင်းရဲ့စီးစင်ကိုမြင်ရတော့မှရှင်ဘီရင်တပားအနေနဲ့ဘယ်လိုနေသင့်တယ်ဆိုတာကိုနားလည်မိတော့တယ်ဆိုပြီးမှတ်ချက်ချခဲ့တာပါ။အဲဒီတုန်းကအသက်22နှစ်သားရှိသေးတဲ့ရေတပ်ဘူကလီမောင်ဘတ်တန်ကကပောက်မလူကြီးအများဆုံးနိုင်ငံတနိုင်ငံကိုအုပ်ချုပ်နေတဲ့ဘီရင်ကန်ကျောင်းရဲ့ခန္ဓာကြီးကျယ်မှုကိုအားကြမိခဲ့တယ်။အခုတော့သူကဒီလိုခန္ဓာကြီးကျယ်မှုဩဇာနာအရှင်ဝါကြီးမားမှုတို့နဲ့ကုန်လုံပြည့်ဝတဲ့ဘီရင်ကန်ကျောင်းရဲ့ပလင်မော်ကိုမနေ့ပိုင်းအတွင်းတက်ရောက်ရပါတော့မယ်။ဒါပေမဲ့သူအခုရရှိတော်မူဘီရင်ကန်ကျောင်းယာတူကသူလူငယ်ဘဝကယူဆခဲ့သလိုအမဲလာခြင်းပိုလိုကစားခြင်းမဲပွဲစုပွဲပါတီပွဲတွေတက်ချင်းအဲဒီလိုပြောပါလုပ်ငန်းတွေနဲ့ဖြိုးဝေပြေးဝနေတဲ့ယာရုမျိုးလားလားမှမဟုတ်ဘူးသူ့ဘဝတသက်တာမှာအခက်အခဲဆုံးသောတာဝန်ကြီးတစ်ယောက်ကိုရင်ဆိုင်ဖြည့်ရှင်းရမယ့်ယာရုပဲဖြစ်ပါတယ်တစုံတစ်ယောက်ကတကားလာခေါက်တဲ့အတွက်မောင်ဘတ်တန်ရဲ့အထွေကရုတ်တရက်အလင်းပြတ်သွားတယ်သူကနောက်ကိုလှည့်ပြီးတကားဝါကပုဂ္ဂိုလ်ကိုတည်ငြိမ်စွာနဲ့စိုက်ကြည့်နေတယ်အဲ့ဒီပုဂ္ဂိုလ်ကအခြားသူမဟုတ်ဘူးသူ့ရဲ့ချစ်ဘက်တက်လျာချင်းရတော့အဒရီနာပဲဖြစ်ပါတယ်သူမရဲ့ညီညွတ်ရအောင်စပင်းနေဘောကစိန်တရဘူကဖြူးဖြူးပြပြတောက်ပါနေတယ်အဖြူရောင်ပိုးသားနေဝေယုံကသူမရဲ့သွေပြောင်းနှွယ်နှောင်းတဲ့ယူပကကိုအလှဆင်ပေးထားတယ်။ဒီရုပ်သွင်းကိုမြင်ရတော့သူတို့ရဲ့လက်ထပ်မင်္ဂလာပွဲနေ့ကအခမ်းအနားပြုလို့ဘုရားရှိခိုးကြောင့်ကသူတို့ကိုလက်ချင်းဆက်ပြီးပြန်ထွက်လာကြတော့သူ့ကျင်အားရုပ်သွင်းကိုမောင်ဘတန်မျက်စိထဲမှာပြန်လည်မြင်အောင်လာမိတယ်။အဒရီနာမောင်ဘတန်ကဘီရင်ကန်ကျောက်ကိုရောဖြစ်ထိုက်တန်တဲ့အရေးချင်းနေနဲ့ပြေးဆုံးသူပါ။သူကရုပ်ရည်ချောမော့တယ်အသိဉာဏ်ထက်မြက်တယ်။အသိဉာဏ်အရာမှသူ့ရဲ့ခင်မွန်းတဲ့ထက်တော်မှအသာသေးတယ်လို့တချို့ကယူဆကြတယ်။သူ့ရဲ့အဘိုးစာအနက်ကစကေကတော့ကြီးကြီးတဲ့ချမ်းသာတဲ့တန်းကျွယ်သတိတူဖြစ်တာကြောင့်အမွေရည်တန်းချီရခဲ့တယ်။အဖေဖြစ်သူကလည်း19ရာစုနှစ်ကထင်ရှားခဲ့တဲ့စေတနာရှင်နိုင်ငံရေးသူကမိန်နိုင်ရင်ဝန်ကြီးလော့ဒ်ပါမစတန်မျိုးယူကဆင့်သက်လာသူ။ဒီလိုမျိုးဗီဇအားဖြင့်ရွှေဘုံမှာဆန်ရတဲ့ဘဝကိုရခဲ့ပေမဲ့သူ့ရဲ့ခြေရင်းနဲ့ဘဝကောင်းငယ်မှာမိုးသားတိမ်လောင်တွေဖြတ်တန်းသွားတာကိုခံခဲ့ရတယ်။သူငယ်စဉ်ကလေးဘဝမှာသူ့မိခင်ကွယ်လွန်သွားခဲ့ရှာတယ်။သူ့ဘဝကိုပူဆွေးသောကနဲ့စတင်ခဲ့ရလို့စိတ်ဓာတ်လွယ်တဲ့တဘာဝကသူ့ရဲ့အစ္စရတန်တန်းမှာအမြင့်တွေခဲ့ပါတယ်။ဒါကြောင့်လည်းသူကအရာရာကိုတီတီငင်ငင်နဲ့စဉ်းစားဆောင်ရွက်တဲ့ခင်မွန်းတဲ့နဲ့မတူဘဲနဲ့စိတ်လိုက်မှန်ပါပြောဆိုပြမှုတတ်တယ်။ဆက်ဆက်တိမကန်စိတ်မြတ်လက်မြန်လောက်ကင်တတ်ပါတယ်။သူတို့လက်ထပ်ပြီးတဲ့နောက်14နှစ်ကာလအတွင်းမှာမဘတ်တန်ကယာရုတက်မမြန်ဘဲနဲ့ဖြည်းဖြည်းမှန်မှန်သာရှိနေခဲ့တယ်။ဒါကြောင့်လည်းအက်ဒွန်နာကအဲ့ဒီတုန်းကအထက်တန်းလောက်တိုင်းဝိုင်းရဲ့ဆေးရအတိုင်းပါတီပွဲတွေတက်ကာပွဲတွေသွားအပျော်ကြီးထွက်နေတာချင်းကုန်လုံးခဲ့တယ်။ပျော်ပွဲရှင်ပွဲအဲ့ခံပွဲတွေတက်ပြီးရိုးအီညင်းဝေးလာတဲ့အခါအပြောင်းလဲသဘောနဲ့စုံစုံစားစားလှူရှားကြည့်နေတယ်။ပစိဖိတ်သမုတ်တရားမှာရက်သိမ်းမော့လွင့်တယ်လန်ဒန်မြို့ကဩစတြေးလျနိုင်ငံဆစ်ဒနီမြို့ကိုလင်းပြန်ကိုကိုယ်တိုင်မောင်းနေပြန်တန်းတယ်အင်ဒီတောင်တန်းတွေကိုမြင်းစည်းပြီးဖြတ်ကျော်ပြီးတော့မြန်မာလမ်းမကြီးတွေရောက်ရှိတဲ့ပထမဦးဆုံးသောဥရောပသူအနေနဲ့မှတ်တမ်းတင်ခံခဲ့ရတယ်မူဆိုလီနီကအီသီယိုးပီးယားကိုဆက်တိုက်တော့အက်ဒနာရဲ့ဘဝအမြင်ကပြောင်းလဲသွားတယ်လူတယောက်အနေနဲ့လူမှုရေးနဲ့နိုင်ငံရေးလုပ်ငန်းတစ်ခုခုကိုမလုပ်ဘဲနဲ့ထိသွားတာကနိုင်ကြတဲ့ဘဝဖြစ်တယ်ဆိုတဲ့သဘောကိုအလေးနဲ့ခံယူလာတယ်ဒါကြောင့်အဲ့ဒီချိန်ကစပြီးသူကလူမှုဝန်ထမ်းလုပ်ငန်းတွေမှာအားတက်သေးရောပါဝင်ဆောင်ရွက်ခဲ့တယ်ဒီလိုဆောင်ရတာကြောင့်သူရဲ့ထက်တန်းလောကဆွေမျိုးသားချင်းတိုင်းဝိုင်းရဲ့အညဉ်ညင်ကိုခံခဲ့ရတယ်။ဒုတိယကမ္ဘာစစ်တွင်းကသူကအဖွဲ့ဝင်6000ပါဝင်တဲ့စိန်ကျုံးသူနာပြုတက်ဖွဲ့ကိုဦးဆောင်ခဲ့တယ်။ဒီလုပ်ငန်းကအဲ့ဒီတုန်းကအင်္ဂလန်နိုင်ငံမှာအရေးပါဆုံးလူမှုရေးလုပ်ငန်းတစ်ရပ်ဖြစ်ပါတယ်။ဂျပန်လက်နက်ချတဲ့ကသူခင်မွန်ပြစ်သူရဲ့တိုက်တွန်းချက်အရဂျပန်စစ်တပ်ပန်းတွေကိုပြည်သူဆောင်ရှာရေးလုပ်ငန်းကိုစွန့်စွန့်တမန်ဆောင်ရွက်ခဲ့တယ်။သူရဲ့လုပ်ရကြောင့်
အသက်ပေါင်းများစွာကိုကယ်ဆယ်နိုင်ခဲ့တယ်။ဆေးကြီးပြီးတဲ့အခါသူ့ရဲ့ခင်မွန်းတယ်လို့ပဲသူကလည်းကွန်ပျူတာစိတ်တွေတတိတန်းကြီးရခဲ့ပါတော့တယ်။အခုတော့သူကနယူးဒေလီမြို့တော်မှာသူ့ရဲ့ခင်မွန်းတဲ့ဘင်ကန်ကျုံနဲ့အတူတကွအရေးပါတဲ့အခန်းကပါဝင်ခပြတော်မှာဖြစ်ပါတယ်။သူကခင်မွန်းတဲ့ဘင်ကန်ကျုံအထွတ်ယုံကြည်စိတ်ချဆုံးသောအပြင်းမှုဖြစ်၎င်းအိန္ဒိယခေါင်းဆောင်များနဲ့ဆွေးနွေးရမှာအရေးပါဆုံးသောတန်တမာန်ဖြစ်၎င်းဆောင်ရွက်ရပါတော့မယ်။အရနာမောဘဒံကအိန္ဒိယနိုင်ငံကထွက်ခွာသွားပြီးတဲ့နောက်သူ့ရဲ့ခင်မွန်းတယ်လို့ပဲနာမည်ကောင်းကျန်ရစ်ခဲ့ပါလိမ့်မယ်။အိန္ဒိယပြည်သူတွေရဲ့ချစ်ခင်မြတ်နိုးမှုကိုရရှိလိမ့်မယ်။သူကခေါင်းပေါ်မှာဆင်စီတဲ့တရဖူကိုတင်ပြီးတော့ဘုရားအနုဝတ်ဆုံးကိုဆင်မြန်းပြီးအရာထောင်ရှိတဲ့အေပရိသတ်တွေကလောကဝတ်ပြုံးကချူသားတဲ့ပြုံးနဲ့အခန့်ကျွေးမွေးပါလိမ့်မယ်။သူဟာစိန်ကျွန်းသူနာပြုဝတ်ဆုံးကိုဝတ်ဆင်လို့ဒုက္ခမျိုးစုံကိုစုပုံခံစားနေရတဲ့အိန္ဒိယခြေတော်ဒေသကကလာဝမ်ယောဂနဲ့လူယုံမပေါ်မိမျောနေတဲ့ကလေးတွေကိုလည်းသူ့ရဲ့ရင်ခွင်ထဲမှာပွေပိုက်လို့ချော့သိပ်ပါလိမ့်မယ်။ဒါကြောင့်လဲဘလို့အင်္ဂလိပ်မျိုးသမီးမှမရခဲ့စဘူးသောအိန္ဒိယပြည်သူတွေရဲ့မြစ်တာစေနာမျိုးကိုလေဒီမောင်ဘတန်အနေနဲ့အပြည့်အဝရရှိပါလိမ့်မယ်။သူရဲ့ကြေရတော်ကဘင်္ဂချုပ်ကတော့အဆောင်ရောင်နဲ့သူ့စီကိုရှောက်လာနေပါတယ်။ဒါကိုမြင်တော့သူတို့မောင်နှံရဲ့ဆန်းကျဲတဲ့ဖူးစာကန်ဖန်လာပုံကိုမောင်ပန်တန်ကတွေးနေမိပါတယ်။1922ခုနှစ်ဖေဖော်ဝါရီလ14ရက်နေ့ကပါ။အဲ့ဒီနေ့မှာဘင်္ဂချုပ် Lord Reading နဲ့ Lady Reading တို့ကဝေလာမင်းသားကိုဂွန်ပြူအဲခံပွဲကျင်းပါတယ်။အဲ့ဒီနေ့မှာရေတပ်ပုဂ္ဂလိမောင်ပန်တန်ကတန်းကျော်တရေမလေး Adrena Ashley ကိုရှားတပ်ပဲရွေးပြချချစ်ခွင့်ရဖို့လက်ဆက်ပြရစီလို့ခွင့်ပန်ခဲ့တယ်။ဒီအကြောင်းကို Lady Reading ကသိရတော့မကြည်ပြေချင်တာကြောင့်မလို့ဒီရက်ဘူလီယာအနာဂတ်မှာတိုးတက်လန့်ရှိမယ်တကယ်မဟုတ်ဘူးဆိုပြီးအထနာရဲ့အုတ်ထင်းကိုအတော်စီကိုစာရေးခဲ့ပါတယ်။အခုတော့မှအိန္ဒိယနိုင်ငံရဲ့အယောက်နဲ့ဆင်မြောက်ဘင်္ဂါချုပ်အဖြစ်ဘိသိက်ခံရတော့ပဲမောင်ပတန်ကလေဒီရီဒင်းရဲ့စကားကိုသတိရမိတာကြောင့်ပြုံးလိုက်မိတယ်။အဲ့ဒီနောက်မှာသူ့ချင်ရတဲ့လက်ကိုဆွဲလို့တချင်ကလေဒီရီဒင်းထိုင်ခဲ့တဲ့ဘင်္ဂါချုပ်ကတော့ပြင်ပေါ်မှာသူ့ချင်ရကိုထိုင်စေဖို့ရှောက်လာခဲ့ပါတယ်။ဒီကနေ့ရဲ့ဝတ္ထုဇာတ်လမ်းလေးကိုဒီနေရာလေးမှာပဲခေတ္တရန်နာလိုက်ပါတယ်ခင်ဗျ။ဒီကနေ့တင်ဆက်ပေးခဲ့တာကတော့ဆိုင်စီရမောင်ပေါ်ထွန်းဘာသာပြေရေးသားထားတဲ့တကောင်ရဲ့လွတ်လပ်ရေးဆိုတဲ့ဝိတုဇာလန်လေးကိုအပိုင်းနှစ်အနေနဲ့တင်ဆက်ပေးသွားခဲ့တာပါကျွန်တော်တို့ရဲ့ KGK2 Channel လေးကိုလည်း Like and Subscribe လုပ်ပေးထားပါဦးခင်ဗျဘေးနားမှာရှိတဲ့ Notify Bell လေးကိုလည်းနှိပ်ပေးထားပါဦးထပ်မံပြီးတင်ဆက်ပေးမယ့်နောက်ထပ်အပိုင်းစက်တွေကိုလည်းဆက်စပ်ဆောင်မြောနားဆင်ပေးပါဦးအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျ